ဒီတပတ်ကတနင်္လာအင်္ဂါပြီးခဲ့တဲ့တပတ်ကတနင်္လာအင်္ဂါမတွေ့ရတဲ့ခါကြတော့အကြာကြီးညီမတွေ့ရတယ်လို့ပဲလေစိတ်ထဲမှာခံစားရတည်ရမှာလားဟုတ်တယ်ဒီချက်အကြာကြီးမတွေ့ရဘူးအကြာကြီးမတွေ့ရတယ်လို့ပဲအဲ့တော့ဒီတပတ်တနင်္လာတော့ရှိမယ်နော်ရှိပြီးတော့အင်္ဂါမှာစာမျိုးဝက်ဖြစ်မယ်နော်ဟုတ်တော့အစအလုံးပဲဘုရားရှိခိုးကြဆုံးလေနော်นะโมตัตตะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตธัมมาสัมพุทธัสสะธัมมาสัมพุทธะมาตุเณสาธะธัมมากะโนตะเมอภิวาทิยาปะติเณอภิธัมมะหันนะโมพุทธะอะระหังนะโมพุทธะนะโมพุทธะยะเณยะชิเมนาไนชิจากุโตนันทะสัจจวะลาอนันตตัตวะตุปิยังคะติจะปาสิโดตะคะติญิงจะปาสิสิยังคะติญิงจะปาสิตะลองสิงไหอิจันจะปาสิอายันนายิกะโตจะโรจิณะทะสัจจวะลาเอบงดาอนันตตัตวะตุวิญญคะเตนิจาปาสิโลนาคะเตนิจาปาสิสิยะคะเตนิจาปาสิตะโลงสิงไหอิจันจาปาสิอะทะระยันนาชิกะโตจะโรจิณะทะสัจจวะลาอนันตอนันตมะตุเลี้ยงคะเตเนจาปาสิโลตาคะเตเนจาปาสิสิยะคะเตนิจาปาสิตะลองสิงไหอิจันจาปาสิกายาลาภะวะโตสิกะปาเนมิสิกะปะสิกะปะเนมะเนอะโอปะโหเปยังคะเตเนจาปาสิโดตาคะเตเนจาปาสิสิยะคะเตเนจาปาสิตะลองสิกะอิจะจาปาสิตาตุตาตุသာဓုကံမေစမြအားလုံးပဲမင်္ဂလာပါဖြင့်ပြည့်စုံကြပါစေစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းတို့နှင့်ပြည့်စုံကြပါစေရှင်ယမပိယပိယပိယသီလပါတော်သာနာကံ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 ก็ได้เสร็จก็เลยมาเรียนไปตั้งสมมุติวิวเลยจบเนี่ยขนาดแล้วโอเคมาจ้ะมาจ้ะมาจ้ะ
ดีแค่ได้แต่ไปตรงอ่ะธรรมะปีแค่ธรรมะปีก็รอสุยสัมมาทวาระมโนทวาระวิธีมาสานะวิธีอุสาเรามาป่ะเนาะลองดูเดี๋ยวนี้พี่แค่ได้แต่แบบอาสามีน่ะต้องเสียใจมาพี่ด้วยเหรอเปล่าล่ะเช่นว่าไม่ใช่ไหมโอ้บาร์เลยที่เช่นสามีน่ะต้องเสียใจกันซะว่าไหมสามีน่ะต้องเสียใจกันซะไหมเนาะเออทีนี้ก็พี่แค่ได้แต่แบบอาบนาจาวาระมโนทวาระวิธีกูซาเคเลยป่ะเนาะอาบนาจาวาระมโนทวาระวิธีกูซาเคเลยอาบนาจาวาระซอร์เลยเล่ใจมาลูอาบนาจาวาระลูขอเลยอปนาโซวาระมาวิปุตายุอวิปุตายุဆိုပြီး2မျိုးအပြားရှိပါသလားဆိုရင်မရှိပါဘူး2မျိုးအပြားမရှိပါဘူးဘာတစ်မျိုးတိတာရှိပါသလဲဆိုရင်ဝိပုတายุ2မျိုးတိတာလည်းရှိပါတယ်เนาะနောက်တစ်ခုကဒီอปนาโซวาระมโนทวาระဝိธีมาတရားယုံကြနိုင်ခြင်းရှိသလားဆိုရင်မရှိပါဘူးဘာဖြစ်လို့တော့တရားယုံတို့မြည်ဒီအပနာဇောရရဲ့နောက်မှာတရားယုံချနိုင်ခြင်းမရှိချေ။ဒါကြောင့်ဆိုတော့တရားယုံတို့မြည်သည်ကာမဇောကာမတတ္တဝါကာမအာယံသုံးချက်ဆုံးဖားလာလေပါဖြစ်နိုင်တာတော့ကြာနိုင်တယ်။ဒါဝိပုတယုံဝိသီဖြစ်ပေမဲ့လည်းအပနာဇောနောက်မှာဖြစ်တဲ့အတွက်ကြောင့်လည်းတရားယုံချနိုင်ခြင်းမရှိဘူး။နောက်အပနာဇောဆိုတဲ့သဘောကဘာဇောတွေတော့ဆိုရင်ဇန်ဇောတွေမက်ဇောဖို့ဇောတွေဇောတာဖြစ်တဲ့အတွက်ကြောင့်မလို့ဇန်ဇောမက်ဇောဖို့ဇောတွေရဲ့ရှေ့မှာဒီဇန်သောမဇောဖို့ဇောတွေမတိုင်ခင်မှာဘာဇောတွေလာတော့ဆိုတဲ့အခါကြာရင်ဝင်ကားဇလနာဝင်ကုပြည့်စေတာမနောဒွာရာဝိဇယ်ဤအခြားမဲနှိုင်းဆိုပြီးတော့ဇန်သောမဇောဖို့ဇောတို့ဤအရှိနိုင်ကာမဝဲထရညာနာတံပြုတ်ဇောဘုမဟုတ်လို့ရှိရင်ကာမတိဟိတ်ဇောဘုမဟုတ်ရင်လည်းဥပစာရာဓမာရိဇောအမည်နဲ့ဟောဒီမှာကုသိုလ်ညာနာတံပြုတ်စိတ်၄ပါးမဟာကရိယာညာနာတံပြုတ်စိတ်၄ပါးပေါင်း၈ပါးအထက်ကတပါးပါးဟာမနပညာပုဂ္ဂိုလ်ဆိုရင်ပရိကံဥပ္ပဇာအနုလုံကောဒရပုဆိုပြီးတော့အမိတွေနဲ့၄ချိန်တိုင်အောင်စောတယ်ဒိဋ္ဌပညာပုဂ္ဂိုလ်ဆိုရင်တော့ပရိကံ sorry ဥပ္ပဇာအနုလုံကောဒရပုဆိုပြီးတော့ကာမတိဟိတ်စောဘယ်နှချိန်စောရုံးဆိုရင်၃ချိန်စောတယ်ပေါ့နော်ဒါကြောင့်မလို့ဒီဥပ္ပဇာရဓမာတိစောလို့ဆိုရဲကာမတိဟိတ်စောတို့ဒီဇန်စောမတ်စောဖို့စောတွေရဲ့အရှိမရှိနေလိမ့်မယ်ပေါ့နော်ရှိနေလိမ့်မယ်ဒါကြောင့်အပနာသောဝါရမနောဒွာရဝီထီကိုနှိမ့်ချလိုက်တဲ့အခါမှာမေနာပညာပုဂ္ဂိုလ်အတွက်တစ်မျိုးရှိမယ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်တစ်မျိုးရှိမယ်မေနာပညာပုဂ္ဂိုလ်အတွက်ဆိုလို့ရှိလို့ရှိရင်နာဒာမဝင်ကဆလနာဝင်ကုပြည့်စေတာမနောဒွာရဝိဇ္ဇံဤအခြားမဲ၌ကာမတိဟိတ်ဇောလို့ဆိုရဲမဟာကုသိုလ်ညာနာတံပြုတ်မဟာကရိယာညာနာတံပြုတ်စေ၈ပါးရဲ့တပါးပါးတို့ဒီနော်တပါးပါးတို့ဒီဘယ်နှချိန်စောတလေ၄ချိန်စောတယ်အဲ့ဒီ၄ချိန်ကာမတိဟိတ်စော၄ချိန်ရဲ့နာမည်ကပရိကံဥပ္ပဇာအနုလုံကောဒရပုဆိုပြီးတော့ဖြစ်တယ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်ဆိုရင်တော့ဘွင်္ဂဆလနာဘွင်ကုပြည့်စေတာမနောဒွာရဝိဇ္ဇံလေးရဲ့အနောက်မှာမဟာကုသိုလ်မဟာကရိယာညာနာတံပြုတ်စိတ်၈ပါးရဲ့တပါးပါးဒီကာမတိဟိတ်စောဆိုတဲ့အမည်ကိုရပြီးတော့ဥပ္ပဇာအနုလုံကောဒရပုဆိုပြီးတော့ကာမတိဟိတ်စောတို့ဒီဘယ်နှချိန်စောတလေဆိုရင်၃ချိန်စောတယ်ဒီကာမတိဟိတ်ဇောတွေရဲ့နောက်မှာမှဇန်ဇောမတ်ဇောဖို့ဇောလို့ဆိုတော့ဘာဇောတွေလိုက်ပါတယ်ဆိုရင်အပနာဇောတွေလိုက်တာပဲဖြစ်တယ်ပေါ့နော်ဒါဆိုရင်ဒါလေးကိုကြည့်လိုက်တာနဲ့နော်အပနာဇောဝါရမနောရာရာဝီထီဆိုတာဟာတခါတည်းတည်းမီအပနာဇောတွေဇောတာမဟုတ်ဘဲနဲ့ဒီအပနာဇောတွေရဲ့အရှိမဘာဇောတွေရှိနေပါတယ်ဆိုရင်ကာမတိဟိတ်ဇောတွေရှိနေတယ်ဟုတ်တယ်နော်အဲ့ဒီကာမတိဟိတ်ဇောဟာဘယ်စိတ်တွေကိုပြောတာတော့ဆိုရင်မဟာကုသိုလ်မဟာကရိယာညာနာတံပြုတ်စိတ်၈ပါးကိုပြောတာပဲဖြစ်တယ်။ဒီကာမတိဟိတ်ဇောတွေရဲ့နောက်ကနေမှာဘာဇောတွေဇောတယ်ဆိုရင်ဇန်ဇောမက်ဇောဖို့ဇောလို့ဆိုရဲအပနာဇောတွေဇောတာဖြစ်ပါတယ်။
อาจารย์มันอภินาจาวารามโนดวาราวิธีมาณปายลีลายามเอฌานวิธีอ่ะตะปายเนี่ยเมฆวิธีอ่ะตะปายป่ะเนาะแล้วฌานวิธีเนี่ยออกมาဆိုလို့ရှင်เนาะညွန်တို့อ่ะဘာရှိမှာလို့ဆိုရင်နော်ဇာနာအဲဆိုရင်ဆာမျက်နှာဒါပြီးခဲ့တဲ့တစ်ပတ်ခါအထိဒီနားလေးမှာရက်သွားတာပေါ့နော်ဒီနားလေးမှာရက်သွားပြီးတော့အခုဒီနေ့ချက်သွားမှာကမဆုဇာရဲ့ဆာမျက်နှာဘလောက်ကနေဆက်သွားရမလို့ဇာမနာ32ကနေဆက်သွားကြမယ်ပေါ့နော်အဲ့တော့ဇာမနာ32ကိုစာကြည့်ကြစို့နော်မိတ်ဆွေများအဘနာသောဝါရမနောဒွာရဝီထီဒီနှစ်မျိုးရှိတယ်ဘာနဲ့ဘာရောဆိုရင်လောကီနဲ့လောကုတ္တရာပဲဖြစ်တယ်ဟုတ်တယ်ဓမ္မိတ်ဆွေများအပ္ပနာဇောဟာဇန်ဇောရဲ့ဘာဇောတွေတော့ရှင်မက်ဇောဖို့ဇောတွေမဟုတ်လားဟုတ်တယ်နော်အဲ့တော့ဇန်ဇောဆိုတာဟာလောကီထဲမှာပါတာလားလောကုတ္တရာထဲမှာပါတာလားဇန်စိတ်တည်းရလောကီစိတ်တည်းလားလောကုတ္တရာစိတ်တည်းမှာပါလောကီထဲမှာပါပါတယ်လောကီစိတ်82ပါးထဲမှာပါတယ်ဒါကြောင့်မလို့ဇန်ဇောတွေဇောတဲ့ဝါရတွေဒါလောကီမဟာကုအပ္ပနာဇောဝါရဖြစ်မယ်မဇ္ဈိမဖို့ဇောရီအားကြတော့လောကုတ္တရာထဲမှာပါတာဖြစ်တဲ့အတွက်ကြောင့်မလို့လောကုတ္တရာအပ္ပနာဇောဝါရာဖြစ်မယ်ပေါ့။အဲ့တော့ဇန်ဇောမဇ္ဈိမဖို့ဇောဆိုလောကီလောကုတ္တရာနှစ်မျိုးရှိနိုင်တယ်။အဲ့ဒါလောကီထဲမှာဆိုရင်ဇန်ဇောတွေဇောတာဟာနှစ်ခုပဲရှိတယ်။ဇာနာဝီထီတိနှစ်မျိုးသားလည်းရှိပါတယ်။ဘာရောဆိုရင်နံပါတ်1ကအာဋိကံမိကဇာနာဝီထီနဲ့နံပါတ်2ကတော့တမ္မာပိစနဇာနာဝီထီပဲဖြစ်ပါတယ်။ဟုတ်ပြီနော်ဇာနာဝီထီပဲနှစ်မျိုးရှိတယ်လဲဆိုရင်နှစ်မျိုးရှိတယ်ဘာဝိထိနဲ့ဘာဝိထိပါလဲရှင်ဓမ္မိတ်ဆွေများအာဒီကမိကဌာနဝိထိနဲ့ဓမ္မပိစနာဝိထိဌာနဝိထိဓမ္မပိစနာဌာနဝိထိကိုနောက်တစ်မျိုးခေါ်တယ်ဇာနာဓမ္မပတိဝိထိဆိုတော့ဓမ္မပတိနော်ဝိထိဆိုပြီးတော့ခေါ်လို့ရသေးတယ်အဲ့တော့ဇာနာဝိထိဒီနှစ်မျိုးရှိတယ်အာဒီကမိကဇာနာဝိထိအာဒီကမိကဇာနာဝိထိဆိုတာဟာအာဒီဆိုတာအစလို့ပြောတာနော်အစအာရိကံမိကဇာနာဝီထီဆိုတာဇန်နေလုံးဝမရသေးတဲ့အချိန်ကြီးရနေပြီးတော့စစွာဇန်ရတဲ့ဝီထီစစွာဇန်ရတဲ့ဝီထီကိုဘာလို့ခေါ်ပါသလဲဆိုရင်အာရိကံမိကဇာနာဝီထီလို့ခေါ်ပါတယ်နော်ရှေးဦးစွာဇန်ရတော့ဝီထီပေါ့ဥပမာဆိုကြပါစို့ဒါမင်းစီရီမွန်တို့ဒီအခုလက်ရှိလက်တလောအချိန်ကြီးရကြည့်ရင်ကာမအနယ်ပဲရှိသေးတယ်ပထမဇန်အစရှိသည်အပြင်မြည်သည့်ဇန်တစ်ခုကိုမှမရထားသေးဘူးပေါ့ကမထဘာဝနာကိုပွားများအားထုတ်လိုက်လို့ပထမဇန်ကိုစပြီးရပြီဆိုတာနဲ့အဲ့ဒီပထမဇန်လေးကိုစပြီးရတဲ့ဝီထီတီစစွာရတဲ့ဝီထီတီအာဋိကံမိကဇာနာဝီထီပဲဖြစ်ပါရဲ့ရှင်။အဲဆိုရင်အဲ့ဒီပထမဇန်လေးရထားတဲ့ဇာနာဝီထီလေးဖြစ်ပြီးသွားပြီဟေးဆိုရင်ဓမ္မိတ်ဆွေများဒီပထမဇန်ကိုရတော့ဇန်ရပုဂ္ဂိုလ်တွေဖြစ်သွားပြီ။ပထမဇန်ကိုရထားတဲ့ဇန်ရပုဂ္ဂိုလ်တွေမိမိရရှိထားတဲ့ဇန်ကိုပြန်ပြီးတော့ဝင်စားတယ်ဟုတ်ပြီနော်ထက်ရတာမဟုတ်ဘူးနော်ဘာလို့တာတော့မိမိရရှိထားတော့ပထမဇန်ကိုပဲတခါတည်းမှာပြန်၍ဝင်စားရတယ်ဆိုရင်ရပြီးတဲ့ဇန်ကိုပြန်ဝင်စားတာကိုတော့ရပြီးဇန်ကိုဝင်စားတာကိုတော့ဇာနာတ္တမပတ္တိလို့ခေါ်တယ်တ္တမပတ္တိထက်ခါထက်ခါဝင်စားတာကိုပြောတာဟုတ်ပြီနော်အဲ့တော့ဇန်နေလုံးဝမရသေးခင်အချိန်နေရကအချိန်နေကနေပြီးတော့တမထဘာဝနာကိုပွားများအားထုတ်လိုက်လို့စာစွာဇံရတဲ့ဝီထီဒီအာဓိကံမိကဇာနာဝီထီဖြစ်မယ်မိမိရရှိထားတဲ့ဇံကိုတဖန်ပြန်လည်၍ဝင်စားရင်တော့ဇာနာတမပတ္တိဝီထီဖြစ်မယ်ဆိုပြီးတော့ဇာနာဝီထီမှာစာစွာရတော့ဇာနာဝီထီအာဓိကံမိကဇာနာဝီထီနဲ့ထပ်မံ၍ဝင်စားတော့ပြန်လည်၍ဝင်စားတော့ဇာနာတမပဇာနာတမပတ္တိဝီထီတမပိစနာဇာနာဝီထီဆိုပြီးတော့ဇာနာဝီထီဒီနှစ်မျိုးရှိပါတယ်ဟုတ်ပြီနော်ဒါကြောင့်မလို့ပထမအဦးဆုံးဓမ္မိတ်ဆွေများစပြီးတော့ကြည့်ရမှာကအာဓိကံမိကဇာနာဝီထီကိုစကြည့်ရမှာပေါ့နော်အဲ့တော့ဒီတိုင်းပဲအာရိကံမိကဇာနာဝီထီစစွာရတဲ့ဇာနာဝီထီကိုကြည့်လိုက်တဲ့အခါမှာမန္တပညာပုဂ္ဂိုလ်လို့ဆိုရက်ဉာဏ်နှုတ်နဲ့ပုဂ္ဂိုလ်တွေအတွက်ကဇာနာဝီထီတစ်မျိုးရှိမယ်ဒိဋ္ဌပညာပုဂ္ဂိုလ်လို့ဆိုရက်ဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေအတွက်ကဇာနာဝီထီတစ်မျိုးရှိတယ်ဇာနာဝီထီဒီအာရိကံမိကဇာနာဝီထီတစ်မျိုးရှိတယ်မန္တပညာပုဂ္ဂိုလ်အတွက်တစ်မျိုးဒိဋ္ဌပညာပုဂ္ဂိုလ်အတွက်တစ်မျိုးပေါ့နော်အဲ့တော့ဒီနားလေးမှာနည်းနည်းလေးပြန်ပြီးတော့ပြောပြမယ်နော်တန်ဟိုစာတကြောင်းနဲ့တကြောင်းနဲ့မဟုတ်ဘဲနဲ့เนาะဟိုစာစာမျက်နှာတကြောင်းနဲ့မဟုတ်ဘဲနဲ့အောက်စင်းလာတဲ့ခါကျတော့တနေ့ကအဖြစ်သားမှဆဲလို့เนาะဟုတ်ကဲ့ပြောပြီအဲဆိုရင်အခုလွားမိတ်ဆွေများဒီ RD
กามิกะฌานะวิธีป่ะเนาะอาริกามิกะฌานะวิธีมาไตรปิฎกบทตัวမျိုးရှိมั้ยဒိဋ္ဌာပညာဘက်ပုဂ္ဂိုလ်တော့တစ်မျိုးရှိมั้ยဟုတ်ပြီเนาะရာမိတ်ရှင်น่ะဒီလိုလေးကြည့်ထားလာဒီလိုလေးကြည့်ပြီးတော့ယင်ဒီဇန်သောမေသောဖူသောတွေဆိုတဲ့အပနာသောဝါရလို့ပြောရင်ဘွင်းကားဇလနာဝင်ကုပြည့်စေတာမနောဒွာရာဝိဇန်းနာဟုတ်တယ်နော်ဘွင်းကားဇလနာဝင်ကုပြည့်စေတာမနောဒွာရာဝိဇန်းနာမနာပညာပုဂ္ဂိုလ်ဆိုရင်ကာမတိဟိသောဗနတိသောပါတယ်ဒီမှာပြည့်စေတာ3 4 ချိန်ဘာလို့ဒါလဲဝိကံရဲ့ဥပ္ပစာရဲ့ဥပ္ပစာရဲ့လူလုံးရဲ့ဘာထရမှုရဲ့ဆိုပြီးတော့နော်ကာမတိဟိသောတိ3 4ချိန်စောရဲပေါ့နော်ကာမတိဟိသောတာ4ချိန်အဲ့ဒီကာမတိဟိသောရဲ့နောက်မှာမပါသောလာမှာတော့ရှင်အာဓိကံမိခာဇာနာဝီထီဆိုတာစစွာရတော့ဇာနာဝီထီဟုတ်ပြီနော်စစာဖြစ်တဲ့ဇာနာဝီထီဖြစ်တဲ့ကြောင့်ဂေါတရဘုရဲ့နောက်ကလေးမှာဇန်ဇောလေးဒီအပနာဇောလို့ဆိုတဲ့ဇန်ဇောလေးဒီဘယ်နှချိန်ပဲဖြစ်တယ်လဲဆိုရင်တစ်ချိန်ပဲဖြစ်တယ်အကျိမဲ့ဖြစ်ပြီးတော့ဗာလေးပြန်ကြသွားတော့ဆိုရင်တီဟိအဝင်ပြန်ကြသွားတာဖြစ်ပါတယ်ဟုတ်ပြီနော်ရာမိတ်ရှင်နော်ဒါဒီအာဓိကံမိကဇာနာဝီထီနော်ဘသူရတဲ့ဇာနာဝီထီတုံးဆိုရင်မန္နပညာပုဂ္ဂိုလ်ရတဲ့ဇာနာဝီထီဒီနော်ဝေငါဇလနာဝေမှုဖြစ်စေတာမနောဒွာရာဝိဇေနောင်မနောဒွာရာဝိဇေနောင်ဒီဘက်ကရာမိတ်ရှင်နာပရိကံဥပ္ပဇာအနုလုံကောသရပုလို့ဆိုတဲ့ကာမတိဟိသောဘယ်နဲ့တိဖြစ်ပါသလဲရှင်4 4 4ဟုတ်ပြီနော်ကာမတိဟိသော4ချိန်ရဲ့နောက်မှာမှဗာလေးလိုက်ပါသလဲဆိုရင်ဇန်သောလို့ဆိုရဲနော်ဇန်သောတစ်ချိန်လို့ဆိုရဲဗာသောလေးလိုက်ပါသလဲရှင်အပနာသောဟုတ်ပြီနော်ဇန်သောအပနာလို့ဆိုရဲဇန်သောလေးဒီအာဓိကံမိကလို့ပြောတာဖြစ်တဲ့အတွက်ကြောင့်ဘယ်နဲ့ချိန်မဲတုံးဆိုရင်တစ်ချိန်ပဲဖြစ်ပါတယ်ချိန်မဲသောပါတယ်ဟုတ်ပြီနော်တစ်ချိန်ပဲစောတာဖြစ်ပါတယ်ဒါဒီဘာပုဂ္ဂိုလ်တုံးဆိုတဲ့အခါကျရင်အာဓိတမိကဇာနာဝီထီရဲ့မန္တပညာပုဂ္ဂိုလ်အတွက်စစာရတော့ဇာနာဝီထီဒီဒါပဲဇန်ဇောဒီအဲ့ဒီမှာတစ်ချိန်ပဲစောမယ်ဒါဆိုရင်အဲ့ဒီနေရာမှာပြောစရာရှိတာကပထမဦးဆုံးဇန်လုံးဝမရသေးခင်အချိန်နေကနေပြီးတော့စစွာဇန်ရတဲ့ဟိစိပထမဦးဆုံးရမှာဒီဘာဇန်ကရမှာတော့ရှင်မမိတ်ဆွေများပထမဇန်ပေါ့ဟုတ်တယ်နော်ပထမဇန်ဇောလေးဒီတစ်ချိန်ပဲဖြစ်မယ်ဇန်ဒီယူပါဝဇရအနေနဲ့ကြည့်မယ်ဟေးဆိုရင်ဇန်ဒီဘယ်နဲ့ဗဇန်ဘယ်နှမျိုးရှိတယ်လဲဆိုရင်ယူပါဝဇရပြင်စမဇန်အထိရှိတယ်မဟုတ်လားရှင်မမိတ်ဆွေများအဲ့တော့ပထမဇန်ရထားတဲ့ယောဂီပုဂ္ဂိုလ်ကလည်းဒုတိယဇန်ကိုစပြီးရပြီဟေးဆိုလို့ရှိရင်ဒီနေရာမှာလည်းသူ့ကိုဘာလို့ခေါ်မှာပဲတော့ဆိုရင်အာဓိကံမိကဇန်ဇောပဲခေါ်မှာနော်ရာမိတ်ဆွေများအာဓိကံမိကဇန်ဇောဆိုရင်ဒုတိယဇန်ကိုစပြီးရပြီဟေးဆိုရင်ဒုတိယဇန်ဇောလေးပဲနဲ့ချိန်ပဲဖြစ်မှာလေရှင်တစ်ချိန်တစ်ချိန်ဟုတ်ပြီနော်အဲ့တော့ဒုတိယဇန်ရထားတဲ့ပုဂ္ဂိုလ်တတိယဇံကိုစရပြီဆိုရင်လည်းဒီနေရာမှာတတိယဇံဇောလေးဒီဘယ်နှချိန်ပဲဖြစ်မလဲတစ်ချိန်ပဲတော့ဒီနေ့ပြင်ကြမယ်ဟုတ်ပြီနော်အဲ့တော့အာရိတံမိကဇာနာဝီထီကိုကြည့်လိုက်တဲ့အခါမှာဇံ၅ပါးနဲ့သွားမယ်ဟေးဆိုရင်သူဒီသရုပ်ထဇံရနိုင်တာရှိတယ်နောက်တစ်ခါကျတော့ဗာဇံရနိုင်တာရှိတယ်ဒီဆိုဇံကိုရနိုင်တာရှိတယ်ဟုတ်တယ်နော်ဒါကယူပါဝဆရာဇံအဲ့ဒီအပြင်ဒီနေရာမှာနောက်ထပ်ဗာဇံတွေကိုရနိုင်တာရှိသေးလဲရှင်အဲ့လိုဗာဇံ၄ပါးစလုံးကိုလည်းတစ်ပါးတစ်ပါးချင်းစီရနိုင်တာပဲเนาะရာမိတ်စေများဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဆိုရင်ဆလိုချင်တဲ့သဘောကမဖြစ်ဘူးသေးတဲ့မရဘူးသေးတဲ့เนาะလောကီဇံတွေစစွာရတာဒီအာရိကံမိကဇာနာဝီထီပဲဖြစ်ပါတယ်မဖြစ်ဘူးသေးတဲ့မရဘူးသေးတဲ့လောကီဇံဆိုတာယူပါဝဲဆရာဒီ၅ပါးရှိတယ်အရူပါဝဲဆရာဒီဘယ်နှပါးရှိပါသလဲရှင်၄ပါးရှိတယ်အဲ့ဒီအချိန်လေးမျိုးမှာဆဆွာရတယ်ဟေးဆိုရင်ဆာယာဆာယာဇန်ဇောတို့ဒီဘယ်နှချိန်နဲ့ဆောမှာပါလဲရှင်ဒီချိန်နဲ့ဆောမှာဖြစ်ပါတယ်ဟုတ်ပြီနော်ရာမိတ်ဆွေများနားလည်ပါရဲ့လားရှင်နားလည်မယ်နော်အဲ့ဆိုအဲ့ဒါလေးကဘာလို့ပြောသလဲဆိုရင်အာဓိကံမိကဇာနာဝီတိမနပညာပုဂ္ဂိုလ်ဆိုရင်ဘာပါပါသလဲပရိကံပါတယ်ပေါ့နော်အဲ့ဒါလေးပဲကွယ်အဲ့ဆိုတိဂပညာပုဂ္ဂိုလ်ဆိုလို့ရှိရင်ပရိကံပါသေးလားရှင်မမိတ်ဆွေများမပါတော့ဘူးဘာနဲ့ပါတော့ပဲနဲ့ဥပ္ပစာအနုလောကောဒရပုဆိုပြီးတော့ဒီဘက်မှာဒီဒီလည်းပဲဇန်ဇောဒီဘက်နဲ့တိမ်ပဲဖြစ်မှာပါလေရင်အားလုံးတူတူပဲเนาะတစ်ချိန်ပဲဖြစ်မယ်ပြီးရင်တော့အပါပဝင်ပြန်ကြသွားမှာပါလေရှင်ဒီဟိဘဝင်လေးပြန်ကြသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဒါလေးကเนาะတိခပညာပုဂ္ဂိုလ်အတွက်ဆိုရင်ပရိ
ริเกมาปาลาราเบสีเนาะแล้วอารมณ์ว่าดูดูเวดีเนียบาซันซอเดจิงสุราปัตมาซันลงว่าไม่ยากดีเลยดูดีปัตมาซันซอลีเดจิงไม่พี่ไหมปัตมาซันมาดีดูดีอาซันกูสายาบีเฮสุยดีเนียลีอาบาพี่ตัวมารองดูดีอาซันซอลีเดจิงพี่ตัวมั้ยวิธีเส้นดีดีอาได้ชาตัวยามาพี่ป่ะใช่ဟုတ်ပြီနော်အဲဆိုရင်ဒါဒီဇာနာဝီထီရဲ့ပထမဖြစ်တဲ့အာဓိကံမိကဇာနာဝီထီဟာဒါကိုပြောတာဖြစ်ပါတယ်ဒါအာဓိကံမိကဇာနာဝီထီဟုတ်ပြီနော်ဒါကြောင့်မလို့စာအုပ်ထဲမှာတော့မိတ်ဆွေများမဆုစာအုပ်ထဲမှာသွားကြည့်လိုက်တဲ့အခါကျတော့လေငါလေးစာကြောင်းနှစ်ကြောင်းရေးပေးထားတယ်အဲ့ဒီနှစ်ကြောင်းကိုတော့မိတ်ဆွေများတစ်ဆက်တည်းမြင်ရမယ်နော်အခုလိုမျိုးတစ်ဆက်တည်းမြင်ရမယ်နော်ဒါမိတ်ဆွေများဟုတ်ပြီနော်โอเคအဲ့ဒါရင်အဲ့လိုမျိုးတက်ဆက်တဲ့မြင်ပြီးတော့အရှိယပရိကံဥပ္ပဇာအနုလုံဆိုတာလေးတွေကဒါပါတွေတော့ကာမတိဟိတ်ဇောတွေဇောတွေနော်ဒီဘက်ကကြတော့ဇန်ဇောဟာကြတော့ဒါအပ္ပနာဇောတွေဆိုရင်ဒီနေရာမှာဒါဇောတွေဆိုတာဟာဇာခွဲတွေမမြင်ရပေမဲ့ဒါပါတွေလည်းပဲရှင်တော်မိတ်ဆွေများဇောတွေဖြစ်တယ်ဆိုတော့ကိုတည်ထားရမယ်နော်ဟုတ်ပြီနော်โอเคဒါဆိုရင်ဇောဖြစ်ဟုတ်ဟုတ်ထားလားရှင်ကျအဲ့ဒီဟာလေးကို group တဲကိုထည့်ပေးပါလားလို့ထည့်ပေးမယ်ထည့်ပေးမယ်ဟုတ်ထည့်ပေးမယ်เนาะအာရိကမီကဇာနာဝီထီလေးနဲ့တမပိစနာဇာနာဝီထီလေးနှစ်ခုစလုံးပြီးသွားရင်ဟိုဘက်ထည့်ကိုထည့်ပေးလိုက်မယ်เนาะဟုတ်ကဲ့ပါဒါဆိုရင်ဒီမိတ်ဆွေများမဆုစာရဲ့ဇာမျက်နှာ32မှာရှိနေတယ်နော်အာရိကမီကဇာနာဝီထီမှာမန္နပညာပုဂ္ဂိုလ်အတွက်တစ်မျိုးဒိဋ္ဌပညာပုဂ္ဂိုလ်အတွက်တစ်မျိုးကိုနော်နှစ်လိုင်းခွဲရေးထားပေးမယ်လေတစ်လိုင်းနဲ့ပဲပေါင်းပြီးတော့မြင်ရမယ်เนาะဟုတ်ပြီလားရှင့်ဟုတ်ပြီเนาะဒါဆိုရင်မန္တပညာပုဂ္ဂိုလ်ဆိုရင်ဝိသိအစဉ်လေးကိုပူဇော်ခြင်းရဘယ်လိုဖြစ်ပါမလဲရှင့်ဝေနာဇလန္နာဝေကုပိစေတာမနောဓာရာဝေဇေပြိယပရိကာဥပ္ပဇာအမှုလုံးတံတူတော့တရပုံဆိုပြီးတော့ဆန်စောဒီတစ်ချိန်ပဲရမယ်ဟုတ်တယ်ဟုတ်ကဲ့ဆိုတော့ဝင်ကြတော့မှာဖြစ်ပါတယ်တိခပညာပုဂ္ဂိုလ်ဆိုရင်ဘယ်လိုဖြစ်ပါမလဲဘဝင်ငါဇလနာဝေကုပိစေတာမောဒောရာဝေဇာရာဝေဇေဥပ္ပဇာအမှုလုံးကောတရဘူးဆန်စောတချင်ဆန်စောတော့ဒီဟေဘူးဒီဟေဘူးဟုတ်ပြီနော်ဒါဆိုရင်ဒါလေးကအာရိကံကာဇာနာဝီထီကိုပြောတာဖြစ်ပါတယ်ကဲဒါဆိုရင်နောက်တစ်ခုကကျတော့တမ္မာပိစနာဇာနာဝီထီပေါ့နော်အဲ့တော့ဒါလေးရရဲဆိုရင်ရမင်းဆွေကနောက်တစ်ခုလည်းရသွားပါလိမ့်မယ်နော်တမ္မာပိစနာနော်တမ္မာပိစနာတမ္မာပိစနာဇာနာဝီထီเนาะတမ္မာပိစနာဇာနာဝီထီလို့လည်းခေါ်မယ်နောက်တစ်ခုကဇာနာတမ္မာပတ္တိပတ္တိဝီထီဝီထီเนาะတမ္မာပတ္တိဝီထီဆိုပြီးတော့တမ္မာပတ္တိဆိုတာထက်ခါထက်ခါအဝင်စားတာကိုပြောတာပေါ့เนาะအဲ့တော့ဒါကားကြတော့ယာထားပြီးတော့ယာထားပြီးတော့ဘာကိုပြောတာပါလဲဇံကိုเนาะယာထားပြီးတော့ဇံကိုစက္ခန့်ပြီးတော့ဝင်စားတာနော်တဖန်ဝင်စားတာကိုဇာနာတမပတ္တိဇာဇာနာတမပိစနာဇာနာဝီထီဇာနာတမပတ္တိဝီထီလို့ဒီလိုပြောရတယ်။အဲ့တော့ပထမဇံရထားတဲ့ပုဂ္ဂိုလ်နော်ရထားတဲ့ဇံကိုပထမဇံကိုဘယ်ထက်ခါထက်ခါဝင်စားခြင်းနဲ့ဒုတိယဇံရထားတဲ့ပုဂ္ဂိုလ်အဲ့ဒီရထားတဲ့ဒုတိယဇံကိုပဲထက်ခါထက်ခါပြန်ဝင်စားခြင်းနဲ့ဟဲ့ဆိုရင်ပြန်ဝင်စားလို့ရတယ်။အဲ့လိုဆိုရင်ဒါကိုတမပိစနာဇာနာဝီထီလို့ခေါ်တယ်။အဲ့ဒီမှာလည်းဒီအတိုင်းပဲမန္နပညာပုဂ္ဂိုလ်အတွက်တစ်မျိုးရှိမယ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်တစ်မျိုးရှိမယ်ပေါ့နော်အဲ့တော့မန္နပညာပုဂ္ဂိုလ်အတွက်ဆိုရင်ဝင်ကားဇလန္နာဝင်ကုပိစေတာမနောဓာရာဝိဇံရဲ့နောက်မှာပရိကံဥပ္ပဇာအနုလောဂောတရပုဆိုပြီးတော့ကာမတိဟိတ်ဇော၄ချိန်အဲ့ဒီကာမတိဟိတ်ဇော၄ချိန်ဇောပြီးသွားတာ ਨੇ တမာပိစနာဇာနာဝီထိရထားတဲ့ဇံကိုတစ်ဖန်ပြန်ပြီးတော့ဝင်စားမယ်ဝင်စားတယ်ဆိုတဲ့နေရာမှာအချိန်ကာလပိုင်းခြားတတ်မှတ်ပြီးတော့ဝင်စားတာပေါ့နော်ဥပမာဆိုကြပါစို့နော်တဏှာဟီတိတိဝင်စားမယ်ဒါမှမဟုတ်လို့ရှင်လည်း24နာရီတရက်တိတိဒီပထမဇန်ကိုပဲဝင်စားနိုင်မယ်ဆိုရင်အဲ့ဒီဝင်စားနေတဲ့မြောက်ကာလပိုင်းခြားအထိတိဘာဇောတွေကြီးပဲစောင်းနေမှာတော့ဆိုရင်ဇန်ဇောတွေကြီးပဲဒါကြောင့်မလို့ဇန်ဇန်ဟူဘာဖြစ်နေမှာပါလဲရှင်အချိန်များစွာဇန်ဇောတွေကြီးပဲဘာဇောဇောနေမှာတော့ဆိုရင်ဇန်ဇောများတာဘာဖြစ်နေမှာတော့ဆက်တိုင်းဇောနေမှာဖြစ်ပါတယ်။ကြားပါမလားရှင်ရာမေးစင်များအဲ့တော့သူဝင်စားတဲ့ကာလအပိုင်းခြားအထိကိုဇန်ဇောတွေကြီးပဲဇာတာဖြစ်နေပြီးတော့ဇန်ကနေထပြီဆိုရင်တော့เนาะဇန်ကနေထတော့အခါမှာ
แซมมาทาดอคาโซยินเนาะบาลีเปลี่ยนจ้ะบาบามเลยရှင်บาเมนเซียติเฮบะวินลีเปลี่ยนจ้ะตัวมาเก็บไปดาเบยอ่ะนี่ทาไล่ไปตรงเลยแซมมาทาดอคาโซยินเนาะแซมมาทาดอคาโซราจาวินซาจินเกษาพี่ส่งทัวร์พี่โซยินเนาะแซมมาทาไล่ไปဆိုလို့ရှင်เนาะบาลีเปลี่ยนจ้ะตัวมาเหมือนဆိုရင်ติเฮบะวินลีเปลี่ยนจ้ะตัวมาเก็บไปဟုတ်ပြီနော်ရမေဒါဆိုလို့ရှိရင်ဒီနေရာမှာเนาะဗာလိထူးခြားတယ်လို့မေးတဲ့အခါကြလို့ရှိရင်တမပိစနဇာနာဝီထီဆိုတာဟာမေနာပညာပုဂ္ဂိုလ်ဒိဋ္ဌပညာပုဂ္ဂိုလ်အားလုံးတူတူပဲဘယ်နေရာလေးပဲထူးခြားသွားတယ်ဒီကာမတိဟိတ်ဇောတွေရဲ့နောက်မှာဇန်ဇန်ဟုအချိန်များစွာဒါပဲဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒိဋ္ဌပညာပုဂ္ဂိုလ်ဆိုရင်ဘယ်လိုဖြစ်သွားမလဲရမေရှင်များဝေငါဆလနာဝေငုပြည့်စေတာตรีเกมาบารอบูเนาะอุเบสาอนุโลมก็ตรัสบูสุပြီးတော့เนาะတိခပညာပုဂ္ဂိုလ်အတွဲဆိုလို့ရှိလို့ရှင်လေဒီနေရာမှာကာမတိရိစ္ဆောတွေဆောပြီးသွားတာ ਨੇ ဇန်ဇန်ဟုအချိန်များစွာကာလပိုင်းခြားအထိဇန်ဇောတွေဇတ်တိုင်းဇောနေနေတယ်ဇန်ကနေထားတဲ့အခါမှာဆိုရင်တော့ဘာသာဘာလေးကြာသွားပါလဲရှင်မမေရှင်များဘဝင်လေးကြာသွားပါဘူးကြာသွားပါဘူးကြာသွားပြီဆိုရင်ဒါဇန်ဝင်စားခြင်းကိစ္စပြီးဆုံးပြီးဆုံးသွားပြီပေါ့เนาะဒါဆက်ခံပြီးဆုံးသွားပြီလို့ပြောတာဖြစ်ပါတယ်ဟုတ်ပြီเนาะဒါဆိုရင်ရောမင်းစင်များအားလုံးပဲလောကီမဟာကုန်အပနာဇောဝါရမှာဇာနာဝီထီတစ်မျိုးကိုရပါမလားရှင်ဟုတ်ကဲ့ရပါတယ်ဆရာမရမယ်เนาะရောမင်းစင်များဇာနာဝီထီတစ်မျိုးရှိမယ်နံပါတ်1ကဘာဝီထီလဲအာဒီကမီကဇာနာဝီထီဇာနာဝီထီဘာဝီထီပါလဲရှင်တမပိစနာဇာနာခေနဝီထီဇာနာအာရိယတိကဇာနာဝီထီဆိုတာကစစွာရတော့ဇာနာဝီထီကိုပြောတာဖြစ်ပါတယ်။ဒါကြောင့်မလို့ဇန်ဇောလေးဒီဗန္ဓကျိန်ပဲဆုံးပါဘုံဆိုရင်အဲ့ဒီညပါတတိထားရပဲ။တကျိန်ပဲဆုံးပဲ။တမပိစနာဇာနာဝီထီကြတော့ရထားတဲ့ဇာကိုပြန်ပြီးတော့ဝင်စားတာဖြစ်တဲ့အတွေ့အကြောင်းမလို့ကာမတိဟိတ်ဇောရိရဲ့အနောက်မှာဇန်ဇောရိဟာဘာဖြစ်နေပါမလဲ။ကျိန်များစွာဇောရိကဆောပါလေ။ဟုတ်ပြီနော်။ရပါမလားရှင်။ရပါလေဆရာမ။ဟုတ်ပြီနော်။ Okay အဲဆိုရင်ဒါလေးကိုဆိုထဲကိုထည့်ပေးလိုက်ပါမယ်။အဲဆိုရင် message စာထရားဟာလည်းရပြီဖြစ်ပါလိမ့်မယ်နော်။ကဲဒါဆိုရင်တော့ဇာနာဝီထီမှာနောက်ထပ်တစ်မျိုးကြီးဝင်တို့ထပ်သိရမှာကတော့ပုထုရှင်နဲ့တိခပုဂ္ဂိုလ်တွေเนาะအတိခပုဂ္ဂိုလ်တွေမှာတကိုးပြတယ်လို့ဆိုရဲပေါ့เนาะအဘိညာဉ်ဝိသိအကြောင်းကိုလေ့လာကြမယ်အဘိညာဉ်ပေါ့အဘိညာဉ်ဆိုတဲ့သဘောတရားကဘာလို့ပြောတာတော့ဆိုတဲ့ခါကျရင်တကိုးမျိုးမျိုးကိုပြတယ်ဝိသိကိုအဘိညာဉ်ဝိသိပေါ့အဘိညာဉ်ဆိုတာတကိုးမျိုးမျိုးကိုပြောတာပဲဟုတ်ပြီเนาะဇံရထားတဲ့ပုဂ္ဂိုလ်တွေဟာကောင်းငင်ကနေပြန်ပြတာမျိုးရေကြီးတဲ့ကိုရှိုးဝင်ပြီးပြလိုက်တာမျိုးရေပြင်ကိုမြေပြင်ကဲ့သို့လမ်းလျှောက်ပြတာမျိုးပေါ့ခန္ဓာကိုယ်ကနေပြီးတော့ကိုယ်ခွဲတွေအများကြီးခွဲထုတ်ပြတာမျိုးအဲ့ဒါတွေအားလုံးဟာတကိုးတွေပဲဖြစ်ပါတယ်အဲ့တော့အဲ့ဒီလိုမျိုးတကိုးပြတယ်ဆိုတဲ့ဟာအဲ့ဒါအဘိညာဉ်ခန်းတော့ drumming ရှင်များဟိုကမ္မထန်ပိုင်းမှာသင်ရတယ်မို့လားယင်ဟုတ်တယ်ဟုတ်အဘိညာဉ်ဘယ်နှပါးရှိတယ်တဲ့လေအောင်လေးလာအောင်မမခွန်ပါဟုတ်ပါဟုတ်ပြီနော်ဒိဗာသကုအဘိညာဉ်တို့ဒိဗာသောတာအဘိညာဉ်တို့စေတောပရိယအဘိညာဉ်တို့ဟုတ်တယ်ဟုတ်အဋ္ဌိဝိဒအဘိညာဉ်တို့ရှိတယ်မို့လားရှင်တော်မိတ်ဆွေများရှိပါတယ်အဲအဲ့လိုမျိုးပေါ့အဲ့တော့အဋ္ဌိစေတောပရိယ sorry အဲဒိဗာသကုအဘိညာဉ်ဆိုတာနန္နာကဲတို့တော့ဝေးတော့ခြားခွေထားတော့အရက်ကအတန်တွေကိုကြားနိုင်တာနော် sorry ဒိဗ္ဗဇကုဆိုတာဝေးသောခြားခွေထားသောအရက်ကအစင်းတွေကိုမြင်နိုင်တာဒိဗ္ဗသောတာဆိုတာဝေးသောခြားခွေထားသောအရက်ကအသက်တွေကိုကြားနိုင်တာစေတောပရိယဘိညာဉ်ကြတော့သူတစ်ပါးရဲ့စိတ်အကြံကိုပါဖြစ်နိုင်တာတော့သိနိုင်တာမျိုးပေါ့နော်အဋ္ဌိဝိဒဘိညာဉ်ကြတော့လေတကူမျိုးမျိုးကိုပြောသွားတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့တကူမျိုးမျိုးဆိုတဲ့သဘောကစောစောပါကြီးမပြောသလိုမျိုးနေကြီးပေါ်ကနေကြီးတဲ့ကိုရှိုးဝင်ပြီးပြလိုက်တာမျိုးတို့ရေပြင်ကိုမြေပြင်ကဲ့သို့တော်လဲလျှောက်ပြနိုင်တာမျိုးတို့ကောင်းငင်ကနေပြန်ပြတာမျိုးတို့ခန္ဓာကိုယ်ကြီးကိုနော်အရောက်တရာလောက်ဖြစ်အောင်အရောက်တထောင်လောက်ဖြစ်အောင်ပွားပြလိုက်တာမျိုးတို့အဲ့ဒါတွေအားလုံးကဘယ်အုပ်စုထဲမှာပါတော့ဆိုရင်အဋ္ဌိဝိဒထဲမှာပါတာဖြစ်ပါတယ်ရှင်မမေစင်းဟုတ်ပြီနော်အဲ့ဒီလိုမျိုးတကူမျိုးပြရဲဆိုတာဒီတိုင်းပြလို့မရဘူးတာမန်အားဖြင့်လုံးဝ
ยาลูมียาอุปนะดีลูมิโอเบนิวิที่เด็กพี่บีดวารอมาดีจะกูมิวมิวกูพยานไหนนะพี่ป่าไอ้รอกำลังทำไมมาลงอ่ะรอเบนิสุราดกูมิวมิวโรตีเคเลยแต่แม่ไอ้ดีจะกูมิวมิวสุราพยานไหนยาลูมียาเซนวินซาบีดวามาบาลูลูยาลาลงส่วนดีจะกูมิวมิวกูพยานไหนแต่ส่วนดีจะกูพยานยาขามาพี่เจวิที่ดีดีเบนิวิที่เบเขาพี่น้องทำไม่ใช่เบสใช่ไหมพี่เดียววิธีดีเลยใช่แต่กูพี่ยาอาคามาพี่เดียววิธีดีฮะเบนิววิธีดีเว็บเช่าบ้านเนาะแต่ส่วนไอ้เรื่องมีแต่กูพี่ยาไหนมือสุราฮะแต่ไม่รู้ดีเลยแต่กูไม่พี่ยาไหนอันนี้ส่งชูบ่าวไว้สุราเป็นสมัยเซงกูยาทายาไหมแต่ส่วนเซงยาที่บอกกูพี่มาแต่กูพี่ยาไหนเนี่ยรู้เยอะเช่นน่ะบอกเขาแต่ละเช่นเนาะอันนี้ส่งบ่าวเซงยาทายาบ้างเลยชูบ่าวเป็นสมัยเซงกูยาทายาไหมนาทกูอ่ะรอแต่มาเป็นเชฟากูบายะแต่มาเป็นเชฟากูบาสุราเนี่ยไปแต่บีรออิมันเนลี่เบียบูเรลูเทนเนี่ยเขาบีเนาะรอแต่มาเป็นเชฟากูบาสุราฮะบายะทาราอุบลารองส่วนยังเซเชฟาก็ไม่บอกเนาะคิดว่าเจียวบาเซงก็ยาทาราองส่วนยังอารูปาเจียวเขาบีเนาะยูบาเซียวอารูปาเจียวยาทาราเนาะยาทาเรปกูก่อนเนาะยาทาเรปกูกูตะมาเป็ดเสบากูบายาดอปกูโลดีโลเบียวเลยเออตะมาเป็ดเสบากูบาสุราฮะชูบาไวสุราเซนีก็อารูบาไวสุราเซนีก็เดี๋ยวเนาะเซนอาลุงกูยาทาเรปกูมิวกูหนูหนูว่าตะมาเป็ดเสบากูบายาเรปกูโลดีโลเบียวรับเสบาเลยใช่เข้าไปเนาะแต่ส่วนใหญ่บางทีเราตะมาเป็ดเสบาตะมาเป็ดกูบากวยาดเลยสุดแรกขาดใจเราชูบาไวสุราเซนสุราฮะเราชูบ้าเซนเราไม่ใช่มีอะไรที่ทาร่าเป็นอาบ้าชีจะเลยชูบ้าไว้สุราเซนเป็นอาบ้าชีบ้าจะเลยใช่ไหมอาบ้าอาบ้าชีบ้าเลยอันนี้เลยใช่เราไม่ใช่มีอะไรเซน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 เออถ้าบานีโลสุเรขาจาลูชิยีบานีโลเบียวเคบุเลยเยสักกะนี่เขาจะลาเชนว่าไม่ใช่เนี่ยบานีโลเยสักกะนี่เยสักกะนี่เนี่ยส่วนใหญ่จะหาจะหาเป็นอาบาชิบาตเลยส่วนใหญ่จะหาบาชิเออจะหาบาชิเอสัตว์ก็นี่เนี่ยส่วนลูชิลูชิยูบ้าจะหาเป็นอาบาเบชิตเลยเช่นเออเลี้ยบาเบชิเลยเนาะถ้าเยสักกะนี่เนี่ยมาลูเนาะตาเซนอาบาลูกย่อราสตอกานี้เนี่ยสุลุชิโลชิยูบาเวสราเซนนี่เป็นอาบาเบชิดงส่วนยี่ลีบาเบชิได้เลยเนาะแล้วที่เราลีบาเกิดตัวยาจะเลยส่วนยี่ตาย่อราบีตาดุริยาเซนเนี่ยดุริยาเซนหาบาเชตัวมาเลยเช่นว่าไม่สวยเนาะดุริยาเซนเนี่ยตัวเลยป้องตัวมาเนี่ยเออสตอกาเซนอาบาเซนเพลาเลยดุริยาเซนเพลาเลยดุริยาเซนบาเซนเพลาเลยสตอกาเซนเพลาเลยเอาไปเนาะแล้วส่วนยี่ตาดุริยาเซนสุราตะเกียรบานเนี่ยบานเนี่ยป้องท่าราเลยส่วนยี่เดี๋ยวสักการณ์นี้เอ๋ป้าเนี่ยดูเหงาป้าท่าเนี่ยเด่นเนาะน้องไม่ใช่เขาบาลาเช่เนาะเขาบาลาเช่เนาะเนี่ยถ้าได้ปกโกโซโลชินยีปกแม่อาพี่ส่วนดุริยาจะมาวิจารณ์คู่เปียร์เลยดุริยาจะยาวตัวมาวิสาระคู่เปียร์เนาะแต่แม่เนี่ยถ้าได้ปกโกจะเราวิจารณ์กับวิสาระกับบาลูปลายบาลาเช่เดี๋ยวใหญ่แน่ทีเปียร์ปลายเด็กเปียร์ปลายเด็กค่ะจะเราวิจารณ์วิสาระเดี๋ยวใหญ่แน่ทีเปียร์ท่าเลยเนาะดีsorry ดาบานะบานะปางหาเนาะดุติยาเนี่ยตติยาเนี่ยปางหาเนาะเออเนี่ยแท้ๆปกติจ้าတော့เนาะดุติยาเนี่ยตติยาဆိုวิฑกวิสาราတို့ပြိုင်နဲ့ပဲပြီးတော့ဒုတိယဇန်လေးပဲဖြစ်သွားတာဒါဟာယူပါဝေသရတိစတုကနေနေဆိုရင်ဇန်ပဏပါပဲရှိနေတော့ဆိုရင်၄ပါပဲရှိတယ်ပြင်စကနေနေကြတော့မှ၅ပါအဲ့တော့ပြင်စကားနည်းနဲ့ဆိုရင်ယူပါဇံ၅ပါးနဲ့အရူပါဇံကဘယ်နှပါးပဲလဲချင်တော့မိတ်ဆွေများ၄ပါးအဲ့လိုပါဟိုတမပတ်ဘယ်နှပါးလို့ခေါ်ပါသလဲဟုတ်ပြီနော်အဲ့တော့စတုကနည်းနဲ့ဆိုရင်ယူပါဇံက၄ပါးအရူပါဇံကဘယ်နှပါးပဲလဲချင်၄ပါးပဲဒါကိုတမပတ်ဘယ်နှပါးလို့ခေါ်ပါမလဲချင်၈ပါးခေါ်ပါမယ်ဟုတ်ပြီနော်အဲ့ဒီလိုနဲ့တကယ်တည်းကတော့တမပတ်7ပါး9ပါးရတယ်ဆိုတာဟာအနည်းချုပ်အားဖြင့်ပြောရင်ယူပါဝေသရဇံနဲ့
อารุดาวัชราเซนอาลุงยาทาเรปุคคมิโกตมะเปชิปาโกสุวายาโดปุคคโลดิโลပြောတာဖြစ်ပါတယ်ဒီတိဒါလေးอ่ะအင်းမောင်းကြုံကြုံတလို့လေးကြောပြဖူပါတယ်เนาะဒရမိတ်စေမြောက်ဟုတ်ပြီเนาะဟုတ်ပါတယ်အဆိုရင်အခုဒီမှာလဲပဲเนาะဒီလိုမျိုးတကိုးတွေပြတော့မယ်ဟေးလို့ဆိုတဲ့အခါကျရင်တာမန်လူတွေတစံပထမစံဓာတ်မှမရသေးတဲ့သူတွေတကိုးမျိုးမျိုးပြနိုင်သလားမပြနိုင်ဒုတိယစံရထားလဲမပြနိုင်တတိယစံရထားလဲမပြနိုင်စတုထစံရထားလဲမပြနိုင်အနည်းဆုံးဘယ်စံအထိရထားရမလို့ဆက်ပြရမှာပဲเนาะသို့မဟုတ်လို့ရှိရင်အရူပစံအထိရထားလို့ရတယ်အဲ့တော့ဇံရတဲ့ပုထုစံတွေလဲဇံရတယ်ဟေးဆိုရင်တကိုးမျိုးမျိုးကိုပြနိုင်တယ်တိခအတိခလို့ဆိုရဲအရိယာပုံပေါ်တွေလည်းပဲဇံဒီဇံတွေရထားတယ်ဟေးဆိုရင်ဒါအပိန်ငင်ကိုပြနိုင်တာပဲတကိုးမျိုးမျိုးကိုပြနိုင်တာပဲဟုတ်ပြီနော်ဒါပေမဲ့ပုထုစဉ်အရိယာနှစ်ယောက်စလုံးကတော့အနေဆုံးယူပါဝဲဆရာဇံပြစ္ဆမဇံကိုရထားရပါပဲဖြစ်တယ်အဲ့တော့ဇံရထားတော့ပုထုစဉ်အရိယာဒါတမဘက်ရှိပါကိုပါရထားတော့ပုထုစဉ်အရိယာပုံပေါ်တို့ဒီတကိုးပြရအခါနှာဖြစ်တော့ဝီထီဒီအပိန်ငင်ဝီထီပဲဖြစ်ပါတယ်ဒါဆိုရင်ဒီလိုမျိုးတကိုးပြတော့မယ်ဟေ့ဆိုရင်ပြုံးအောင်ဆိုပြီးချက်ချင်းခန္ဓာကိုယ်ကနေလူတွေအများကြီးပွားပြလို့ရတာမျိုးမဟုတ်ဘူးနော်တကိုးပြတော့မယ်ဟေ့ဆိုရင်အဘိညာဉ်ဝီထိလေးဖြစ်ဖို့ရန်အတွက်အရှိမအခြေခံဝီထိတွေရှိရတယ်ဒါဆိုရင်တကိုးပြတော့မယ်ဒီပုဂ္ဂိုလ်တယောက်ကတကိုးပြတော့မယ်ဟေ့ဆိုရင်ညင်ဥဆုံးဘာလို့ရတယ်ဆိုရင်ပါရကပင်စမဇံလို့ခေါ်တယ်ပင်စမဇံကိုဘာလို့ရတော့ဆိုရင်အခြေခံအားဖြင့်ဝင်စားရတယ်ပါဒကဆိုတာကအခြေခံလို့ပြောတာဖြစ်ပါတယ်เนาะအဲ့တော့ဆိုကြပါစို့ဣမောကနေပြီးတော့ဓမ္မမိတ်ဆွေများတို့တကိုးပြတော့မယ်ပေါ့ဟုတ်ပြီနော်ခန္ဓာကိုယ်ကနေပြီးတော့ကိုယ်ခွဲတွေအများကြီးခွဲပြတော့အဲ့တော့ခန္ဓာကိုယ်ကြီးကနေကိုယ်ခွဲတွေအများကြီးခွဲပြလိုက်ပါလို့စိတ်ကဖြစ်လာရုံနဲ့ချက်ချင်းခန္ဓာကိုယ်ကြီးကခွဲပြတော့မှာမဟုတ်ဘူးဒီခန္ဓာကိုယ်ခွဲတွေအများကြီးခွဲပြနိုင်ပုံရံအတွက်ဘာကိုဝင်စားရလဲယူပါဝဲစရပြင်ဆင်ပါစံကိုအခြေခံအားဖြင့်ဝင်စားရအရင်ဦးဆုံးဇံဝင်စားရတယ်ပေါ့เนาะဒါကြောင့်မလို့အခြေခံအားဖြင့်ဝင်စားတဲ့ဝီထိကိုဘာလို့ပြောတယ်လဲဆိုရင်ပါဒကပင်စမဇံဝီထိလို့ခေါ်တယ်အဲ့တော့ပါဒကပင်စမဇံဝီထိဆိုတာတကယ်တော့ဘာပဲတော့ဆိုရင်ဒီသမာပိစကဇာနာဝီထိနဲ့အတူတူပဲမိမိရရှိထားတဲ့ပင်စမဇံကိုပြန်ဝင်စားတာဖြစ်ပါတယ်အဲ့တော့ပင်စမဇံဝင်စားတယ်ဆိုတော့မန္တပင်သာပုဂ္ဂိုလ်ဒေခပင်သာပုဂ္ဂိုလ်အားလျော်စွာတော့ဝင်စားသည်ပြန်လဲဝင်စားသည်လို့ပြောတဲ့အတွက်ကြောင့်မလို့ပင်စမဇံစိတ်တည်ကြီးပဲအချိန်များစွာဆော့သွားနိုင်တယ်ခေတ္တခဏပေါ့နော်ကာလတစ်ခုအထိနော်အခြေခံအားဖြင့်ပါရကပြဆံမဇံကိုဝင်စားရတယ်ဝင်စားပြီးသွားရင်အဲ့ဒီဇံကနေထားလိုက်မယ်ဇံကနေထားပြီးတော့ဘာဝီထိဖြစ်တော့ဆိုရင်ကာမဇောအဓိဋ္ဌာနဝီထိလို့ပြောတယ်ကာမဇောအဓိဋ္ဌာနဝီထိဖြစ်ရတယ်အဲ့ဒီမှာအဓိဋ္ဌာနဝီထိဆိုတာလေးကိုဝိုင်းထားပါနော်အဓိဋ္ဌာနဆိုအဓိဋ္ဌာန်ရတယ်ပေါ့နော်ဒါမိတ်ဆွေများအဲ့တော့အဓိဋ္ဌာန်တဲ့ဆိုတဲ့တဘောကဘာကိုပြောတာတော့ဆိုရင်ဘာဖြစ်ချင်တာလဲဘယ်လိုတကိုးပြချင်တာလဲပေါ့ဥပမာသောနာဤမှာပြောရဲခန္ဓာကိုယ်ကနေကိုယ်ခွဲတွေအများကြီးပွားပြချက်နေဆိုရင်ဤမှာရဲ့အဓိဋ္ဌာနဝီထိကเนาะကျွန်တော်ရဲ့ခန္ဓာကိုယ်ကနေပြီးတော့ကိုယ်ပွားအနေနဲ့ဗန္ဓရောက်လောက်အထိပွားပြပေးပါ900လောက်အထိပွားပြပေးပါအယောက်1000လောက်အထိပွားပြပေးပါပေါ့เนาะဒီလိုမျိုးလေးပြောထားတယ်ဆိုတဲ့အခါကျအဲ့ဒီလိုမျိုးစိတ်အကြံမိမိရဲ့စိတ်အကြံကိုအဓိဋ္ဌာန်သောဝီထိသည်ကာမသောအဓိဋ္ဌာနဝီထိဖြစ်ပါတယ်အဲ့တော့ဓမ္မိစေများဒီကာမသောအဓိဋ္ဌာနဝီထိကိုအဓိဋ္ဌာန်မှုရံအတွက်ဘာကိုဝင်စားရတာတော့ဆိုရင်ပါဒကပြစ္ဆမဇံကိုဝင်စားရတာဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်မလို့ပါဒကလို့ဆိုရဲအခြေခံဝင်စားရတဲ့ဇာတာဝီထိဒီဘာအတွက်တော့ဆိုရင်အဓိဋ္ဌာနာဝီထိအတွက်ဖြစ်ပါတယ်အဲ့တော့ဒီပါဒကပြုပြီးသွားပြီးပြစ္ဆမဇံဝင်စားရတယ်ပြီးရင်ဇံကနေထားလိုက်တယ်ထားပြီးသွားရင်ဘာလုပ်မလဲအဓိဋ္ဌာန်ပဲမဖြစ်ပါစေပေါ့အဓိဋ္ဌာန်လိုက်တယ်အဲ့တော့အဲ့ဒီအဓိဋ္ဌာနာဝီထိပြီးသွားပြီဆိုရင်ဘာပြန်လုပ်ရတော့ဆိုရင်ပါဒကပြင်ဆင်ပါဇံဝီထိပြန်ပြူရတယ်အခြေခံအားဖြင့်ပြင်ဆင်ပါဇံကိုပြန်ပြီးတော့အစအနေဝင်စားရတယ်ပြင်ဆင်ပါဇံကိုပြန်ဝင်စားရတယ်ပေါ့နော်အဲ့ဒီပြင်ဆင်ပါဇံကိုပြန်ဝင်စားလို့ဇံကနေထပြီးဆိုတဲ့အခါကျတော့မှဆော့ဆော့ကအဓိဋ္ဌာန်ထားတဲ့အတားဘာဝီထိဖြစ်တာတော့ဆိုရင်အပိန်ဉ္စဝီထိဖြစ်တာပဲဖြစ်ပါတယ်နော်အဲ့တော့ကြည့်လိုက်တဲ့အခါကျရင်သူရဲ့အခြေခံအားဖြင့်ပထမဦးဆုံးယူပါဝဲစရာပြင်ဆင်ပါဇံကိုဝင်စားတယ်ဇံကနေထတယ်အဓိဋ္ဌာန်နဲ့ဘာဖြစ်ချင်ပါ रे ပြီးရင်ယူပါဝဲစရာပြင်ဆင်ပါဇံကိုပဲပြန်ဝင်စားရတယ်အဲ့ဒီဇံကနေထလိုက်တော့မှဆော့ဆော့ကအဓိဋ္ဌာန်ထားတဲ့အတိုင်းဘာဝီထိဖြစ်ပါ रे အဘိညာဉ်ဝီထိဖြစ်ပြီးတော့အဲ့ဒီနေရာမှာအဘိညာဉ်ဇောလေးတစ်ကြိမ်ပဲဆော့သွားတာဖြစ်တယ်အ
အဘိညင်ဇောလေးတစ်ချိန်ပဲဇောသွားပြီအဲ့ဒီအဘိညင်ဇောလေးတစ်ချိန်ဇောတဲ့အခိုက်အတန့်မှာစောစောကအဓိဋ္ဌာန်ထားတဲ့အတိုင်းတကိုးမျိုးမျိုးကိုတကိုးကိုပြတော့တာပဲဖြစ်ပါရဲ့ရှင်ဒီမှာမိတ်ဆွေများဟုတ်ပြီနော်အဲ့တကိုးပြရတယ်ဆိုတာလွယ်သလားဆိုရင်မလွယ်ဘူးเนาะဒီမှာမိတ်ဆွေများတကိုးပြရတယ်ဆိုတာဟာမလွယ်ဘူးเนาะတာမန်ပုဂ္ဂိုလ်တွေလည်းတကိုးမပြနိုင်ဘူးဘလို့ဖြစ်မှာတော့အနေဆုံးယူပါဝဲဆိုတာပြင်ဆင်မဲ့ဇန်ကိုရထားရမယ်အဲ့တော့ဇန်ရတိုင်းလည်းတကိုးပြနိုင်သလားဆိုတော့တကိုးပြရအခါမှာပဲအဘိညာဉ်ဝီထိတွေဖြစ်ရအခါမှာဒါလည်းတကိုးမျိုးမျိုးကိုပြနိုင်တာမျိုးဖြစ်တယ်ပေါ့။အဲ့တော့ပကတိရိုးရအခါတကိုးမပြတဲ့အခါဆိုရင်သူကယူပါဝဲစရပြင်ဆင်မဇန်ရထားသောပုံကိုဒါတည်းဖြစ်တယ်ပေါ့။အဲ့ဒါဆိုရင်အဲ့ဒီပုံကိုတကိုးပြတော့မဟေ့ဆိုရင်အရင်ဦးဆုံးသူရထားတဲ့ပြင်ဆင်မဇန်ကိုဝင်စားရတဲ့တစ်ချက်ပြင်ဆင်မဇန်ကနေထပြီးပြီဆိုတော့မှဘာဖြစ်ချင်တယ်လို့ဆိုရဲအဓိဋ္ဌာန်နဲ့ဒိဋ္ဌာနာဝီထိဖြစ်တယ်။အဲ့တော့အဲ့ဒီလိုမျိုးအဓိဋ္ဌာန်တဲ့အချိန်မှာတော့ဒွါမိတ်ဆွေများမေတ္တာပညာပုံကိုပဲဖြစ်စေတေခပြေတာပုဂ္ဂိုလ်ပဲဖြစ်စေเนาะဝင်ကားဇလန္တာဝင်ကုဖြစ်စေဒါမနောဓာတာဝဇယရဲ့နောက်မှာကာမအဋ္ဌထံသောဒီဘယ်နှကြိမ်ဖြစ်ပါသလဲဆိုရင်ခုနှစ်ကြိမ်ဖြစ်တယ်ဒီနေရာလေးထူခြားတာပေါ့เนาะအဲ့တော့ကာမအဋ္ဌထာနာအဋ္ဌထာနာဝိသီတွေမှာဖြစ်တဲ့ဒီပရိကံဥပ္ပစာအနုလုံဆိုတဲ့ကာမတိဟိတ်သောတွေမပါလာတော့ဘဲနဲ့ကာမအဋ္ဌထံသောဘယ်နှကြိမ်ဖြစ်တယ်လဲဆိုရင်ခုနှစ်ကြိမ်ဖြစ်တယ်အဲ့ဒီကာမအဋ္ဌထံသောကိုတော့ပေါ့เนาะအတိတ်ကြအားဖြင့်ပြဆိုထားခြင်းမရှိဘူးအဋ္ဌထာနာသောအဋ္ဌထာနာသောလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့မိမိဤအလိုဆန္ဒကိုမိမိအကြံကိုအဋ္ဌထံသောဝိသီပေါ့เนาะအဋ္ဌထံသောဝိသီစိတ်တို့ဒီဖြစ်ကြရတယ်ပေါ့เนาะဒီလိုပဲတည်ထားရမှာဖြစ်ပါတယ်အဲ့တော့ကာမအဋ္ဌထံသောတို့ဒီခုနှစ်ကြိမ်ဖြစ်တယ်အဲ့တော့ပြီးတော့ပြီဆိုတော့မှဒီကာမအဋ္ဌထာနာဝိသီကနေဘဝင်ကြပြီးတော့ဒီတဝိသီပြီးသွားပြီဆိုတော့မှပြင်ဆင်မဇ္ဈံကိုအခြေခံကနေစပြီးတော့ပြန်ဝင်စားရတယ်အဲ့ဒီပြင်ဆင်မဇ္ဈံကနေထပြီးဆိုတော့မှစောကနော်ဒီနံပါတ်နှစ်မှာအဋ္ဌထံထားတဲ့အတိုင်းဘာဝိသီဖြစ်ပါတယ်ဆိုရင်အဘိညာဉ်ဝိသီဖြစ်တယ်အဲ့တော့အရင်ပါအဘိညာဉ်ဝီထိဖြစ်တဲ့အခါမှာလည်းပဲမန္တပညာပုဂ္ဂိုလ်တိခပညာပုဂ္ဂိုလ်ဟာပြိကံပါချက်ဖပါချက်ပဲထူထားတယ်နောက်တစ်ခုဒီမှာမိတ်ဆွေများပါလေးကို highlight လုပ်ထားရမလို့ဆိုရင်ဘာဇောလေး highlight လုပ်ထားမလဲအဘိညာဉ်ဇောလေးဒီတစ်ကြိမ်ဖြစ်တာဖြစ်ပါတယ်ဟုတ်ပြီနော်ဒီမှာမိတ်ဆွေများအဲ့ဒီအဘိညာဉ်ဇောလေးတစ်ကြိမ်ဖြစ်ခိုင်းပါပဲဆက်စောကအဋိဋ္ဌံထားတဲ့အတိုင်းတကိုးမျိုးရေးကိုပြတာပဲဖြစ်ပါတယ်ရှင်ဒါဆိုရင်အဘိညာဉ်ဇောဆိုတာလေးကိုဒီမှာမိတ်ဆွေများသိဖို့လိုလာတာပေါ့နော်အဘိညာဉ်ဇောဆိုတာဘာလဲဘာလဲလို့ဆိုတဲ့အခါကျရင်အဘိညာဉ်ဇောဆိုတာယူပါဝဲဆိုတာပြင်ဆင်မဇ္ဈံကုသိုလ်အဘိညာဉ်တစ်ပါးရှိတယ်ယူပါဝဲဆိုတာပြင်ဆင်မဇ္ဈံကရိယာအဘိညာဉ်တစ်ပါးရှိပါတယ်ဒါမိတ်ဆွေများစိတ်ပိုင်းကိုသွားကြည့်လိုက်တဲ့အခါကျရင်ယူပါဝဲဆိုတာစိတ်ဆန္ဒပါမှာလေယူပါဝဲဆိုတာစိတ်ဆန္ဒပါမှာလေ့ကြည့်တော့မယ်နော်ယူပါဝဲဆိုတာပြင်ဆင်မဇ္ဈံစိတ်ဒီဘယ်နှပါးရှိပါသလဲရှင်ယူပါပြင်ဆင်မဇ္ဈံစိတ်၅ပါး၃ပါးယူပါဝဲဆိုတာစိတ်ဆန်၅ပါးမဲ့တယ်ယူပါဝဲဆိုတာပြင်ဆင်မဇ္ဈံစိတ်ကဘယ်နှပါးရှိပါသလဲ၃ပါး၃ပါး၆ပါးအရာ၃ပါး၃ပါး၃ပါးใส่ใส่ไปเต็มเลยเสี่ยม้าจีเนี่ยตั้วตายเปียวมาเนาะพุทโธวิบัคกิริยา3ป้าบาพุทโธวิบัคกิริยาเลยอืม3ป้าเนาะเนาะไม่เสียญาเอาเด้เนาะยูปาเปลี่ยนสัมปัสสันใส่หลุบอกเองตองมาเว้ยหอดเนาะบาริตรงส่วนยูปาเวสระเปลี่ยนสัมปัสสันพุทโธใส่จะบาแล้วพี่ตายวิบัติเสร็จแต่ว่ากริยาเสร็จแต่ว่าไอ้ที่เธอเนี่ยก็หรี่กุฑูเนี่ยบาเนี่ยโหจี้มรงส่วนยิงกริยาเนี่ยแต่ป้าโหจี้ป่ะเนาะใช่มั้ยเออไอ้2ป้าที่ด่าอเบญญ์เสร็จไปဖြစ်ပါတယ်อเบญญ์ซ้อเสร็จ2ป้าပဲอยู่ป้าปินสัมมะสันกุฑูเสร็จแต่ป้าอยู่ป้าปินสัมมะสันกริยาเสร็จแต่ป้าที่เสร็จ2ป้าที่อเบญญ์วิธีฤทธิ์ဖြစ်ခါးมาပါသောစိတ်လို့ခေါ်ပါမလဲရှင်တို့မိတ်ဆွေများအဘိညာဉ်စိတ်ရောစိတ်ပါမယ်ဘယ်ဝီထိဖြစ်ခိုင်းပါပဲလဲရှင်တို့မိတ်ဆွေများအဘိညာဉ်ဝီထိဖြစ်ခိုင်းဟုတ်ပြီနော်တကူအမျိုးမျိုးကိုပြရာအခါမှာပဲဘာနာမည်ကိုရပါတယ်အဘိညာဉ်ဆိုရဲနာမည်ပါပါတကူတွေမပြရာအခါအဘိညာဉ်ဝီထိတွေမဖြစ်တဲ့အခါဆိုရင်โยโย่เปียสมะซะเป็นการคุยกันได้ใช่ป่ะล่ะရှင်ดิบ้าเมยเสียเนี่ย
ဟုတ်ပြီเนาะအဲ့တော့အဘိညာသောစိတ်ဆိုတာတခြားမဟုတ်ခင်းနဲ့ဒီစိတ်နှစ်ပါးပဲဒါပေမဲ့သူတို့ရဲ့ဖြစ်ရာအခါကရှိတယ်ဘယ်အခါကလာမှာပဲလေအဘိညာဝိသီတွေเนาะအတကိုးမျိုးမျိုးပြရာအခါမှာဒါလည်းရင်ဒါအဘိညာသောစိတ်လို့ခေါ်တာပဲဖြစ်ပါတယ်ရှင်ဘာမိတ်ဆွေဟုတ်ပြီเนาะဒါဆိုရင်သူ့ပါကကုသိုလ်နဲ့ကရိယာနဲ့ဆိုပြီးနှစ်မျိုးစလုံးကိုယူထားတယ်เนาะကုသိုလ်ကိုလည်းယူထားတယ်ကရိယာကိုလည်းယူထားတယ်ဒါဆိုရင်ကုသိုလ်စိတ်ဆိုတာကုသိုလ်အဘိညာဉ်ဆိုတာဘာအတွက်လဲလို့မေးလိုက်တဲ့ခါကျရင်ပုထုဇဉ်နဲ့เนาะတိခပုဂ္ဂိုလ်တွေပေါ့ပုထုဇဉ်တိခဆိုတဲ့သဘောကပုထုဇဉ်ပုဂ္ဂိုလ်တွေဇံယပုထုဇဉ်ပုဂ္ဂိုလ်တွေဇံယတော့သောတာပန်တခရကအနာဂတ်လို့ဆိုတဲ့တိခပုဂ္ဂိုလ်တွေတကိုးပြတဲ့အခါမှာဖြစ်တဲ့အဘိညာဉ်ဇောဒီကုသိုလ်အဘိညာဉ်ဇောဖြစ်ပါတယ်ဒီမှာမေးချင်တာဖျားရှင်တဲ့ယဟန္တာတွေတကိုးပြရအခါမှာဖြစ်တဲ့အဘိညာဉ်ဇောဆိုရင်တော့ကုသိုလ်မဟုတ်တော့ဘူးဟာဖြစ်သွားပါမလဲရှင်ကရိယာဖြစ်ပါဟုတ်ပြီနော်ဒါကြောင့်တော့ဇံရတဲ့ဒီတကိုးမျိုးမျိုးကိုပြတဲ့အခါမှာပုထုဇဉ်တိခအာတိခပုဂ္ဂိုလ်တွေအားလုံးပြနိုင်တယ်ဇံရရင်ပြတာတကိုးပြရတကိုးပြလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ဇံရပုထုဇဉ်တိခပုဂ္ဂိုလ်တွေအတွက်ဆိုရင်တော့ယူပါဒီချက်မဇ္ဇံကုသိုလ်အဘိညာဉ်လို့ပြောမယ်ဟုတ်ပြီနော်ပုထုဇဉ်နဲ့တိခတွေအတွက်ဆိုရင်ကုသိုလ်အဘိညာဉ်ဖြစ်ပြီးတော့အာတိခပုဂ္ဂိုလ်တွေအတွက်ဆိုလို့ရှိရင်တော့ဘာဘိညာဉ်ပါလဲရှင်ဘာမေးချင်ပြကရိယာဘိညာဉ်အဘိနာဒါဆိုရင်အဘိညာဉ်ဇောစိတ်ဗန္ဓစိတ်အဘိညာဉ်ဗန္ဓပါရှိတယ်လဲဆိုရင်တော့မိတ်ဆွေများဘယ်လိုဖြေပါမလဲဘိညာဉ်နှစ်ပါးရှိပါရှိနှစ်ပါးရှိအဲနှစ်ပါးရှိတယ်ဘာဘယ်စိတ်နဲ့ဘယ်စိတ်ကိုပြောတာပါလဲရှင်နှစ်ပါးနှစ်ပါးပြည့်စုံပါဘုရားကုသိုလ်ရေးပါဟုတ်တယ်ယူပါပြည့်စုံပါဇန်ကုသိုလ်နဲ့ကရိယာကုသိုလ်ကဘယ်သူတွေအတွက်ပါလဲရှင်ပုထုဇဉ်နဲ့တိခပုဂ္ဂိုလ်တွေအဲပုထုဇဉ်နဲ့တိခပုဂ္ဂိုလ်တွေအတွက်တော့ကရိယာကဘယ်သူတည်းဖြစ်ပါသလဲရှင်အတိခပုဂ္ဂိုလ်အတွက်ဒါဆိုရင်အဘိညာဉ်စိတ်လို့ခေါ်လို့ရတယ်အဘိညာဉ်ဇောစိတ်လို့ခေါ်လို့ရတာဘယ်ခိုက်တက်မှာပဲခေါ်လို့ရပါသလဲရှင်အဘိညာဉ်ဝိသေဖြစ်နေတဲ့အဘိညာဉ်ကအဘိညာဉ်ဖြစ်တယ်အဘိညာဉ်ဝိသေတည်းဖြစ်တဲ့တကိုးပြရာအခါเนาะအဘိညာဉ်ကိစ္စရခိုင်မှာဒါလည်းယင်အဘိညာဉ်ဇောစိတ်လို့ပြောနိုင်တာဖြစ်တယ်ပေါ့เนาะတော့မင်းစင်များဒါဆိုရင်အဘိညာဉ်တကိုးမပြတဲ့တာမန်အချင်းဆိုလို့ရှိရင်ဓမ္မစိတ်ပဲဖြစ်မှာလေရိုးရိုးပြင်ဆင်ဖြစ်တယ်ရိုးရိုးတကိုးစိတ်ကုသိုလ်စိတ်ပဲเนาะကုသိုလ်စိတ်ကရိယာစိတ်ဒါကြောင့်မလို့ဓမ္မစိတ်များကိုရုပ်ပိုင်းတော့မှာလေเนาะဣရိယာပုတ်လေးပါးကိုဖြောက်ပန်းနိုင်စေတဲ့စိတ်ထဲမှာအဘိညာဉ်တွေတည်တော့အပ္ပနာသော26ပါးဆိုတာမှတ်မိခဲ့သလားရှင်ဒီမှာမိတ်ဆွေညာမှတ်မိပါရဲ့ဒီနေ့ကောင်းကအဘိညာဉ်တွေကိုကျင်တယ်လို့လည်းပြောသေးတယ်ဆရာမဘာဖြစ်လို့အပ္ပနာသော26ပါးကြတော့တင်ချာကမလျော့ရတယ်လေလို့မိရင်အဘိညာဉ်တွေဆိုတာဟာအဘိညာဉ်ဒီလိုအဘိညာဉ်ဝိသီတွေဖြစ်တဲ့အခိုက်အတန့်မှာဒါလည်းရင်အဘိညာဉ်တွေလို့နာမည်ရပြီးတော့တကယ်တည်းရိုးရာအခါဆိုရင်ရိုးရိုးပြင်ဆင်မဆန်ကုသိုလ်ပြရိယာပဲမဟုတ်ဘူးလားရာမိတ်ဆိုညာနော်ဟုတ်ပါတယ်ရှင်အဲဒီစားတက်ထိုက်တက်တဲ့အခိုက်တန်းဆိုရင်ဣရိယာပုတ်လေးပါကိုထောက်ပတ်ခံခန့်စေခြင်းမရှိလို့အဘိညာဉ်ကိစ္စတက်ခိုက်မှာအဘိညာဉ်တွေကိုကျင့်ပြီးတော့တကယ်တည်းရိုးရာအခါဆိုလို့ရှင်တော့အဘိညာဉ်တွေကိုကျင့်ကြရမလိုဘူးရိုးရိုးပြင်ဆင်မဆန်ကုသိုလ်ပြရိယာသားလေးဖြစ်တဲ့အတွက်ကြောင့်26ဒီ26ပဲသင်္ချာအားဖြင့်ရောသွားခြင်းရှိသလားဆိုရင်မရှိဘူးနော်ရာမိတ်ရှင်ဟုတ်ပြီเนาะအဲ့ဒီတုန်းကပြောခဲ့ပေမဲ့လေဒရမိတ်ဆွေများဟိုကောင်းကောင်းမျက်စိထဲမှာမြင်ထင်မှမြင်လိမ့်မယ်ပေါ့အခုတော့မြင်သွားပြီလားရှင်ဒရမိတ်ဆွေများဟုတ်တယ်ဆရာမဟုတ်ပါဘူးဆရာမဟုတ်ပြီเนาะโอเคဒါဆိုရင်ဒါလေးကအဘိညာဉ်ဝိသေလေးဖြစ်ပါတယ်အဲ့တော့လောကီမဟာကုတ်အပ္ပနာဇောဝါရလို့ပြောရင်ဇာနာဝိသီနှစ်မျိုးရှိတယ်အဘိညာဉ်ဝိသီတစ်မျိုးရှိတယ်ပေါ့နော်အဲ့တော့နောက်ဆုံး finalize ရင်အဘိညာဉ်ဝိသီဆိုတာဒါပဲနံပါတ်၄၄ခုမြောက်တည်တာအဘိညာဉ်ဝိသီပဲဒါပေမဲ့အဲ့ဒီအဘိညာဉ်ဝိသီလေးဖြစ်ဖို့ရန်အတွက်ကိုရှင်းမမလုပ်ရပါသလဲပါတကပြင်ဆင်မဆန်ဝင်စားရရဲ့အဋိဌာနဝိသီဖြစ်ရတာရဲ့၃ဝိသီကြပြီးတော့မှနောက်ဆုံး၄ဝိသီမြောက်ရောက်တဲ့အခါကျတော့မှပါဝိသီဖြစ်တာပါလဲရှင်မမိတ်ဆွေများအဘိညာဉ်ဝိသီလေးဖြစ်သွားပါတော့
โอเคอาจารย์เอร่าลีเดียรอซามิเป้มาแท็กมิลี่รอไม่ใช่บ่าวตัวต่อไม่เหล่าเทียนเลยน้าเลยตัวบ่าวเอาบ่เนาะแล้วไม่ใช่เนี่ยก็ลีเจนท่าพัฒนาเลยสูงเราไปบ่เนาะพัฒนาเลยสูงเราต่อพัฒนาเนาะยาบาบลาเช่ยาบาเช่เกณฑ์ไหมยาบาทำไมเนาะโอเคอาสูงยิ่งคือบาลีกูเสียตัวเช่นสูงยิ่งโลกุตระอัปนาโซวาระสุริยเทนิโกสัตว์อาบามันเนาะโลกุตระอัปนาโซวาระสุริยข้าจารอโลกุตระโซริโซริสุรบาโซริโซรมเลชินวามิสิมยาเมโซปูโซอัปนาโซลุสุริเมโซปูโซริโซรมาปอเนาะวามิสิมยาเมโซปูโซริโซรมเอเกเมปูโซริโซรมเอสุปะทะมะอุโซเราไม่เสียมาซาบีด้วยอะไรดีแม้ก็วิธีสุราลูกซาบีอะไรไม่พอกูลาเช่นแม้ก็วิธีนะแม้ก็วิธีเออแม้ก็วิธีลูกย้อนไล่เด็กข้ามาแม่ตีเป็นแม่ชีบาดเลยเราไม่เสียมาไม่เสียบาลีบาลีเช่นเราไม่เสียมาต่อตาแบบนี้ตนากามิแม่หอน้าเนมาลียารออรหัตตาตนากามิแม่เป็นแม่ชีอ่ะมะล่ะเอริมาปฐมอูสงสาบีย่าเดแม่กะบาแม่บาเลยสิมาเมษิญญาตอดาแม่เข้าไปเนาะซะซายาเดแม่ดิตอดาบัตติแม่เอริตอดาแบดีแม่กูยาบีดีอีนาวจารอมาบาแม่ดีเสียมาเลยสิตะแกถากาเนี่ยถ้าสมมุติเอริตองแม่กาจาตอดาแบดีแม่อีอัถะผิดตอแม่หมอกูล่ะสิเข้าป่าเลยเข้าป่าเลยเนาะมาไม่เสียอัถะแม่เป็นน่ะบาบาเลยสิตรงป่าเนาะถ้าสมมุติแม่กาวิธี2မျိုးสิเตียเลยเนี่ยไอ้นี่2မျိုးก็บารงสุยตอดาปัตติเมกาวีทีเยอัถะเมกาวีทีเยนะเนาะเออดีโลนี่ต้องตรงดีโลนี่เยียปลายเนี่ยเนาะอัถะเมกาวีทีเยสุพี่รอดราเมสวยาดิวีทีดิ2คู่เตียมาไอ้นี่2မျိုးหาเมกาวีทีมา2မျိုးเตียมาไอ้ล่ะหาบาได้บาริตรงสุดแล้วขาจายตอดาปัตติวีทีเยอัถะแม่กาวิธีถ้าแม่กาวิธีรู้ပြောရင်ဘာတွေပါတော့ပါမလဲရှင်မလေးရှင်များတကယ်တာကဘာလဲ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 ဟုတ်ပြီเนาะဒါလေးရပြီเนาะကဲဒါဆိုရင်အဲ့ဒီသောတာပတ္တိမက္ခဝီထီအတွက်ဆိုရင်လည်းပဲမက္ခပညာပုဂ္ဂိုလ်အတွက်ဒီတစ်မျိုးရှိတယ်เนาะဒိဋ္ဌာပညာပုဂ္ဂိုလ်အတွက်ဒီတစ်မျိုးရှိမယ်ပေါ့เนาะဟုတ်အဲ့တော့မက္ခဝီထီကိုကြည့်လိုက်တဲ့အခါမှာမန္တပညာပုဂ္ဂိုလ်အတွက်เนาะရှင်းမှာသင်ခဲ့တဲ့အတိုင်းပဲဘာရီလာမရောဘွေငါဇလန်နာဝေဟုစိတ္တာမနောဓာရာဝေဇေနာမန္တပညာပုဂ္ဂိုလ်ဆိုရင်ဓမ္မတိရိစောဘယ်နှချိန်ဆောင်မလဲ၄ချိန်ပရိဒေဥပ္ပေသာအနုလောကတရာပရိဒေဥပ္ပေသာဘုရားတရားပုဂ္ဂိုလ်အတွဲဆိုလို့ရှိရင်ပရိဒေမပါတော့ဘူးပါတော့ဘုရားတရားပုဂ္ဂိုလ်ဆိုပြီးတော့မနာပညာပုဂ္ဂိုလ်အတွဲဆိုရင်ကာမတိဟိသောရောတိ၄ချိန်ဒီချိန်ဆိုပါမနာပညာပုဂ္ဂိုလ်အတွဲဆိုရင်ကာမတိဟိသောရောတိ၃ချိန်ဟုတ်နာမက္ခဝီထီလို့ပြောတော့ဒီနေရာမှာဘာဇောဇောပါတော့မလဲရှင်မဇောဇောပါတော့မဇောဒီအများကြီးမဇောဘယ်နှကြိမ်မဇောပါတယ်ရှင်တစ်ကြိမ်မဇောပါတယ်အာမဇောဇောမလဲဆိုရင်စားစွာရတဲ့မဲ့ဒီဘာမဲ့လဲရှင်သောတာပတ္တိမဲ့ဒါကြောင့်မလို့သောတာပတ္တိမဇောတစ်ကြိမ်ဇောနေပြီးတာလည်းဘာဖြစ်သွားပြီတော့ဆိုရင်တိဟိဘဝင်းဒီကကြသွားမှာဖြစ်ပါတယ်ဒါသောတာပတိမဂ္ဂဝီထီဒီမှာဆုံးတာပဲအဲ့တော့သောတာပတိမဂ္ဂဝီထီကိုကြည့်လိုက်တဲ့အခါကျတော့เนาะကြည့်လိုက်တဲ့အခါကျတော့သောတာပတိ
อ๋อ sorry ผู้ซ้อนี่เจ๋งดีเลยเนาะ sorry เนาะตอดาเบดีแม้ซ้อจะเจ๋งซ้อพี่ตัวดาเนี่ยโทแม้ซ้อเนาะเนาะผู้ซ้อดีแม้หน้าดีนาปู่กูสู้ยิงเป็นเจ๋งซ้อเลยสู้ยิงเจ๋งซ้อเลยผู้ซ้อแม่ครับพี่เนาะแม้หน้าดีนาปู่กูด้วยสู้ยิงเจ๋งซ้อเลยผู้หน้าที่ให้ตัวนี้จ๋าตัวบาครับพี่เนาะเออตอดาเบดีแม้ซ้อจะเจ๋งซ้อพี่ตัวดาเนี่ยแม้ซ้อชุบีดีนี่ขณะมาซ้ายบาซ้อรู้ดีซ้อบาตะเลยสิถูกๆๆได้ค่ะดิแม้นาปัญญาปุคคอด้วยสู้ยินณเจ๋งซ้อพี่รอไตค้าปัญญาปุคคอด้วยสู้ยินเนาะเนาะตอดาเปดิแม้ซ้อเลยด่าตะเจ๋งซ้อไล่เดผู้ซ้อไตค้าปัญญาปุคคอด้วยสู้ยินผู้ซ้อเป็นณเจ๋งซ้อตัวรองสู้ยินผู้ซ้อต้องเจ๋งซ้อตัวล่ะဖြစ်ပါဟုတ်ပြီနော်ပြီးတော့မှဒါဒီဟိဘုံလေးကြာတာနော်ဒီလိုပုံစံမျိုးလေးဖြစ်သွားလိုက်ဟုတ်ပြီနော်ဒါဆိုရင် drum base ပြာကြီးလိုက်တဲ့ခါကြာရင် freegan ဥပ္ပဇာအနုလုံခေါ်တဲ့ဘူးလို့ဆိုတဲ့အရှိကဒီထိဒီဒါဘွယ်ငါဆလနာဘွယ်ကူဖြစ်စေတာဒီထိရတာနောက်ပြီးတော့ဒီကနေပြီးတော့စလိုက်တာ freegan ကနေပြီးတော့ဥပ္ပဇာအနုလုံခေါ်တဲ့ဘူးထိဒီဘာဇောတွေပါလဲ drum base ပြာဒါတွေကအတော်ရပါလေရှင်ကာမတိဟိသောတော်ကြည့်လေရှင်၄ချိန်၄ချိန်ဟုတ်တယ်နော်ကာမတိဟိသော၄ချိန်ဒီအထိမဟုတ်လားရှင်ကောတရဘူတိဟုတ်တယ်နော်ပြီးတော့မှသောတာပတိမေဇောဆိုတော့မေဇောမဲလို့မဲဟုဆိုအပ်တော့ဘာဇောဆောပါတယ်ရှင်အပ္ပနာအပ္ပနာဇောအပ္ပနာဇောတို့ဒီမဇောကတစ်ချိန်ရှိမယ်ဟောဒီဖို့အထိတည်တာအပ္ပနာဇောတွေမဟုတ်ဘူးလားရှင်ဟုတ်တယ်နော်ဒီမှာကမဇောလေးကဘယ်နဲ့ဇောပါတယ်သောတာပတ္တိသောတာပတ္တိသောတာပတ္တိမနောင်ဖို့ဇောလေးရောဘယ်နဲ့ချိန်ဇောပါတယ်တစ်ချိန်ဇောတယ်နောက်ထပ်ဖို့ဇောတစ်ချိန်ဇောတယ်ဆိုဖို့ဖို့ဆိုပြီးတော့ဘယ်နဲ့ချိန်ဇောသွားပါတယ်တစ်ချိန်ဇောအဆုံးကြီးဒီဒီသောတာပတ္တိမဂ္ဂဝိသိသောတာပတ္တိမဂ္ဂကိုရာသောဝိသိပေါ့သောတာပတ္တိမဂ္ဂဝိသိဆိုတာဗာမဂ္ဂကိုရာတဲ့ဝိသိဖြစ်မှာရှင်သောတာပတ္တိမဂ္ဂကိုရာသောဝိသိသောတာပတ္တိမဂ္ဂကိုရာတဲ့ဝိသိဒီမရအောင်အာထုတ်တဲ့ပုဂ္ဂိုလ်ဆိုတာဟာတမထဘာဝနာကိုဘာမြအာထုတ်တာမဟုတ်ဘူးသင်္ခါရတရားတို့ကိုအနိစ္စဒုက္ခအနတ္တလို့လက္ခဏာရေး၃ချက်တင်ပြီးတော့ဘာဘာဝနာကိုပွားများအားထုတ်ပါတော့ဝိပဿနာဘာဝနာကိုပွားများအားထုတ်တာအဲဒီဝိပဿနာဘာဝနာကိုပွားများအားထုတ်တော့ယောဂီပုဂ္ဂိုလ်ဤအဆုံးသည်ဒါမက်ကိုရပါပဲအဲဒီလိုမျိုးမက်ကိုရတဲ့အခါမှာစစွာရနိုင်တဲ့မက်ဒီသောတာပတိမက်ပဲထို့သောတာပတိမက်ကိုရသောဝီထိသည်သောတာပတိမက်ကဝီထိပဲဖြစ်ပါတယ်ဒါဆိုရင်အဲဒီသောတာပတိမက်ကဝီထိဘယ်လိုဖြစ်တယ်လဲဆိုရင်မနပညာပုဂ္ဂိုလ်အတွက်ဆိုရင်ဝိညာဉ်ဆလနာဝင်ခုပြည့်စေတာမနောဒွာရာဝိဇံတို့ဤနောက်ပရိကံဥပ္ပဇာအနုလုံကောသရဘူးလို့ဆိုရဲကာမိဟိဇောတို့ဒီလေးချိန်ဇောတဲ့ကောသရဘူးစိတ်ကလေးချုပ်သွားတာနဲ့ဟောဒီမှာဒီကောသရဘူးစိတ်ကလေးကောသရဘူးစိတ်ကလေးချုပ်သွားတာနဲ့တပြိုင်နက်ဒီဟိုဘက်မှာဗာစိတ်ကလေးဗာဇောလေးဇောပါတယ်ရှင်ရာမိတ်ဆွေများသောတာပတ္တိမေဇောတိသောပါလေတော့ဖို့ဖို့ဆိုပြီးတော့တတိယဇောပြီးတော့ဘဝင်ကြသွားတာ ਨੇ ဒီပုဂ္ဂိုလ်ဟာဘာပုဂ္ဂိုလ်ဖြစ်သွားပြီတော့ဆိုရင်ဒါအရိယာလို့ဆိုတော့သောတာပတ္တိပုဂ္ဂိုလ်ဖြစ်သွားပြီဖြစ်ပါလားဟုတ်ပါလားရှင်ရာမိတ်ဆွေများဟုတ်ပါဟုတ်ပါဟုတ်တယ်နော်ဟုတ်တယ်နော်ရာမိတ်ဆွေများဒီလိုပုံစံဒါဆိုတဲ့အခါကျတော့ဒီမှာကြည့်လိုက်တဲ့အခါမှာမေသောတာပတ္တိမဂ္ဂဝီထိတိဒီလိုပုံစံအတိုင်းပါတယ်အဲ့တော့ဒီနေရာမှာရှိတဲ့ကာမတိဟိတ်ဇောလေးကိုဥမ္မာရာမိတ်ဆွေများပြပြချက်တာပေါ့နော်ဒီနေရာမှာရှိတဲ့ကာမတိဟိတ်ဇောသည်ကာမတိဟိတ်ဇောလို့ပြောရင်ရာမိတ်ဆွေများဘယ်နှစ်ပါးရှိတာလဲရှင်ကာမတိလို့ပြောမှာပေါ့ဒီမှာ7ပါးအော်အမောက်chip ah chip ah yeah tanli ma fish ba ba dan bio ne ma si ya nya nya tan tu oh ya ma di so so yin ba ne ba lo twa mai sin mya ti tha da le shin chip ba ba shin ba ba ri le shin twa mai sin mya
มากุฏิญาณธรรมยุสิลิบาเนมหากริยาญาณธรรมยุสิลิบาเกดตัวไม่เสียญาติโกญาณแท้ลิไม่จีรอมั้ยบ่เนาะหรี่มหากุฏิโซรากาปุถุชนติขะริมาผิดตาหมอกูล่ะရှင်กุฏิโซราဟုတ်ပါတယ်ဟုတ်ပါတယ်ရှင်ဟောဒီမဟာကရိယာဆိုတာဘယ်သူတွေမှာဖြစ်တာပါလဲရှင်ဘုရားရှင်ဘုရားရှင်ဘုရားရှင်ကအယံတာဟုတ်ပါတယ်ဟာဖြစ်တာပေါ့နော်ဆိုတဲ့အခါကျတော့အစအစွာရတော့သောတာပတ္တိမဂ္ဂဝီထိမှာဟောဒီကာမတိဟိဇောဆိုတဲ့နေရာလေးဟာကုသိုလ်ကရိယာနှစ်မျိုးရှိတဲ့အ낵ကဘာသာလျင်ဖြစ်တဲ့လဲရှင်ကုသိုလ်ညာတန်လေးကုသိုလ်ညာတန်လေးပါပဲဖြစ်တာကရိယာဖြစ်ပြီလားဒါမေးရှင်ညာလောကဘာလေးပါဖြစ်တာဟုတ်တယ်အဲ့တော့သောတာပတိမဂ္ဂဝီထိဆိုတာဟာပုထုဇဉ်ကနေဘယ်ဘဝကိုရောက်တာတော့အရိယာဘဝကိုရောက်တာအရိယာတော်မှသောတာပန်အရိယာဘဝကိုပဲရောက်သေးတာကရိယာဆိုတဲ့စိတ်ဟာဘယ်သူတွေနဲ့ပဲသက်ဆိုင်တာတော့ယဟန်တာတော့ဆိုတဲ့အခါတော့ဘယ်သူတွေနဲ့သက်ဆိုင်တာဟုတ်တယ်နော်ဆိုတဲ့အခါကျတော့တေချာတဲ့ဒီနေရာမှာရှိတဲ့ပရိကံဥပ္ပဇာအနုလုံဂောတရဘူးဆိုတဲ့ကာမတိဟိဇောတိမဟာကရိယာညာတန်လေးပါလုံးဝမဖြစ်တာဘာသာလျင်ဖြစ်ပါမလဲရာမေးချိန်ညာမဟာကုတုညာလေးပါပဲဖြစ်နိုင်တယ်ဟုတ်ပြီနော်ရာမေးချိန်ညာနားလည်ပါပြီလားရာမေးချိန်ညာအင်းတို့ပြောချင်တာလေးပါလားရာမေးချိန်ညာနားလည်မယ်နော်ဟုတ်ပြီဒီနေရာလေးဒီတာသောတာပတ္တိမဂ္ဂဝီထိမှာရှိတဲ့ကာမတိဟိဇောဆိုတဲ့နေရာလေးဒီအတိအကျအရာကောင်ရှစ်ပါးမရဘူးဘယ်နှပါးပဲရမလဲ၄ပါးပဲကိုညာတဲ့ဒီပါပဲရတယ်။ဘာဖြစ်လို့လဲကုသိုလ်စိတ်ပဲဖြစ်အောင်ပါကရိယာစိတ်ဖြစ်เสียအကြောင်းမရှိဘူး။ဟုတ်ပြီနော်။ဒါကြောင့်မလို့ဒါလေးရတယ်ဒါဘဟုတုတ္တအနေနဲ့ပတ်ထားပါတော့။ဒါပေမဲ့တိကာကျော်တင်တဲ့ခါကျရင်လည်းအဲ့လိုမျိုးကြီးအရာတွေဆက်ကောက်ရင်တခါတည်းဒါလေးကိုပြန်ပြီးတော့เนาะဆရာမဤမတင်ထားတာပဲဆိုပြီးတော့ပြန်ဆက်ပြင်နိုင်ပါစေလို့เนาะ။ဆရာမဆရာမကြီးမရတော့ဆမေးဝဲလဲပြီးတော့အစာတွေအကုန်လုံးကဆရာမစီပြန်ရောက်သွားရောဆိုပြီးတော့မပြောနဲ့နော်တန်းတန်းငါလန်းတင်းထဲမှာရှိရဲ့ဆမေးဝဲလဲဖြစ်ပြီးတော့အစာတွေအကုန်လုံးကဆရာမစီပြန်ရောက်သွားရောတဲ့စာအုပ်ထဲလည်းပြန်ရောက်သွားရောဆိုတော့အဲ့လိုမျိုးတော့မလုပ်ကြနဲ့ပေါ့နော်ဟုတ်ပြီလားရှင်โอเคပါပါရှင်โอเคဒါဆိုရင်ဒါလေးကသောတာပတ္တိမဂ္ဂဝီထိလေအဲ့တော့မခက်သေးဘူးနော်မဂ္ဂဝီထိဆိုတော့အပ္ပနာသောဝါရဝီထိတွေရဲ့သဘောတရားအတိုင်းပဲမနပညာပုဂ္ဂိုလ်အတွက်ဆိုရင်ဘုံကဇလနာဘုံကုဖြစ်စေတာမနောဒွာရဝိဇဏ်နောက်ဆိုပြီးတော့ပိဋကဥပ္ပစာအနုလောကောတရပုဆိုတော့ကာမတိဟိဇောတိ၄ချိန်ထို့နောက်သောတာပတ္တိမဇ္ဇောလေး၄ချိန်ဖြစ်တယ်ထို့နောက်ဖို့ဖို့ဟု၄ချိန်ကြပြီးတော့မနပညာပုဂ္ဂိုလ်ဆိုရင်ဖို့ဖို့၄ချိန်ဖြစ်ပြီးသွားတော့တိဟိဘွေလေးကြသွားတာ ਨੇ ဒါဟာသောတာပတ္တိမဂ္ဂဝီထိဆုံးတက်တယ်အဆုံးတက်ပြီးသွားတော့ဒီဝီထိလေးဖြစ်ပြီးသွားတာ ਨੇ အဲ့ဒီပုံကောဘာပုံကောဖြစ်သွားပြီတော့ရှင်တော်တော်ပါဟုတ်ပြီနော်ဒီတွေ့ကြောင်းမဲ့လို့เนาะဒီတောတာပန်ရိယာပုံကောလေးဖြစ်သွားပြီတဲ့အတွက်ကြောင်းမလို့တောတာပတ္တိမဂ္ဂဝီထိကိုကြည်လိုက်တဲ့အခါမှာဟောဒီဂောတရဘူးဆိုတဲ့စိတ်ကလေးချုပ်သွားတာ ਨੇ ဟောဒီတောတာပတ္တိမဇောဖို့ဇောတွေဆုံးသွားတာ ਨੇ ဘယ်ပုံကောဘဝကိုရောက်တာတော့ဆိုတော့အရိယာအဖြစ်တို့ရောက်သွားတာမဟုတ်ဘူးလားရာမေးဆွေညာဟုတ်တယ်နော်ဟောဒီဂေါတရဘူးစိတ်အထီးရှိနေတုန်းကတော့သူဒီဘာပုံပုံပဲလဲရှင်ဘုသူဇင်မဲရှိနေတာဟုတ်တယ်နော်ဘုသူဇင်မဲရှိသေးတာဖြစ်တဲ့အတွက်ကြောင့်ဂေါတရဘူးဆိုတဲ့စိတ်ကလေးပြီးဘုသူဇင်ကနေဘယ်ဘဝကိုရောက်စေတာတော့ဆိုတဲ့ခါကြတော့အရိယာအဖြစ်ကိုရောက်နေတဲ့စိတ်ကိုဘာစိတ်လို့ခေါ်တယ်လဲဆိုရင်ဂေါတရဘူးစိတ်ကိုရောက်တာပဲဖြစ်ပါတယ်ဟုတ်ပြီနော်ရာမေးစင်ညာနားလည်ပါလားနော်နားလည်မယ်နော်ဒီလိုမျိုးလေးဖြစ်ပါဒါဆိုရင်ဒါသောတာပတ္တိမဂ္ဂဝီထိကိုပြောထားတယ်န
เราเด็กข้าเป็นนักบุกสูรุ่งเช่นนะปริกันมาบ่าวอุปสรรคนุ่งก็จะรับสูบีต่อระเบิดมาจอดีเดจิงผู้ผู้สูบีต้องจิงอันนี้มาด้วยไม่ใช่เนี่ยแม่นักเป็นนักบุกสูรุ่งผู้เป็นเจงเลยสิเนจิเนจิเด็กข้าเป็นนักบุกสูรุ่งผู้เป็นเจงเลยสิต้องเจียงอาจารย์ก็ไม่เจียงอะไรดีกว่าแม่น่าสนใจเจียงชายมาลาต้องเจียงชายมาลาได้ค่ะในเจียงลาต้องเจียงลาค่อยช้าหนีมาสู่เนาะแม่น่าเป็นน้าบอกกูกูปรีแกงานในสามีฮอร์รี่พูดที่เย็ดว่าจีไรเสด็จขึ้นมาเป็นเชื่อชีบาตเลยเช่นปรีแกอุเบซ่าอันนูโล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 สองคนเนี่ยจริงๆเขาว่าแต่เลยคนเนี่ยจริงๆเขาบินเนาะเออเด็กข้าบินนะพวกกูตัวจาระบริแกมาบาร์เราเลยอุเบกาการนี่พี่ดอเนาะพูดสวิตเนี่ยจริงชาไม่เห็นสูรุ่งเช่นเออเราเป็นเนี่ยจริงไม่สิทธิ์เอามาเลยชาจริงชาจริงไม่ใช่เขาเดินเนาะแล้วส่วนแล้วแต่พูดใช่กันเลยจริงๆเทไลดอมาสองคนเนี่ยจริงเสียตัวมาแต่เลยคนเนี่ยจริงเสียตัวกูลาเช่นว่าไม่สิทำไมเช่นมาบริเกตแต่เจียยอดว่าลงน้ำมาพูบันเนี่ยจริงเสียตัวอะไรแต่เจียยอดพูบันเนี่ยจริงเสียตัวเออเนาะเอออะไรกูดีลูลีมาป่าเนาะไอ้ดีลูลีจะขายในตัวพี่เนาะมาป่าเช่นว่าไม่สิทำไมยาบาบีลาเราไปที่นักวิธีเลี้ยงกูยาบาบีลาเช่นเออเลยเดี๋ยวเลยไม่ยาเลยวิธีสุดาลงเองมาแดงมากกูแม่ย่าเลยสุดาฮะลงอิมเดียมากูโตด้านล้อเนี่ยเฉยเนี่ยโตด้านล้อเนี่ยเฉยสุดาว่าไม่สวยงามเส้นทางจีเลยดีปัทมาอุจงย่าเลยตอนถ้าไปดีแม่ก้าวิธีกูจีไล่ปุ้ยน่าสนใจน่าเสียดขนาดเด็ดเช่ปุ้ยกูพี่เสียดเสียดขนาดเด็ดเช่มันน้อยว่าเราเวซันเสียดขนาดเด็ดเช่ปุ้ยแกอุเบซ่าอันนู้นลงตอนถ้าไปดีแม่พูพูสุดาสุสุบางมาเสียดขนาดเป็นเนี่ยเช่ไปจ้าเลยเช่นว่าไม่สวยงามเสียเช่ไปจ่ายเขาจะลาเช่เสียแค่ไหนพันจะเช่ไปจ่ายแต่เลยเช่เสียเช่ไปจ่ายแล้วแม่ตาแดงที่อารมณ์มาไอ้ที่วีทีดีจะเจ๊น้ำมาเพียบผู้เดียวเขาเดี๋ยวแต่บางวันที่ทีมเดียวเนาะตาแดงที่อารมณ์มาดีวีทีหาแต่เจ๊น้ำมามาเพียบเพียบผู้เดียวตาแดงที่อารมณ์มาดีวีทีเลยจะคาไปเพียบผู้รู้แอดเลยเขาเดี๋ยวโอเคเอ้ยวิธีเลี้ยงจะใช่ไหมพี่ผู้ไปจู้ซ่านี่จ้าเราไม่เข้าหูลาเช่นดีวิธีเช่นมาเหมือนว่าบ้าวมีนายมาเราในแบงค์มีนายมาเอริยาเช่นเนี่ยตียามาอะคุณในแบงค์ตีเลยสุราค่ะแม่นสาบีรอไปบ้าพี่ดาเราตีด่าได้ท่าตียามาเข้าผู้ได้ท่าธรรมตีเช่นดีวิธีเช่นมาเอายามาเออไอ้วิธีเช่นผู้ยังตัวเด็กเสียแต่ขนาดบันเนชเป็นลูกเราเสียเช่าไปด้วยเสียเช่าแต่ตอนสู้ราไปหน่อยที่เสียเช่าคลีดเอาไปไหนดีกว่าเด็กโอเคเหรอแต่เราไม่ยุ่งซ้ายเอาไหมป่ะเนาะไม่ยุ่งซ้ายเอาไหมคู่หาผู้ชูเสียไม่ชีดีเลยส่วนแต่เนี่ยมาบัวบังเปล่าที่เจนเลยยาเอาไหมสำหรับติดดีกว่ารับไปไหมแต่เนี่ยส่งแต่เนี่ยใจเนาะทีวีที่ลิชีบีก็ได้อริยาปกติเพียงใดหรอเส้นเส้นจะเดินวันไหนจะบาเซ่ป่ะเนาะจะเดินวันไหนจะเล็กไหมป่ะเนาะว่าไม่เสร็จนะแต่ส่วนนี้ดีดีวีที่ลิพี่มาตาเลยดีตอนที่ไปดิมักกะเป้กูจะสีไหนเนี่ยตัดดีดีเป้กูจะสีไหนเนี่ยป่ะเนาะโอ้ได้ที่วิซิเกจาริกูบ้าเพี้ยนไหนนะเราจะมีเดียเป้ไหนนะคู่เป้เลยสุดาจะเจงก้าไปเป้ท่าละเข้าใจเนาะจะเจงก้าลีเป้ท่าน้อราไม่เสร็จส่วนจวารุราไม่เสร็จรู้ดิอาจูซานี่จ้าราดีวีทีลีพี่ปู่เออใส่เช็คหน้าใส่เช็คลีพี่ปู่ตอนนั้นไปดิแม่วีทีลีพี่ปู่เออแล้วพี่จะโทรอดีมาที่หากระดิ่งแต่ยังที่พี่เด้ใส่เช็คหน้าบางกระดิ่งแต่ยังที่พี่เด้ส่วนแต่หากจะสักแก่หนังมาจ้าไล่เด็กเชยดอดีมาใส่เช็คหน้าใส่เช็คลีพี่ตัวร้านในตอนนั้นไปดิแม่ก้าวีทีลีพี่ปีดอไม่ยากเลยปู่พี่เด้ไม่ยากผู้สาวเล่าดังรวยแต่ละมันรวยลีมันรวยลูกแบบแต่เดียร์ลงเนมอนี่แค่เราถ้าพี่ดอเล่นได้ยาวความพอกูลาเช่นว่าไม่เสียเขาเจอเขาเออเออสิว่าทีวีที่ลิพี่เอาจูซ่าจ้าสูบบ่เนาะเราไม่เสียแต่ลิพี่ยาวีละเราไปที่มาตาวิธีโอจะไปเสียมาเป็นเนาะเอสเอ็นคณะดีดาริอุสสกรีนช็อตเลยยิงโบไปไหมเนาะเอาคณะเลยเนาะอีโม่แบตเตอรี่เลยจะไปดาริ
ချိန်လာအောင်မယ်နော်นี่อ่ะ5นาทีတော့ลายมาเลยอะแม่ลามาลามาลามาลาတော့ไม่ติดไปเห็นတော့ยามาป่ะมาไล่ตาดิအဲ့ဆိုရင်အခုဒါတာဗတ်တိမက္ခဝီထီလေးရာသားပြီဆိုရင်အထက်မက္ခဝီထီလေးကိုနည်းနည်းလေးပြောချင်ပါတယ်เนาะဒါမိတ်ဆွေများအထက်မက္ခဝီထီအထက်မက္ခဝီထီလို့ကြီးလိုက်တဲ့ခါကျရင်မလို့၃မရှိမယ်လို့ပြောထားပါတယ်ဗာမတ်တွေလည်းရှင်ဒါမိတ်ဆွေများတက္ကရာဂါမိမက္ခဝီအနာဂါမိခန္ဓာမိရဟတာမက္ခဝီเนาะဆိုတဲ့ခါကျတော့ဒီမှာလည်းဒီအတိုင်းပါပဲမန္နပညာပုဂ္ဂိုလ်အတွက်ဒီတက်မျိုးဖြစ်မယ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်ဒီတက်မျိုးဖြစ်မယ်ပေါ့เนาะဒီလိုပုံစံလေးဖြစ်တာအဲဒီနေရာမှာရှိရထူးခြားချက်ကလေးတွေကိုပဲကောက်နှုတ်ပြီးပြောသွားတော့မယ်เนาะဒါမျိုးဆိုအဲတော့တက္ကရာဂါမိမက္ခဝီတိမနာပညာပုဂ္ဂိုလ်အတွက်ဆိုရင်ဘွင်ကဆလနာဘွင်ကုပြစ်စေတာမနောဒွာရဝိဇံပရိဒံဥပ္ပဇာအနုလုံကောသရဘူးဆိုတဲ့ကာမတိဟိဆောပေါ့အဲဒီနေရာမှာကောသရဘူးဆိုတဲ့နေရာလေးမှာဘာလေးဖြစ်သွားတော့မလို့ဆိုရင်ဝေါ်တယ်ဆိုပြီးဖြစ်သွားပါတော့ဟုတ်ပြီနော်ဟောတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဂောတရဘူးဆိုတာဟာဂောတရဘူးဆိုတဲ့သဘောတရားဟာပုထုဇဉ်အနွယ်ကိုနှိမ့်ဆက်ဖြည့်စည်းပြီးတော့ဘယ်အနွယ်ကိုရောက်တာတော့ရှင်စွာရောက်တာဒီအရိယာအနွယ်ကိုရောက်တာအခုတဂရဂါမိမက်ကိုရတယ်ဆိုတာဟာပုထုဇဉ်ကနေအရိယာကိုသွားတာလားအရိယာကနေအရိယာကိုသွားတာပါလားရှင်အရိယာကအရိယာကနေပြီးတော့ပဲအရိယာကိုသွားတာဆိုတော့ဒီနေရာမှာဒီဝေါ်တန်ဆိုတာလေးကဘာကိုပြောချင်တာတော့ဆိုတဲ့ခါကျရင်နော်ချူစင်တော့ဒီလိုလေးပြောမယ်နော်ဒီနေရာလေးမှာဒီအရှိဟာလေးနေတော့ဣမောဟာလေးထားလိုက်တော့မယ်နော်အဲ့တော့ဒီနေရာမှာဒီဝေါ်တန်လေးကိုပြောချင်တာပေါ့နော်ဝေါ်တန်လေးဆိုတာဟာချူစင်တော့အရိယာအဖြစ်ကနေပြီးတော့မှဟုတ်ပြီနော်ဖြူစင်သောအရိယာမှဒီဘယ်သူဆက်သွားမှလဲရှင်ဝါမိတ်ဆွေများပိုမိုဖြူစင်သောအရိယာအဖြစ်သို့ဟုတ်သလားရှင်ဝါမိတ်ဆွေများဘာဖြစ်လို့တော့တောတာပံမှဒီနေရာဟာဘာမဲ့ဇောစောတော့မှာတော့ဆိုရင်တက္ကရာဂါမိမဲ့ဇောလေးစောတော့မှာဖြစ်ပါဟုတ်ပြီနော်အဲ့တော့တကယ်ထာဂါမိမဲဇောလေးဇောတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာဟာဂေါတရဘူးမဟုတ်တော့ဘူးဂေါတရဘူးနေရာလေးမှာဘာလေးဖြစ်သွားပါသလဲဝေါ်ဒန်လေးဖြစ်သွားဝေါ်ဒန်ဆိုတာကဖြူစင်ချင်းဒီလိုနဲ့တိတ်ရရအဲ့တော့သောတာပန်ကနေပြီးတော့အခုဟာသောတာပန်အရိယာကနေပြီးတော့ဟုတ်တယ်ဟုတ်သောတာပန်နော်သောတာပန်အရိယာသောတာပန်အရိယာမှဒီဘယ်သို့သွားမှာပါလဲရှင်ဗာမိတ်ဆွေများတက္ကရာကံဟုတ်ပြီနော်တက္ကရာကံအရိယာအဖြစ်သို့ဟုတ်သလားရှင်ဗာမိတ်ဆွေများဒီထွက်ကြအောင်မလို့ဒီနေရာမှာ God the Bu လို့မပြောတော့ဘူးဘာလို့ပြောသွားပါမလဲ What ဟုတ်တာပါဖြစ်ပါတယ် What စိတ်အနေနဲ့ကြည့်ရင်တော့ဘာစိတ်ပဲရတော့ဆိုရင်မဟာကုသိုလ်ညာတန်၄ပါးပဲဖြစ်ပါတယ်။ဒါမှတိဟိဇောပဲเนาะ။ဒါပေမဲ့အခေါ်ဝေါ်ရဂောတရဘူးလို့ခေါ်လို့မရတော့ဂောတရဘူးဆိုတာဟာပုထုဇဉ်အနယ်ကိုဖိတ်ဆက်ဖြည့်စည်းပြီးတော့အရိယာအနယ်ကိုပွားစေတာပါတာလည်းဘာလို့ခေါ်တာတော့ဂောတရဘူးလို့ခေါ်တာ။အခုဒီနေရာမှာသောတာပန်ကနေတဂရဂံကိုသွားတယ်ဆိုတာဟာပုထုဇဉ်ကနေအရိယာကိုကုပြောင်းတာမဟုတ်ဘူး။အရိယာမှသည်ပုံမှုဖြူစင်သောအရိယာဖြစ်သောဟုတ်တယ်နော်ဖြူစင်သောအရိယာမသည်ပုံမှုဖြူစင်သောအရိယာဖြစ်သောဖြူစင်သောအရိယာမသည်ပုံရိပ်ပုံရိပ်ဖြူစင်သောအရိယာဖြစ်သောဆိုတော့ရှေ့မှာနာမဝိတေတနာတွေတိုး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 လာတာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ God the Bu ဟုမတုံတော့ဘာလို့တုံတော့ပါမလဲရှင်ဘာမေးစေများဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာလေးဒီဒါလေးပဲထူခြားသွားပါတယ်အဲ့တော့မန္တပညာပုဂ္ဂိုလ်အတွဲဆိုလို့ရှိရင်တမျိုးဒိဋ္ဌပညာပုဂ္ဂိုလ်အတွဲဆိုရင်လည်းတမျိုးပေါ့နော်အဲ့တော့ဒိဋ္ဌပညာပုဂ္ဂိုလ်ဆိုရင်လည်းဒီနေရာလေးက
มาเพียบตามเลยแม่น้าเป็นน้าปกติด้วยยาบีจะได้ค่าเป็นน้าปกติด้วยยาไหมเนาะนาดีบาเบ้เลยเชิญมาไม่เชิญยาวอแดงไหมเชิญวอแดงไหมดาบามาเจ็บบามเลยเชิญมาไม่เชิญยาแต่แกดาขามีไหมเขาเวลาเชิญมาไม่เชิญยาโอเคมาเออถ้าแม่ต้องคู่จะลงดีที่ได้แม่เพียบไปเนาะแต่กระดาษแม่ดีแต่กระดาษแม่ดีเบิกคู่เสร็จว่ามาเลยเช่นว่าไม่เช่นยาหน้าแกถ้าเช่นที่นี่ยามาวันไหนไหมแต่กระดาษไม่แม่สมหกดอกบาสอเพียบตามเลยเช่นหน้าการไม่แม่สมหน้าการไม่แม่สมหน้าการไม่แม่สมเด็กเจ๊แม่น้าเป็นยาปกติเอ๊ปกติเด็กเจ๊เด็กข้าเป็นยาปกติส่วนยิ่งเด็กเจ๊เลยตรงเจ๊เนาะแล้วถ้าแม่ก็วิธีก็ตัวจริงเลยเพแม่น่าเป็นน่าปกติส่วนน่าทำป้าอุ้นุวอเพียบเลยทีนี้แล้วถ้าแม่โซ่เด็กเจ๊ผู้ผู้เนี่ยผู้โซ่เนี่ยเจ๊เข้าไปเนาะแล้วถ้าเป็นน่าปกติส่วนแล้วน่าทำอุ้นุวอวอวอเข้าไปเนาะทีนี้มาแล้วถ้าแม่โซ่เด็กเจ๊ผู้ผู้ส่วนผู้ผู้เนี่ยตรงเจ๊จีบจีบไปไหมแม่โซ่รู้ดีเป็นเจ๊เนี่ยสมารองเชนว่าไม่ส่วนยังไม่ส่วนยังสมารเจ็บไปเจ๊โซ่ร้านเนี่ยตุ๊กยิ้มสาบเจ๊เด็กแต่ทำหลงไม่ใช่ดูฮะเวลาใช้แล้วเนี่ยแกดูลงเอ็มมาได้มาส่วนตัดดีแท้เด็กแม่โซ่เนี่ยจะเจ๊เชื่อไรด่าเนี่ยตู้เบ็ดได้ยังไม่สั่งยากิเลตาริกูมีเบียร์จุ้งจะไม่ใช่บาร์โลไลต์ตรงเบ็ดได้ไลต์ได้รูปย่อเลยเบียร์อะบาร์นี้เนี่ยเบียร์ไลต์ตาร้องส่วนยิ่งก็ไม่ใช่จะไปแห่งรูปสุดเลยมีเบียร์เบียร์อะไปแห่งต้องมาใช่เดี๋ยวโบราณว่าไม่ใช่เนี่ยเอาไปใช่เข้าใจเนาะถึงว่าไปแห่งใช่ไหมไว้แค่ไปนั่งไปแห่งใช่ไหมก็ไม่ใช่จะไปแห่งใช่ไหมเราถึงว่าไปแห่งจะมาก้าวมาวัชระกูดูเนี่ยอากูตุกีนี่ตาดีกว่าจะเด้งอาไปทาดาดีจะเด้งอาไปแซงกูตุรีเนี่ยแซงกูตุรีเนี่ยอากูตุกีนี่ตาดีกว่าเช่นตอนเราจะเอาไปทาดาดีแม่กูตุเนี่ยอากูตุกีนี่ตาดีกว่าไม่เปลี่ยนไปหรอกก็ไม่เสียดายไม่เสียดายไปแห่งเนาะไปแห่งตัวมามาก้ามากูตุเนี่ยไปดาดีจะเด้งอาไปแห่งยูบาอารูบาลูสเลยแซงกูตุเนี่ยไปหรอกไว้แค่ไม่นับไปแห่งแม่กูตัวเนี่ยเป็นมาบาปแห่งเนาะแต่ไม่สิทธาแห่งไม่สิทธาแห่งเนาะเข้าไปเนาะไอ้เนาะแม่สิทธิ์คือเดชินเชลัยเดชสิทธิ์ขนาดเดชด้วยปากกูกูเว้ยไอ้แม่สิทธิ์ฮะตัวสายาที่สายาดีกูเล่าตัวอะไรเข้าใจเนาะสายาที่สายาดีเล่าเดตอนนี้เสียงกันมาทำไมมาเต็งเขียร์อะไรแม่แม่กีซ่าเป็นเดชลูเต็งเขียร์หรอลีเช่แม่แม่กีซ่าลีเช่ลีสุดหรอสักชาวเชื่อตัวพี่เขาเนี่ยมาละเขาเดี๋ยวแม่กิจาลีเชกับฮาริเลยสายกิเลต้าสายกิจาพักตาสิบสายกิจาสายนาเกจาบาวนาเกจาตัวพี่กิจาลีเชชีเรียมเขาลาเช่เขาเดี๋ยวนะไอ้กิจาลีเชสลงดีดีเสียเด็กขนาดเชด้วยมาเนี่ยเราด่าพี่ป่าเลยเราไม่ใช่เนาะเนาะเสียเด็กขนาดเชลีด้วยมาเนี่ยเขาไปไอ้กิจาลีเชกูจะพี่อันนี้เธอเล่าสั่งอะแต่จำรู้สิมีกูทุนนี้ไล่ด่าเนี่ยจะพี่อันนี้เธอมาพี่ด่าเลยอย่างพอลาเลยสุดวิโดอุปมาเนี่ยไปด่าเลยเนาะเราไม่ใช่เนาะแต่จำมาลูกอีโมโนเราไม่ใช่เรื่องแต่มาลองว่ามาเจ็บปุ๊บได้วิธีดีไอ้เลววิธีจะลองว่ามาเจ็บปุ๊บได้แล้วเลววิธีเนี่ยแต่วิธีที่พี่เดชเห็นคุณเราจะรู้อ่ะเพราะว่าตัวกูพยายามเนี่ยพี่รอปอนอ่ะนะเนาะโอ้แต่เนี่ยมาเป็นเนี่ยเพราะว่าตอนนี้เจเนียร์เราไม่สูบพี่รอดาวติดใจนะปอนี่คือว่าเราว่าบางอย่างยาสวาเจเนียร์ที่เหตุปอนอ่ะกูพยายามบ้างว่าไม่ใช่เนี่ยที่มึงกูไปต้องกูพยายามที่นะว่าบางอย่างยาสวาเจเนียร์มาที่เหตุปุถุสิงชินีที่เหลือว่านะโอเคแต่ส่วนนี้ดาริยาบามลาชินจะไปเลยเสียมากอะไรได้ไหมเสียมากอะไรได้ไหมเราได้ไปเรียนรู้มาเชียร์มาทีวีทีดีพี่นี่แล้วก็การมาสอนเรียนสาวจราดาวีทีดีไปพี่มีอะไรเนี่ยเขาจะเขาเอาไปนานก็ไม่กล้าวีทีดีมาพี่นายจ่าดีพี่นี่อะไรสุดหรอจูซามีจูซามีบ่เนาะจู่ๆจู่ซ่านี่ล่ะว่าเว้ยแต่แม่ชื่อตะแลนดูไหลนอกกูเซแลนเราส่งไหลไปเข้าใจอ๋อตาลิยาไงดีดิลืมพี่อ่ะเราไม่อยากเว้ยสุดยอดอ๋อเข้าไปนะ
ကဲဒါဆိုရင် message စာအုပ်ရဲ့စာမျက်နှာ33လေးကိုတွားကြည့်ကြပါစို့ရှင်ရမေးစိတ်များနော်ကဲဒါဆိုရင်လောကုတ္တရာအပ္ပနာဇောဝါရမှာမေဃဝီထိနှစ်မျိုးဆိုတဲ့ခေါင်းစဉ်လေးကိုတွေ့ပါလားပါတယ်ဆရာမဘာနဲ့ပါပါလဲရှင်ရမေးစိတ်များသောတာပတ္တိမေဃဝီထိရဲ့မေဃဝီထိမေဃဝီထိအဲ့ဒီအထမကဝီထိဆိုတဲ့နေရာလေးထဲမှာရမိတ်စင်ညာတို့ထားရမယ်ဘာတွေပါတယ်လဲရှင်ရမိတ်စင်ညာတကတာနော်တကတာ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 နောက်တစ်ခုကတော့မနပညာပုဂ္ဂိုလ်ဒိဋ္ဌပညာပုဂ္ဂိုလ်အားလျော်စွာမနပညာပုဂ္ဂိုလ်ဆိုရင်ဖို့သောကဘယ်နှကြိမ်ပါလဲရှင်နှစ်ကြိမ်ဒိဋ္ဌပညာပုဂ္ဂိုလ်ဆိုရင်ဖို့သောကဘယ်နှကြိမ်ပါလဲရှင်ငါမေးစင်များသုံးကြိမ်ဟုတ်ကဲ့နော်ငါမေးစင်များအဲ့တော့ဖို့သောတို့ဒီနှစ်ကြိမ်သုံးကြိမ်ဆိုတာလေးတွေကိုလည်းဒါ highlight လေးလောက်ထားရပါမယ်အဲ့တော့ဖိုးစောနှစ်ကြိမ်သုံးကြိမ်ဆိုတာကတော့မန္တာတိခါနဲ့ဆိုင်တာပေါ့เนาะအဲ့ဒါလည်းအိမ်မှာတော့မိတ်ဆွေများပြောထားပြီးပါဇော9ကြိမ်နဲ့ပိုင်းချပြီးတော့သတ်မှတ်ပါเนาะမှတ်သားပါเนาะဒါမိတ်ဆွေများဟုတ်ပြီနော်โอเคကဲဒါဆိုရင်အောက်ဖက်ကိုကြည့်ရအောင်เนาะအောက်ကိုကြည့်လိုက်တဲ့အခါကျတော့ဒီမှာ God Rebu ဆိုတာကမဂဝီတီတွေကိုကြည့်လိုက်တဲ့အခါမှာ God Rebu ဆိုတာကဘာကိုဘာကိုပြောပါတလဲဘုသူစင်အနွယ်မှာအရိယာအနွယ်တို့ကရိယာအနွယ်တို့ God တန်ဆိုတာဘာကိုပြောပါတလဲသူစင်တော့အရိယာမှာအရိယာမှာဘုံဘုံဖြူစင်တော့အရိယာဖြစ်သူဟုတ်ပြီเนาะโอเคကဲဒါဆိုရင်နောက်တစ်ခုကတော့ဒီဝီထိမှာဆက်စွားတစ်ခါလေးပြောခဲ့ရမှာเนาะဒီဝီထိမှာဒီမဂ္ဂဝီထိမှာเนาะဒီဝီထိမှာပါနေတဲ့စိတ်တွေရဲ့ပေါ့เนาะဝီထိစိတ်တွေရဲ့အာယုန်လေးပေါ့အာယုန်လေးကြည့်လိုက်တဲ့အခါကျရင်ဒါမိတ်ရှင်ရဲ့ဘာသာတင်တာပုံကိုအတွက်ဟင်ပေါ့เนาะဝီထိအစဉ်ကိုပို့ဆောင်ကြည့်ရအောင်ရှင်ဘဝင်ကဇလနာဘဝင်ကုပြည့်စင်နေတာလေနာဘွေကံဥပ္ပစာအတူတူဖြစ်ပြီသောတာပတ္တိအစောတည်းသောတာပတ္တိဖြစ်တဲ့အချိန်ဒီပုံစံနဲ့တည်းဟဲ့ဟုတ်တယ်နော်ဒီဘဝင် Okay အဲ့ဒါလေးကိုကြည့်လိုက်တဲ့အခါမှာဟောဒီဘဝင်ကဇလနာဘဝင်ကုပြည့်စေတာဆိုတာဟာဘဝင်စိတ်တင်မဟုတ်ဘူးလားရှင်ဓမ္မမိတ်ဆွေများဟုတ်ပါဘူးအရှင်းဘဝင်စိတ်ရှိပဲနောက်ဘဝင်စိတ်ရှိချင်တယ်နော်နောက်တစ်ခုကမနောဓာရဝိဇ္ဇံပရိကံဥပ္ပဇာအနုလုံထိကတပိုင်းဖြစ်ပါဘယ်နော်ဒါကာမတိဟိဇောတွေပေါ့နော်ဒါကာမတိဟိဇောပြီးတော့ဟောဒီဂောတရဘူးရဲ့သောတာပတ္တိမေဇောဂောတရဘူးစိတ်ကလေးကတော့ဒါတိချာအနေနဲ့မှတ်ရမှာပေါ့နော်ဂောတရဘူးပြီးရောဟောဒီမှာသောတာပတ္တိမေဇောဖြူဇောတွေဆိုပြီးတော့နော်ရှိမယ်ပေါ့နော်ဆိုတဲ့အခါကျရင်ဒီနေရာမှာကြည့်ရအောင်ဘဝင်ကဇလနာဘဝင်ကုပြည့်စေတာဆိုတာဟာဘဝင်စိတ်တွေဖြစ်တယ်ရှေ့ဘဝင်စိတ်တွေဖြစ်တယ်တိဟိတ်ဘဝင်ဆိုတာနောက်ဘဝင်စိတ်တွေဖြစ်တယ်ဘဝင်စိတ်တွေလို့ပြောတာဖြစ်တဲ့အတွေ့အကြောင်းမလို့ဝီထိစိတ်တွေရဲ့အရှိမရှိနေတယ်နောက်မှရှိနေတယ်ရှေ့ဘဝင်နောက်ဘဝင်စိတ်တွေအားလုံးဒီဘာကိုသာအာရုံပြုပါမလဲရှင်ဒီမှာမိတ်ဆွေများနော်အဲ့ဒီတော့နော်မရဏဒဏယောဂယူပေးအပ်တော့ကံကမ္မနမိတ်ဂတိနမိတ်သုံးပါးတည်းကတဘာဘာကိုသာလျင်မဖြစ်ပါမလဲရှင်အာယုံပြုပါတယ်နောက်တစ်ခုကမနောဓာရဝိဇ္ဇရဲ့ပရိကံဥပ္ပဇာနော်ပရိကံဥပ္ပဇာအနုလုံဆိုရဲဟောဒီစိတ်လေးစိတ်ဒီစိတ်လေးပါးကိုကြည့်လိုက်တဲ့အခါမှာဒီဝီထိဒီဘာဝီထိလဲရှင်ရောမိတ်ဆွေများမဂ္ဂဝီထိပေါ့လားမေဃဝီထိဆိုတာဟာဘာကိုသာလျင်အာယုံပြုပြီးပွားများအားထုတ်မှရမှာတော့ယုတ်တရားနဲ့တရားလို့ဆိုရဲတင်ပြရတဲ့ဓာတ်တွေကိုအာယုံပြုပြီးမှပွားများအားထုတ်ရတာမဟုတ်ဘူးလားရှင့်ဟုတ်တယ်နော်တင်္ခါရတရားတို့၌အနေစာဒုက္ခအနတ္တဆိုပြီးလက္ခဏာကြီး၃ပါးတင်ပြီးတော့ပွားများအားထုတ်မှဖြစ်တဲ့အတွဲကြောင့်ဟောဒီမနောဓာရဝိဇ္ဇံပရိကံဥပ္ပဇာအနုလုံဆိုရဲစိတ်တို့သည်တဲ့
ไซโดดีบาโกอายงพิบาตะเลยซูยิงตินคาระโลสเรยุทธยาเนตยาริโกอายงพิบาเรนวาเมนเซยาดีโทยงโทเนตยาโรอิเนซาทุกขะเนตะสุระลักษณะริโกอายงพิดาဖြစ်ပါတယ်အဲ့တော့ရောမေးဆွေများตินคาระတရားကိုอายงพิတယ်ဟုတ်ပါလားရှင်ဟုတ်ပါတယ်เนาะมโนธาราวิเศษปริกันឧបัสสาอนุโลมไตอ๋อไส้4ไส้တို့ดิตินคาระတရားတို့၌อายงพิတယ်ตินคาระတရားဆိုရင်เบတရားတွေဟာตินคาระလဲရောမေးဆွေများยุทธยานันตระတွေဟာยุทธยานันตระตินคาระဟုတ်ပြီเนาะအဲ့တော့ยุทธเนตินคาระတရားတို့ကိုอายงพิပါတယ်ရပါမလားရှင်ရောမေးဆွေများအပန်းလေးစဉ်းစားပါတော့နောက်တစ်ခုကတော့ဟောရီဂေါတရဘုဂေါတရဘုဘာကိုအာယုံပြုတယ်လဲဆိုရင်နိဗ္ဗာန်ကိုအာယုံပြုတာဟုတ်တယ်နော်နိဗ္ဗာန်ကိုအာယုံပြုတယ်သောတာပတ္တိမံသောတာပတ္တိဖို့ကလည်းဘာကိုသာအာယုံပြုတယ်လဲဆိုရင်ဧကံနိဗ္ဗာန်ကိုပဲအာယုံပြုတာဟုတ်ပြီနော်ဒါဆိုရင်ဒရမိတ်ရှင်ပြောဆော့ဆော့ဟာအိမော်နည်းနည်းလေးပြောဖို့ပေါ့နော်ပြောရမယ်သောတာပတ္တိမဂ္ဂဝီထိကိုကြည်လိုက်တဲ့အခါမှာเนาะသောတာပတ္တိမဂ္ဂဝီထိကိုကြည်လိုက်တဲ့အခါမှာဟောရိဂေါတရဘုစိတ်ကလေးသည်ဟောရိဂေါတရဘုစိတ်ကလေးသည်ပုံမှန်အားဖြင့်ဆိုရင်စိတ်တယုတ်အနေနဲ့ဘာစိတ်ပဲလဲရှင်ရောမိတ်ဆွေများမဟာကုသညာနာတာပတ္တိနိမန္တံပယုတ်စိတ်မဟာကုသိုလ်ညာနာတံပြုတ်စိတ်တဲ့လေးပါးတည်းကတပါးပါးပဲရအဲ့တော့ပုံမှန်အားဖြင့်ဆိုရင်မဟာကုသိုလ်ကုသိုလ်စိတ်နဲ့ဘာကိုအာယုံမပြုနိုင်ဘူးလို့ဆိုရင်နိဗ္ဗာန်ကိုအာယုံမပြုနိုင်ဘူးဒါပေမဲ့ဘယ်ခိုက်အတန့်ကိုရောက်တဲ့အခါကြမှာတော့ဆိုရင်ဂေါတရဘုလို့ဆိုတဲ့ကိစ္စကိုလုံးတဲ့အခါကြပြီဆိုရင်ဘယ်ဝီထိမှာလဲဆိုတော့မဂ္ဂဝီထိနှာဟုတ်ပြီနော်ဘယ်ဝီထိမှာလဲရာမေးဆွေများမဂ္ဂဝီထိမှာပါကိစ္စကိုလုပ်ပြီးတော့ဆိုရင် God to the boo ဆိုတဲ့ကိစ္စကိုလုပ်ပြီးဆိုရင် God to the boo ဆိုတဲ့အမည်ကိုရပြီးဆိုရင်ဘာကိုအာရုံပြုနိုင်တော့ဆိုရင်နိဗ္ဗာန်ကိုအာရုံပြုနိုင်တယ်လို့တန်တန်မှာဖြစ်တာလေပုထုဇဉ်ဤတန်တန်မှာရှိသောမဟာကုသိုလ်ညာနာတန်ပြုံးစိတ်၄ပါးသည် God to the boo စိတ်ကိုယ်တရဘူးကိစ္စတက်ခိုက်ဘာကိုအာရုံပြုနိုင်ပါတလဲရှင်ရာမိတ်ဆွေများနိဗ္ဗာန်ကိုအာရုံပြုနိုင်ဖို့ပြုနိုင်ပါဒီသောတာပတိမဂ္ဂဝီထိမှာပဲเนาะရာမိတ်ဆွေများပုံမှန်အားဖြင့်ဣမွန်တို့ရဲ့ပုထုဇဉ်မှာရှိနေတဲ့မဟာကုသိုလ်စိတ်ဒီနိဗ္ဗာန်ကိုအာရုံပြုနိုင်လားဆိုရင်မပြုနိုင်ဘူးရာမိတ်ပြုနိုင်ပါဘူးဒီတော့အဲ့ဒါအာရုံမပြူတာတော့ဒါပေတိသောတာပတ္တိမဂ္ဂဝီထိမှာဂေါတရဘုဆိုတဲ့အမည်ကိုရတဲ့အခိုက်အတန့်လေးစိတ်တခဏတစ်ချက်အတွင်းလေးကာလမှာတော့ပုထုဇဉ်အဖြစ်နှစ်ပင်လှရင်ဘာကိုအာရုံပြူနိုင်တာတော့ဆိုရင်နိဗ္ဗာန်ကိုအာရုံပြူနိုင်တာပဲလို့ပြောခြင်းများဟုတ်ပြီနော်ဘာဖြစ်လို့နိဗ္ဗာန်ကိုအာရုံပြူနိုင်တယ်လဲဆိုရင်ဟာဒီဂေါတရဘုစိတ်ကလေးချုပ်သွားတာနဲ့ဘာစိတ်ဖြစ်မှာတော့ရှင်ရောမိတ်ဆွေများအေကန်ဒီမက်ဆေ့ဖြစ်ကုန်ဖြစ်ပါမက်ဆေ့ဟုတ်ပြီเนาะဒါဆိုရင်တဲ့ဟောဒီ God the Boo စိတ်ဆိုတာဟာ message ရဲ့အရှိကနေပြီးတော့ဖြစ်တဲ့စိတ်ပေါ့ဘူးလားရှင်ပါလေသောတာပတ္တိ message ကလေးရဲ့အရှိမှဖြစ်တဲ့စိတ်ဒီ God the Boo စိတ်ပဲမဟုတ်ဘူးလားရှင်ဟောမိတ်ဆွေများဒီနှစ်ခုကိုကြည့်လားဟုတ်တယ်เนาะဒါကြောင့်မလို့ God the Boo ဆိုတာလေတဲ့ message ရဲ့အရှိကနေပြီးတော့နိဗ္ဗာန်ကိုဘာလောက်တာတော့လမ်းပြတာညွန်ပြဟုတ်ပြီနော်ဒါကြောင့်မလို့ကမ္မထမ်းပိုင်းမှာသင်ရတယ်လေရောမိတ်ဆွေမျိုးအာဝိဇ္ဇာအာဝိဇ္ဇာတုစိတ်ဟုတ်တယ်ဘာဖြစ်လို့အာဝိဇ္ဇာအတုစိတ်လို့ခေါ်ရတယ်လဲမဲ့ရဲ့အရှိကနေပြီးတော့နိဗ္ဗာန်ကိုလမ်းပြတာဟေးပြီးရင်မင်းအာယုံပြရမယ်နိဗ္ဗာန်ဟာဒီမှာနော်ဆိုပြီးပါလို့တာတော့ညွှန်ပြတာပဲဟုတ်ပြီနော်ညာခါလာပြေဝန်ကြီးတာနေတဲ့အချိန်ကျရင်ဟေးတာရေဟူမာကြီးစံလာပြေဝန်ကြီးတာနေတယ်ဆိုပြီးတော့ရှင်းမလက်ဆွဲအနောက်မှာလက်ဆွဲထားတဲ့ကလေးလေးကိုလာပြေဝန်ကြီးကိုညွန်ပြတလို့ပဲတဲ့ဓမ္မမိတ်ဆွေများရဲ့ဂေါတရဘုဆိုတာကလည်းသူ့ရဲ့အနောက်မှာဖြစ်လာတော့မဲ့သောတာပတ္တိမက်ဆေ့ချ်ကြီးကိုဟေးသောတာပတ္တိမက်ဆေ့ချ်ရေမင်းအာယုံပြရမယ်နိဗ္ဗာန်ဆိုတာဒါပဲဆိုပြီးဒီမှာပဲဆိုပြီးတော့အရှိကနေမလုပ်တာတော့ရှင်လဲရတယ်စိတ်မို့လို့အဲ့ဒီ God the Blue စိတ်ကလေးကမဲ့ရဲ့အရှိမနေမှသာလှရင်ဘာလို့ပြောလို့ရတာဘာကိုအာယုံပြနိုင်တာတော့ဆိုရင်နိဗ္ဗာန်ကိုအာယုံပြနိုင်တာပဲဖြစ်တယ်တို့ပါမိတ်ဆွေဟုတ်ပြီနော်ဒါကြောင့်မလို့
ก็ตระบูเสดีในแผงกูอายุมจุเลยสระแล้วก็ฟราเซมาลงในแผงกูอายุมจุแล้วมาเข้าคู่เนาะราไม่สวยนะแม่เยอะเชี่ยการในปีรอแม่กูในแผงสระท้าเบสปีรอแล้วยอมยาบุเยอะด้วยมาเล่าด่าเราเช่นอายุมจุแล้วจะมาเลยในแผงกูอายุมจุแล้วจะมาเลยเนาะราไม่สวยถ้าจำไม่ลืมก็ตระบูพากูอายุมจุก็เลยสวยในแผงกูอายุมจุมาเลยโบโทเซอเพียงในเป็นเลยในแผงกูอายุมจุนายดอเซมาเซ่คลีเวทถลามเลยเช่นว่าไม่สวยเนาะก็จะไม่เซ่ก็จะไม่เซ่คลีเวทถลาเลยแม่เนาะปูทูเซ่เพียงในเป็นเลยในแบงโกอายุผิวหนังดอเซ่มาเซ่บาเลยเช่นก็จะไม่เซ่บาก็จะไม่เซ่บาเนาะว่าไม่สวยเนาะถ้าสวยน่าเลยบีล่ะก็จะไม่รู้วอร์เดนอะไรด่าวอร์เดนสวยเลยด่าแต่แกด่ากามีแม่ก็เชี่ยกันเลยบีล่ะแม่ก็เล่นอยู่นะปอนะแต่แกรอแต่ก็จะไม่รู้วอร์เดนหนูแม่เซ่ผู้เซ่ดีอารมณ์หาบาโกด่าเลยอายุผิวหนังสวยในแบงโกด่าเป็นอายุผิวหนังไหมนี่ชื่อน่าเลยบาบีล่ะว่าไม่สวยเนาะน่าเลยบาเลยเสียงน่าเลยบาเออถ้าส่วนนี้ดาลิยาแม่ก็วิธีนี้พี่ตัวไปဖြစ်ပါတယ်เนาะเออแม่ยาในปกโกอีนี่ဖြစ်ပြီးပြီးแม่ยาในปกโกอีนี่ဆိုแม่တင်မဟုတ်ဘူးဘာပါရတာလဲရှင်ဖိုပါရတာเนาะရာမေးစင်ပါရအဲ့တော့အရာမေးစင်ညာရှိမှာတော့ကဝိသိပိုင်းမှာတော့ကအရိယာပုဂ္ဂိုလ်ရှေ့ဦးတင်ခဲ့တယ်မဟုတ်လားရှင်ဟုတ်တယ်เนาะဟုတ်ပါတယ်မကထံပုဂ္ဂိုလ်က၄ဦးဖလက်တံပုဂ္ဂိုလ်က၄ဦးโอเคမကထံပုဂ္ဂိုလ်၄ဦးဆိုတာဆောစောကသောတာပတ္တိမဂဝီထိမှာသောတာပတ္တိမစိတ်ကလေးဖြစ်တဲ့စိတ်တဲ့ခန္ဓာတစ်ချက်ဟောဒီစိတ်တဲ့ခန္ဓာတစ်ချက်ကလေးကာလကိုပဲเนาะဘာလို့ခေါ်တာတော့ဆိုတဲ့အခါကျရင်အဲတစ်ချက်ပဲเนาะဒီတစ်ချက်ကလေးကိုပဲဥပမာပြဒါပေမဲ့ဒီမှာ highlight လုပ်ထားတာနှစ်ခုဖြစ်နေလို့ဟောဒီသောတာပတ္တိမဇောလေးတစ်ချိန်မဇောတဲ့အခိုက်အတန့်လေးကိုပဲဘာပုဂ္ဂိုလ်လို့ခေါ်တာတော့ဆိုရင်သောတာပတ္တိမဂ္ဂထံပုဂ္ဂိုလ်လို့ခေါ်တာရှင်အမေစိတ်များဟုတ်ပြီเนาะတဂရဂါမိမဇောလေးတစ်ချိန်မဇောတဲ့အခိုက်အတန့်ကိုပဲတဂရဂါမိမဂ္ဂထံပုဂ္ဂိုလ်အနာဂါမိမဇောလေးတစ်ချိန်မဇောတဲ့အခိုက်အတန့်တဂရဂါမိမဂ္ဂထံပုဂ္ဂိုလ် sorry အနာဂါမိမဂ္ဂထံပုဂ္ဂိုလ်ရဟတာမဂ္ဂထံပုဂ္ဂိုလ်အဲ့တော့မဂ္ဂထံပုဂ္ဂိုလ်ဆိုတာဟာဒီမဂ္ဂဝီထိ၄ဝီထိမှာမဇောလေးတစ်ချိန်ပဲဖြစ်လိုက်တဲ့အခိုက်အတန့်ကိုပဲဘာလို့ဆိုတာလဲမဂ္ဂထံပုဂ္ဂိုလ်ဆိုတာနော်ဘယ်ဝီထိတဲ့မှာဝင်နေလဲမဂ္ဂဝီထိတဲ့မှာဝင်နေတယ်နော်အဲ့ဒီ၄ဝီထိရဲ့မဇောလေးတစ်ချိန်စောတဲ့အခိုက်အတန့်ကိုပဲမဂ္ဂထံပုဂ္ဂိုလ်လို့ဒီလိုခေါ်ပြီးတော့သူတို့ရဲ့ကိုယ်ပိုင်စိတ်တွေနောက်ပိုင်းမှာဘာစိတ်တွေပဲရတော့တာလဲရှင်ဖိုစိတ်တွေပဲမဟုတ်ဘူးလားဖိုစိတ်ဟုတ်တယ်နော်သောတာပတ္တိဖလက်ထန်းဆိုရင်သောတာပတ္တိဖိုစောဖိုစိတ်တဂရဂါမိဖလက်ထံဆိုရင်တဂရဂါမိဖို့သောအနာဂါမိဖလက်ထံဆိုရင်အနာဂါမိဖို့သောအရဟတဆိုရင်အရဟတဖို့သောဆိုပြီးတော့ဒီဖလက်ထံပုဂ္ဂိုလ်၄ယောက်ရဲ့ဟုတ်ပြီနော်ဖလက်ထံပုဂ္ဂိုလ်၄ယောက်ကကြတော့ဖို့သောလေးနေတာသူတို့ရဲ့ဗာစိတ်တွေပဲတော့ဆိုရင်ကိုယ်ပိုင်စိတ်တွေပဲကိုယ်ပိုင်စိတ်နော်ကိုပိုင်စိတ်တွေပဲဒါဆိုရင် drama တွေတည်တည်တည်တူများအားလုံးတို့ဒီသောတာပန်ပုဂ္ဂိုလ်ဖြစ်ပြီဆိုတာနဲ့သောတာပတိမဲ့သောတာပတိဖို့သောတာပတိမက်ကတော့ပြီးသွားပြီစိတ်ရခဏဘယ်နှချက်အတွင်းပဲရှိတယ်လဲရှင်တစ်ချက်အတွင်းပဲရှိဟုတ်ပြီနော်ဒါပေမဲ့ဇက်ထဒွားမင်းရှင်များပိုင်ဆိုင်ထားတဲ့စိတ်ဒီဘာစိတ်လဲသောတာပတိဖို့စိတ်ဟုတ်ပြီနော်သောတာပတိဖို့စိတ်ဒါဆိုရင်ရရှိထားတဲ့အဲ့ဒီသောတာပတိဖို့စိတ်ကြီးကိုဖို့ကိုဘာလုပ်လို့ရပါသလဲပြန်ဝင်စားလို့ရတယ်မဟုတ်ဘူးလားရှင်နော်ပြန်ဝင်စားတယ်အဲ့ဒါကိုဘာလို့ခေါ်တယ်လဲဆိုရင်ဖလားတမပတ်လို့ခေါ်တာပဲဖလားတမပတ်ဘာဝင်စားတယ်လို့ခေါ်တယ်လဲဆိုရင်ဖုံးစားတယ်လို့ခေါ်တာဖြစ်ပါတယ်။ဟုတ်ပြီနော်။ဖလာတမပတ္တိဝီထိဆိုတာလေးကိုဆက်သွားကြမယ်နော်။နားမိတ်ဆွေများရရှိထားတဲ့မိမိတို့ပိုင်ဆိုင်ရရှိထားတဲ့ဖို့စိတ်တွေကိုကြည့်ပဲအချိန်များစွာ၊ချိန်ဖန်များစွာဖြစ်စေခြင်းပေါ့။အဲ့တော့အရိယာပုဂ္ဂိုလ်တိုင်းအရိယာပုဂ္ဂိုလ်တိုင်းဒီဖုံးဝင်စားလေးရှိတယ်။ဒါဆိုရင်အရိယာပုဂ္ဂိုလ်ဆိုတော့သောတာပန်တဂရဂံအနာဂံယဟန္တာပုဂ္ဂိုလ်လေးမျိုးစလုံးဒီသူတို့ရဲ့ကိုယ်ပိုင်ဖြစ်သောသောတာပတိဖို့တဂရဂါမိဖို့အနာဂါမိဖို့အရဟတဖို့ဆိုရက်ဒီဖို့ကိုဗာဖြစ်လေးရှိတော့ဆိုရင်အခါအားလျော်စွာဝင်စားလေးရှိတယ်။ဘလို့ခါမျိုးဒီမှာဝင်စားလေးရှိလဲ။ဒီအရိယာပုဂ္ဂိုလ်တွေဆိုတာဟာလေကာမနယ်ပယ်ထဲမှာပဲကျင့်လေကျဆားနေကြရတာပေါ့။ဥပမာဆိုကြပါစို့ဒရမင်းစီတို့ရဲ့ဣမုံကသောတာပန်ပုဂ္ဂိုလ်ကြီးဖြစ်နေတယ်ဆိုပါတော့
ဟုတ်ပြီနော်တော်တော်ပတိမဲ့ဖို့ရတာတော့တော်တော်ပဲပုဂ္ဂိုလ်ကြီးပါအဲ့မဲ့တော်တော်ပဲပုဂ္ဂိုလ်လို့ဆိုပေမဲ့လည်းအပေတာမကြစေနိုင်တော့တာလေလောဘလည်းရှိသေးတယ်ဒေါသလည်းရှိသေးတယ်မောဟလည်းရှိသေးတယ်မဟုတ်ဘူးလားရှင်ဟုတ်တယ်နော်အားလုံးရှိသေးတယ်ဒါပေမဲ့အဲ့ဒီလောဘဒေါသမောဟကတော့အပေကိုကြစေနိုင်တဲ့တတိတော့မရှိသေးမရှိတော့နော်မရှိတော့ဒါမဲ့ကြံနေသေးတယ်ကိလေသာတွေကြံနေသေးတယ်ကိလေသာတွေကြံနေသေးတယ်ဒီကာမနယ်ပယ်ထဲမှာပဲကြံလဲကြံစားနေရတာဖြစ်တယ်ဟုတ်တယ်ဒီသားနဲ့ဒီကလေးနဲ့အစတရားပြည်ဒီမိသားစုနဲ့ဒီလိုမျိုးနေထိုင်ကျင်လည်နေရတာရှိတဲ့ခါကျတော့ရံဖန်ရံခါမှာပါဖြစ်တဲ့တော့စိတ်တွေဟာညံ့နွမ်းတက်တဲ့သဘောရှိတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီညံ့နွမ်းနေတဲ့စိတ်တွေကိုစေကြောတန့်စင်ဖို့ရန်အတွက်ဆိုရင်ငိမ့်အေးအောင်စိတ်ကလေးအေးမြငိမ့်ချမ်းသွားအောင်လို့နိဗ္ဗာန်ကိုအာရုံပြုပြီးတော့ပဲနေမယ်ပေါ့ဟုတ်ပြီနော်ဒီစိတ်ကလေးဟာလောကီကိုအာရုံမပြုဘူးလောကုထရာဟုဆိုအပ်သောနိဗ္ဗာန်ကိုဘာဖြစ်နေမလို့အာယုံပြုတ်ပြီးဒီစိတ်ကလေးကိုအေးမြငြိမ်းချမ်းအောင်လို့လှုပ်ဆောင်ခြင်းနဲ့ဆိုတိုင်းမှာဘာဝင်စားလေးရှိတော့ဆိုရင်ဖို့ဝင်စားလေးရှိတယ်တဲ့တော့မိတ်ဆွေများဟုတ်ပြီနော်အဲ့တော့ပုံမှန်အားဖြင့်ဆိုရင်စိတ်ဆိုတဲ့သဘောဟာအာယုံတစ်ခုခုကိုအာယုံပြုတ်နေရမှာပဲလောကီတရားတွေကိုအာယုံပြုတ်နေတဲ့အခါမှာအကုသိုလ်တွေလည်းရှိနိုင်တယ်ကုသိုလ်တွေလည်းရှိနိုင်တယ်မျိုးစုံရှိနိုင်တယ်အဲ့တော့စိတ်ကလေးကညံ့ွဲပူလောင်လာတာမျိုးပူလောင်တာမျိုးတွေရှိနေတယ်အဲ့ဒီလိုမျိုးမိမိတို့ဤစိတ်ကလေးညံ့ွဲပူလောင်လာတဲ့အခါမှာစိတ်ကိုငြိမ်းအေးချင်တဲ့အခါကျတော့ငြိမ်းအေးချင်းနိဗ္ဗာန်ဤငြိမ်းအေးချင်းလို့ဆိုရက်တတ္တိကိုခံစားချင်တယ်နိဗ္ဗာန်ဤငြိမ်းအေးချင်းလို့ဆိုရက်တဏှိဒုက္ခကိုခံစားချင်တယ်အခါတိုင်းအခါတိုင်းမှာဘာဝင်စားလေးရှိအောင်ဆိုရင်ဖို့ဝင်စားလေးရှိတယ်ဖလားတမပတ္တိဝီထိဖြစ်တယ်ပေါ့နော်အဲ့တော့ဖလားတမပတ္တိဝီထိသည်ဘယ်အချိန်မှာဖြစ်တော့ဆိုရင်အရိယာပုဂ္ဂိုလ်တွေဖို့ချမ်းသာပေါ့နော်ဖို့ချမ်းသာနော်ဖို့ဝင်စားသောဝီထီနော်ဖို့ချမ်းသာကိုခံစားသောဝီထီဒီဘာဝီထီပဲတော့ဆိုရင်ဖလားတမာပတ္တိဝီထီပဲဖြစ်ပါတယ်ရှင်ဗျာမိတ်ဆွေများဟုတ်ပြီနော်အဲ့တော့နိဗ္ဗာန်ကိုအာရုံပြုပြီးတော့ဖို့ဝင်စားတဲ့ဝီထီနိဗ္ဗာန်ချမ်းသာကိုခံစားတဲ့ဝီထီဒီဖလားတမာပတ္တိဝီထီပဲအဲ့တော့အဲ့ဒီဖလားတမပတ်တိဝီထိကိုကြည်လိုက်တဲ့အခါမှာလည်းပဲဘယ်နေရာလေးတွေ highlight လုပ်ထားမလို့ဆိုရင်ဗမေဆွေများဒီမန္တပညာပုဂ္ဂိုလ်အတွက်ဆိုရင်အနုလုံ၄ချိန်ဖြစ်ပါမယ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်ဆိုရင်အနုလုံ၃ချိန်ဖြစ်တယ်เนาะအနုလုံစိတ်ကလေးဒီ၃ချိန်ဖြစ်ပါမယ်ပြီးရင်တော့ဖို့ဖို့ခုအချိန်များစွာဖို့ဖို့သောများစွာဖြစ်ပါတယ်အဲ့တော့အချိန်ကာလအားလျော်စွာအချိန်ကာလအားလျော်စွာခိုက်တန့်ပေါ့နော်တရက်တမနက်အစရှိသည့်အားဖြင့်ဖြစ်နိုင်တယ်အဲ့ဒီကာလတစ်လျှောက်လုံးမှာဖို့ဝင်စားတယ်ဟေးဆိုရင်တရက်တမနက်ဝင်စားမယ်ဆိုရင်အဲ့ဒီတရက်တမနက်လုံးသည်ဘာသောတွေကြီးပဲဖြစ်နေမှာတော့ဘာစိတ်တွေကြီးဖြစ်နေမှာတော့ဆိုရင်ဖို့စိတ်တွေကြီးဖြစ်နေမှာပေါ့เนาะဒီမိတ်ဆွေများအဲ့တော့အဲ့ဒီတရက်တမနက်လုံးဒီဖို့ဇောတွေပဲအကျိမ်များစွာစောနေမယ်ဖို့ကနေထတယ်ဖလားတမဘက်ကနေထတယ်ဖလားတမဘက်ဝင်စားလို့ပြီးပြီဆိုရင်တော့ဖို့ဇောများစွာဖြစ်နေရာကနေဘာလေးကြာသွားမှာတော့ဆိုရင်ဘဝင်တိဟိဘဝင်စိတ်ကလေးကြာသွားမှာပဲဖြစ်ပါတယ်ရှင်ဒီမိတ်ဆွေများဟုတ်ပြီเนาะအဲ့ဒီမှာဗဒပညာပုဂ္ဂိုလ်ဆိုရင်ဘာဖြစ်လို့အနုလုံနေဆက်ဖြစ်ရတလဲဆိုရင်အရိယာပုဂ္ဂိုလ်တွေဟာလေတဲ့ဖို့ဝင်စားတယ်လို့ဆိုတဲ့အခါမှာတဲပြီးတော့ဖို့စိတ်တွေဖြစ်လို့ရတာမျိုးမဟုတ်ဘူးငါဖလားတော့တာပဲဒီဖို့ပုဂ္ဂိုလ်ပဲအခုဖို့ဝင်စားလိုက်အောင်ပဲဆိုပြီးဒီလိုမျိုးကြီးတန်းပြီးတော့ဖို့စောတွေကြီးပဲဇက်တိုက်စောသွားတာမဟုတ်ဘဲနဲ့ဖို့စောတွေရဲ့မတိုင်ခင်မှာကာမတိဟိတ်စောတွေဘာဖြစ်သွားရအောင်ဆိုရင်စောရသေးတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ရုပ်တရားနဲ့တရားတွေရဲ့သင်္ခါရတရားတွေကိုပြန်ပြီးတော့ဘာလို့ရသေးတာတော့ဆိုရင်စင်ချင်ရပါသေးတယ်တို့မိတ်ဆွေများစင်ချင်ရပါသေးတယ်เนาะအဲ့ဒီအတွဲကြောင့်မလို့ပရိကံဥပ္ပစာအထိဥပ္ပစာဆိုတဲ့စိတ်တွေတော့မဖြစ်တော့ဘဲနဲ့အောက်ပရိကံဇောတွေနဲ့ရောအထက်အပနာဇောတွေနဲ့ရောလျော်သောလိုင်လျောညီထွေဖြစ်သောပါသောစိတ်ကလေးဖြစ်တော့ဆိုရင်ကာမတိဟိတ်ထဲကအနုလုံဆိုတဲ့ဇောစိတ်ကလေးတည်ဖြစ်တယ်အဲ့ဒီအနုလုံဇောစိတ်ကလေးဟာသင်္ခါရတရားတွေကိုအာယုံပြုပြီးတော့ထိုသင်္ခါရတရားတို့ဤအနေစာဒုက္ခအနတ္တလို့ဆိုတဲ့လက္ခဏာ၃ပါးကိုမလိုရသေးတော့ဆိုရင်ဆင်ခြင်ရပါသေးတယ်အဲ့ဒီလိုဝိပဿနာဆင်ခြင်ပြီးမှသာလျှင်ဖို့ဇောတွေအကျိမ်များစွာစောပြီးတော့ဘယ်ဝီထိအတွင်းသို့ရောက်တာတော့ဆိုရင်ဖလားတမာပတ်ဝီထိအတွင်းသို့ရောက်တာဖြစ်ပါတယ်ရှင်ဟုတ်ပြီနော်ဒါဆိုရင်အချိန်ကာလအထုတစ်ခုအထိတရက်တမနဲ့တဏ္ဍာရီကာလအားလျော်စွာဖို့စောတွေများစွာဇက်တိုက်ဖြစ်နေခြင်းသည်ဖလားတမာပတ်တည်းဝီထိပဲဖြစ်ပါတယ်အဲ့တော့ဖလားတမာပတ်ဝင်စားနိုင်တဲ့ပုဂ္ဂိုလ်ဆိုတာအရိယာပုဂ္ဂိုလ်၄ယောက်စလုံးဝင်စားနိုင်ပါတယ်သောတာပန်သ
ตอนนั้นแต่แกทำแกนางแกยังแห้งด่าสุดเลยเอริยาบอกกูเลี้ยวเลี้ยวอุจลงนี่มีมีรู้สัญญาโพซอมยาจะได้สอนในเช่นอาพีพลาดแต่มาไปดีวิธีนี้เพื่อลอยอะไรสระพลาดแต่มาไปดีวิธีนี้เอริยาบอกกูเลี้ยวอุจลงเว้นซาลอยบาร์เองเนาะว่าไม่ใช่วิธียาบาร์ละชอบไปดีจริงนะยาบินเนาะโอเคมาสวยน้าก็เห็นในคู่กูตาจ่ายอ่ะแต่มาเป็นเสบากูบ้าน้าแกยังเห็นนะปกติยาอีเด็กสิสิเด็กสิเด็กชายอยู่ดูใครเดินเนี่ยช่วงนี้เช่นดูก้าวสายเอาชีวิตเอาไว้ที่เออสิสิเด็กสิเด็กชายอยู่ดูใครเดินเนี่ยช่วงนี้เช่นสุช่วงนี้เช่นสุช่วงนี้เช่นดูก้าวสายเอาชีวิตเอาไว้ที่ดีบาวิธีเลี้ยบอย่างนิยอดะแต่มาแปดีวิธีแบบเช่นไปบาวิธีบาเลี้ยเช่นว่าไม่สิ่งเนี้ยนิยอดะแต่มาแปดีวิธีแปดีวิธีไอ้หล่อนิยอดะสุดเลยแต่บอกว่าชกดาวบอกว่าแต่มาแปดีสองก้าวสว่าชกดาวบอกเนาะนิยอดะแต่มาแปดีสองก้าวสว่าชกเนี้ยเช่นตัวยาวชินีวิธีบาลีก้าวสว่าชกนี่แต่เลยสิ่งเสียดายเนี่ยสิ่งที่จะอยู่ที่ชกดาวนิยอดะลูกบอกว่าเช่นไปเนาะดาดามลูกนิยอดะเสียใจเด็กเสียใจสาวสาวเอ็ดอ๋อดีดีอะไรเนาะแค่ได้ขนาดก้าวสาวชงยิ่งเช่นตัวยาวชินีเรื่องวิธีฮะนิยอร่าจะมาแบบดีวิธีไปแต่สิ่งอะไรนิยอร่าจะมาแบบดีวิธีสุดละฮะปกติเราเว้นซาลูมิยาอูเนาะปุชุสินีเว้นซาลูมิยาบ่าวนิยอร่าเซียร์เนี่ยปุชุสินีเลยเว้นซาลูมิยาอันนี้ปกติเราจะไล่เด็กขามาเลยตอนนั้นเป็นตะกันละกันนักเรียนให้นักลูกศิษย์เลี้ยวชินีเด็กนี่ก็อถ้าปกโกรู้สึกเลยอถ้าอริยาปกโกรู้สึกเลยเนาะอนาคันปกโกเนี่ยไปปกโกได้ตาဝင်စားလို့ရအောင်ဆိုရင်ရဟန္တာပုဂ္ဂိုလ်တွေဒါလည်းရောရသမာဘတ်ကိုဝင်စားလို့ရတယ်အဲ့တော့အနာကရဟန္တာဖြစ်ုံနဲ့လည်းမရဘူးဘာဘာရထားရအောင်ပါမလဲတဲ့ရှင်ဒီမှာမိတ်ဆွေများတမာဘတ်၈ပါး၉ပါးရအနာခံနေရဟန္တာပုဂ္ဂိုလ်များဒါလည်းရင်ဘာဖြစ်နိုင်တာတော့ရောရသမာဘတ်ကိုဝင်စားနိုင်တာအနာဂတ်ယဟန္တာပုဂ္ဂိုလ်ဖြစ်တိုင်းဝင်စားလို့ရသလားမရဘူး။ဘာရရမလဲ?ဇန်ရရ။အေးရ။ဇန်ရရမယ်လို့ဆိုတဲ့နေရာမှာရူပဝေစရဇန်ကအရူပဝေစရဇန်ပေါ့။တမဘက်၈ပါး၉ပါးဆိုတဲ့သဘောကရူပဇန်အရူပဇန်အားလုံးကိုဘာလုပ်နေရပါမလဲရှင်။ရနေရပါမယ်။အဲ့တော့ဇန်တမဘက်၈ပါး၉ပါးရတော့အနာဂံယဟန္တာများတာလည်းရင်ဝင်စားလို့ရတဲ့ဝီထိဒီဘာဝီထိပါလဲရှင်ရောမိတ်ဆွေများနိရောဓတမပတ္တိဝီထိဝီထိနိရောဓတမပတ္တိဝီထိဆိုတာဟာဘယ်လိုပုံကိုယ်တွေပဲဝင်စားလို့ရပါတယ်လဲဆိုရင်วิธีဟုတ်ပြီเนาะအဲ့တော့ဘယ်လိုပဲမေးမေးလက်ပတ်ပြီးတော့ဘယ်လိုပဲမေးမေးပါမေးစင်များဖြေနိုင်ရပါမယ်เนาะရှင်ဟုတ်ပြီလားရှင်ဒီเนาะโอเคကဲဒါဆိုရင်ညောရသမာပတ္တိဝီထီလေးကိုသွားကြစို့เนาะအဲ့တော့ညောရသမာပတ္တိဝီထီကိုသွားကြတဲ့အခါမှာအနာဂံပုဂ္ဂိုလ်အတွက်တစ်မျိုးလေ့လာရမယ်ယဟန္တာပုဂ္ဂိုလ်အတွက်တစ်မျိုးလေ့လာရပါမယ်เนาะအနာဂံပုဂ္ဂိုလ်အတွက်ကြည့်လိုက်တဲ့အခါကျတော့เนาะမန္တပညာဒိဋ္ဌပညာကတော့ခွဲမပြောတော့ဘူးเนาะမန္တပညာဆိုရင်ပါဠိပါပါမလဲရှင်ပရိကံလေးပါမယ်ဒိဋ္ဌပညာဆိုရင်ပရိကံမပါဘူးပေါ့เนาะအဲ့ဒီနေရာမှာဒါမှမဟုတ်ရှင်များ highlight လုပ်ထားပါမယ်ပါဠိကို highlight လုပ်မလို့ဆိုရင်เนาะအနာဂံပုဂ္ဂိုလ် address ဆိုရင်နာဒာမှာပါဥနုခောဖြစ်တယ်เนาะဒါမှမဟုတ်များအနာဂံဆိုပြီးတော့ဒီနေရာမှာဘာမဖြစ်လိုက်နဲ့เนาะวอร์ดันလို့မဖြစ်လိုက်နဲ့เนาะแมฆวิธีมาပဲบาลุตั้วมาတော့ဒီနေရာဟာวอร์ดันဖြစ်ပါเลยမြေนิยอรตมาปัตติวิธีဆိုရင်ဒီနေရာဟာวอร์ดันမဟုတ်ပါဘူးกอดเรบรูဆိုရဲအမည်ကိုပဲရပါမယ်เนาะกามဇောတွေပဲဆော်သွားมาဖြစ်ပါတယ်เนาะအဲ့တော့ပြီးရင်ဒါမိတ်ဆွေများဗာလီ highlight လုပ်မလို့ဆိုရင်အနာဂံပုဂ္ဂိုလ်အတွက်ဆိုရင်နေဝကုတုဇောဘယ်နှကြိမ်ပါလဲရှင်နှစ်ကြိမ်နေဝတင်ညာဒါတင်ညာယတနာကုတုဇောနှစ်ကြိမ်ပြီးတော့မှဘယ်တို့ရောက်ပါတယ်ဆိုရင်និရောဓတို့ရောက်និရောဓတို့ရောက်အဲ့ဒီနေရာမှာဓမ္မမင်းရှင်များကခါလေးထိုးပြီးတော့ရေးပါမယ်និရောဓတို့ရောက်ဟုတ်ပြီเนาะនិရောဓတို့ဘာဖြစ်နေပြီတော့ရောက်ရှိတယ်ဘာတွေချုပ်နေမလဲရှင်ဓမ္မမင်းရှင်များ
စိတ်စိတ်တသိမ့်နေစိတ်စိတ်တသိမ့်နေစိတ်ကစားရုပ်ဟာဘာဖြစ်နေမလဲချုပ်နေဒီလိုနေနေပါပဲအမပြောချင်တာအောင်နားလဲပါလားရှင်ရလဲမယ်နော်និរោធဆိုတဲ့နေရာလေးဟာဘယ်အတွင်းကိုရောက်သွားပြီတော့និរោធတမပတ္တိအတွင်းကိုရောက်သွားပြီនិរោធတို့ရောက်និរោធတို့ရောက်ပြီဆိုတာနဲ့ဘာတွေချုပ်နေပြီတော့စိတ်စေတသိမ့်နဲ့အိတ်တစားရုပ်တွေချုပ်နေချုပ်ဟုတ်ပြီနော်ပြီးရင်အောက်ဘက်ကအနာဂါမိဖို့ဇောတကြိမ်ဆိုတာလေးကို highlight လုပ်မယ်အဲ့ဒီအနာဂါမိဖို့ဇောတကြိမ်ဆိုတာလေးရကြတော့သူ့နေရာမှာဘယ်လိုလေးရေးထားမလို့ဆိုရင်အများလေးထိုးပြီးတော့និរោធမာထတော်အခါလို့ဒီလိုလေးတစ်ခါတည်းထိုးထားမယ်ဟုတ်ပြီနော်အနာဂါမိဖို့ဇောဆိုတာလေးကို highlight လုပ်မယ်និរោធမာထတော်အခါဆိုပြီးတော့ဒီလိုလေးရေးဟုတ်ပြီနော်တော်ပြန်ရှင်များရပါမလားရှင်ရပါတယ်ရပါတယ်ရှင်များโอเคကဲဒါဆိုရင်ရောမိတ်ဆွေများကဒီនិរោធတမပတ်တိဝီထီလေးကိုဟောအားဘာဖြစ်လို့ဒီနေရာမှာနေဝကုသိုလ်ဇောအထီဇောရတာလဲပေါ့နော်နေဝတင်ညာနာတင်ညာယရဏကုသိုလ်ဇောဇောရတယ်ဆိုရင်တဲ့အနာဂံပုဂ္ဂိုလ်ကြီးတူဇန်တမာပတ်ပေါ့နော်ဇန်တမာပတ်၈ပါး၉ပါးရထားတော့အနာဂံပုဂ္ဂိုလ်ကြီးတူသည်ညောရတမာပတ်ဝင်စားတော့မယ်ဆိုရင်ချေးဥစွာဘာတွေလောက်ရတော့ဆိုရင်စစွာပေါ့နော်ယူပါဝယ်ဆိုတာပထမဇန်ကနေစပြီးတော့ဝင်စားရတယ်တော့မိတ်ဆွေများဟုတ်ပြီနော်ဘယ်ဆန်းကိုအရင်ဦးဆုံးစဝင်စားရတယ်လဲအနည်းဆုံးဖြစ်တော့ယူပါပထမဆန်းယူပါပထမဆန်းကိုဝင်စားမယ်အဲ့ဒီပထမဆန်းမှာပါဝင်နေတဲ့ဇန်အင်္ဂါတွေကိုပိဿဝက္ခဏာလို့ဆိုရယ်ဆင်ခြင်ရတယ်ဇန်အင်္ဂါတွေကိုဆင်ခြင်မယ်ပြီးရင်ဇန်ကနေထမယ်ယူပါဒုတိယဆန်းကိုဝင်စားမယ်ထို့ဒုတိယဆန်းတိုင်းရှိတော့ဇန်အင်္ဂါတို့ဟာဆင်ခြင်မယ်ပြီးရင်ဇန်ကနေထမယ်တတိယဇံကိုဝင်စားမယ်ဇံဃာတွေကိုစင်ခြင်းမယ်ထိုဇံကနေထားမယ်ဆိုပြီးအဲ့ဒီတိုင်းဇံကိုအစဉ်အတိုင်းဝင်စားရတာเนาะပထမဇံဒုတိယဇံတတိယဇံသုတ်ထဇံပြင်ဆင်မဇံအထိအစဉ်အတိုင်းဝင်စားတယ်ယူပါဝယ်ဆိုတော့ပြင်ဆင်မဇံဝင်စားလို့ပြီးသွားပြီဆိုရင်ဘယ်ဇံကိုဆက်ပြီးဝင်စားရမလို့ဆိုရင်အရူပဇံကိုဆက်ဝင်စားမယ်အရူပဇံဟာအနိုင်ဆုံးဒီပါတော့ဆိုရင်အာကာသနိစ္စယတနာဇံအာဂါဒနေဇာယရဏဇံကိုလည်းဝင်စားမယ်ပြီးတော့ထိုဇံမထားမယ်ဝိညာဉ်ဇာယရဏဇံကိုဝင်စားမယ်ပြီးရင်ထိုဇံမထားမယ်ဘာဇံကိုဝင်စားရမလဲအာဂိစင်ညာယရဏဇံကိုဝင်စားရမယ်ပြီးရင်ထိုအာဂိစင်ညာယရဏဇံမထားပြီးတော့ဘာဇံကိုဆက်ဝင်စားရတော့မလဲရှင်နောက်ဆုံးကဘာဇံနာတင်ညာယရဏဇံကိုဝင်စားရတော့မယ်အဲ့ဒီလိုမျိုးနေဝတင်ညာနာတင်ညာယရဏဇံကိုမဝင်စားခင်ဘေဇံဝင်စားအပြီးမှာတော့ဆိုရင်အာကိစင်ညာယရဏဇံဝင်စားလို့အပြီးနေဝတင်ညာနာတင်ညာယရဏဇံကိုမဝင်စားခင်လေးမှာမလုပ်ရတော့ဆိုရင်ညောရတမပတ်ဝင်စားမိပုဂ္ဂိုလ်တိုင်းစင်ချင်ရတဲ့ပုပ္ပကိစ္စလေးချက်ကိုပြုလုပ်ရပါရှင်ဗမေရှင်ညာဟုတ်ပြီနော်အဲ့ဒီပုပ္ပကိစ္စလေးချက်ဆိုတာဘာတွေတော့ဆိုတဲ့အခါကျရင်မိမိနဲ့မဆက်ဆက်တဲ့ပေါ့နော်မိမိခန္ဓာကိုယ်နဲ့မဆက်ဆက်တဲ့ကြောင်းတို့တင်ငန်းတို့ကိုမိမလောင်ပါစေနဲ့ဟုတ်ပြီနော်မိမလောင်ပါစေနဲ့ဒီလိုမျိုးပါလို့ရတော့ဆိုရင်ရေမမျောပါစေနဲ့ဒီလိုမျိုးလေးအဲရေမမျောရဘူးဒီလိုမျိုးလေးအတိတ်ထန်ရတယ်ပေါ့နော်လှန်ကြည့်ရတာပေါ့နော်အဲ့ဒီလိုမမျောဘူးရေမမီးမလောင်ဘူးပေါ့နောက်တစ်ခုဘာအတိတ်ထန်ရတော့ဆိုရင်မိမိခန္ဓာကိုယ်နဲ့ဆက်တဲ့ဟာတွေပေါ့နော်မိမိခန္ဓာကိုယ်နဲ့ဆက်တဲ့ဒီအရာတွေဟာလည်းမိမလောင်ပါစေနဲ့ရေမမျောပါစေနဲ့ဒါတွေလည်းဒီလိုမျိုးလေးအတိတ်ထန်ရနောက်တစ်ခုအားကြတော့ဖျားရှင်ကအလိုရှိတဲ့အခါမှာမြတ်စွာဘုရားရှင်ကအလိုရှိတဲ့အခါမှာမိမိကိုအလိုရှိတဲ့အခါမှာနိရောဓတမပတ်အတွင်းပင်ရောက်နေပါစေ။ဘာဖြစ်ရမလဲ။နိရောဓတမပတ်မှာထနိုင်ရမယ်။ဒါမှမဟုတ်လို့ရှိရင်လည်းပဲမိမိနဲ့တရင်သုံးဖို့ပေါ့။တရင်သုံးဖို့မိမိနဲ့အတူတူတရင်သုံးဖို့တန်ခါကနေပြီးတော့မိမိကိုအလိုရှိတဲ့အခါမှာဆိုရင်လည်းပဲနိရောဓတမပတ်အတွင်းမှာပင်ဖြစ်နေပါစေ။ဘာဖြစ်ရမလို့ဆိုရင်ထနိုင်ရမယ်။နောက်တစ်ခုအားကြတော့ဘာလို့ဆိုရင်မိမိရဲ့အသက်ပေါ့နော်မိမိရဲ့အသက်ဟာအနည်းဆုံးဘယ်နှစ်ရက်ကျန်ရမလဲဆိုရင်ခုနှစ်ရက်ကျန်ရမယ်ပေါ့နော်အဲ့ဒါတွေအားလုံးကိုဘာလို့ရအောင်ဆိုရင်ပုပ္ပကိစ္စအနေနဲ့ပြုလုပ်ရတယ်စင်ချင်ရပါတယ်
ဟုတ်ပြီเนาะဥစွာမိမိနဲ့ဆက်ဆက်တော့မဆက်ဆက်တော့ကြောင်းတင်ငယ်အစားရှိတဲ့ဓာရီဟာမိမလောင်စရာဘူးရေမမျောစရာဥစားရှိပြီအားဖြင့်ပြီးရင်တန်ခါက sorry ဖះရှင်ကလိုရှိတဲ့အခါမှာဖြစ်စေတန်ခါကအလိုရှိတဲ့အခါမှာဖြစ်စေရောရတမဘက်အတွင်းမှာပဲဖြစ်နေပါစေမိမိဒီထားနိုင်ရမယ်တည်နိုင်ရမယ်ပေါ့เนาะနောက်တစ်ခုကတော့မိမိရဲ့တတ်တယ်အသက်ဒီအနည်းဆုံးဘယ်နဲ့ရကြံရှိနေရအောင်ကာမဘုံသားတွေအတွက်ဆိုရင်အနည်းဆုံးဘယ်နဲ့ရကြံရအောင်ဆိုရင်ခုနှစ်ရကြံရအောင်ဖြစ်ပါတယ်အဲ့ဒီလိုမျိုးပုံပါကိစ္စတွေပြုလုပ်လို့ဒီကိစ္စတွေအားလုံးပြေလည်သွားပြီဆိုတော့မှနေဝတင်တာနာတင်တာအနာဂံပုဂ္ဂိုလ်ဆိုရင်နေဝတင်တာနာတင်တာရတဲ့နာကုသိုလ်သောနှစ်ကြိမ်စောပြီးသွားတာနဲ့ဒီနှစ်ကြိမ်လေးစောပြီးသွားတာနဲ့ဘယ်အတွင်းသို့ရောက်သွားတော့ဆိုရင်និရောဓဟုဆိုအပ်သောនិရောဓတမပတ္တိအတွင်းသို့ရောက်သွားပါပြီအဲ့ဒီនិရောဓတမပတ္တိအတွင်းမှာကာမဘုံပါဆိုရင်ဘယ်နှစ်ရက်အများဆုံးဝင်စားလေးရှိတော့ဆိုရင်ခုနှစ်ရက်အများဆုံးပေါ့နော်ဘာကြောင့်လို့ဆိုရင်အာဟာရဤအသက်တည်းထောက်ပံ့ပေးနိုင်တာခုနှစ်ရက်အထိအများဆုံးထောက်ပံ့ပေးနိုင်တယ်လို့ပြောတော့ခုနှစ်ရက်အထိနော်ဒီအစာအာဟာရရဲ့အသက်ကြောင့်ပေါ့နော်ကာမဘုံသားတွေကအစာအာဟာရစားသုံးခြင်းရှိတာဆိုတော့အစာအာဟာရအာဟာရစားရုပ်တို့ဤအသက်ဒီခုနှစ်ရက်အထိသူနေနိုင်တာဖြစ်တဲ့အတွက်ကြောင့်အများဆုံးခုနှစ်ရက်အထိခုနှစ်ရက်အတွင်းမှာစိတ်စေတသိက်စိတ်တစားရုပ်တွေအားလုံးမဖြစ်သွားပြီတော့ဆိုရင်ခြုံငိမ့်သွားပြီးတော့ဘယ်အတွင်းကိုရောက်သွားပြီတော့ဆိုရင်ညရောရတမဘက်အတွင်းကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့ခုနှစ်ရက်ပြည့်လို့ညရောရတမဘက်ကနေထပြီဆိုရင်တော့အဲ့ဒီမှာထတဲ့အခါမှာဒုံးဆိုပုံရင်ကြတာမျိုးမဟုတ်ဘဲနဲ့အနာဂံပုဂ္ဂိုလ်အတွက်ဆိုလို့ရှိရင်ဗာဇောလေးအရင်စောပါတယ်ရှင်ဒီမှာမိတ်ဆွေများအနာဂါမီဖို့ဇောလေးတစ်ချိန်အရင်စောလိုက်တယ်ပြီးတော့မှဗာလေးကြသွားပါတယ်တိဟိတ်ဘဝင်လေးကြသွားပြီးတော့မှဒါနိရောဓတမပတ္တိတဝီထိပြီးတဲ့ပေါ့နော်ဒီမှာမိတ်ဆွေများရပါမလားရှင်နားလည်ပါသလားလေပါလေရှင်ဒါလည်းမယ်နော်ဒါဆိုရင်အရာကဒါအဒါကံပုဂ္ဂိုလ်အတွက်ပေါ့နော်ရဟန္တာပုဂ္ဂိုလ်ကအားလုံးတူတူပဲဘယ်နေရာလေးထူးခြားမလဲဒီမှာမင်းရှင်ပြနေဝတေတာနာတေတာယရနာကရိယာဆိုဘယ်နှချိန်ဆိုပါမလဲရှင်နှစ်ချိန်နှစ်ချိန်ဆိုပါတယ်ဟုတ်ပြီနော်နေဝတေတာနာတေတာယရနာကရိယာဆိုလေးနှစ်ချိန်ထို့နောက်အမေစေများရှေ့မှာမှတ်ထားသားသလိုပဲនិရောဓတို့ရောက်မယ်និရောဓတမဘက်ကနေထတဲ့အခါကျတော့ယဟန္တာပုဂ္ဂိုလ်ဆိုရင်တော့ဗာဇောလေးစောသွားပါမလဲရှင်အရဟန္တာပုဂ္ဂိုလ်စောသွားပါဘုရားတိဟိတ်ဘုံလေးကြာပြီးတော့ဒါဟာသူရဲ့និရောဓတမပတ္တိဝီကြီးလေးပြီးသွားပြီဖြစ်တယ်ပေါ့နော်ဒါပဲဒိဋ္ဌိရပါမလားရှင်ပါပါရေဆရာမဟုတ်ပြီနော်ဒါဆိုရင်အဲ့ဒီမှာဒရမိတ်ရှင်များထုံထုပ်ပြီးမှတ်သားထားရမှသည်စောနာအိမ်မပြောသားသလိုပဲဒီရောဓတမပတ္တိဝီထိဆိုတာဘာကိုပြောတာလဲစိတ်စေတသိက်စိတ်တစားယုတ်တွေခိုက်တဲ့အကြောင်းအရာတွေကိုရောက်ရှိနေတာကိုဒီရောဓတမပတ္တိဝီထိလို့ပြောတယ်ဒီရောဓတမပတ္တိဝီထိကိုဘယ်သူတွေဝင်စားလို့ရပါသလဲတမပဲ၈ပါး၉ပါးရထားတော့အနာဂံပုဂ္ဂိုလ်နည်းဖြင့်အနာဂံပုဂ္ဂိုလ်ကနည်းနည်းဝင်စားလို့ရပါတယ်အဲ့ဒါလေးတွေကဒါမေးတတ်တဲ့မေးခွန်းပုံစံလေးတွေနောက်တစ်ခုကကြတော့ဒီရောဓတို့မရောက်ခင်ဟုတ်ပြီနော်និရောဓတို့မရောက်ခင်မှာဘာသောတွေစောပါတယ်ရှင်ရာမေးဆွေများនិရောဓခင်ဆိုရင်និဝတ္တဏနာတင်ညာယရဏကုတ္တဇောဖြစ်ချင်းဖြစ်စောပါအဲဒါပုဂ္ဂိုလ်ဆိုရင်និဝတ္တဏနာတင်ညာယရဏကရိယာဇောဖြစ်ချင်းဖြစ်စောပါဒါនិရောဓတို့မရောက်ခင်မှာဟုတ်တယ်လားရှင်နော်ပါនិရောဓမှာထားတော့အခါဆိုရင်ဘာသောတွေစောတယ်ရာမေးဆွေများအနာဂတ်ပုဂ္ဂိုလ်ဆိုရင်အနာဂတ်သောတဲ့ကျေဘာကမို့ဆိုတူတူအရဲတဲ့ဘာကမို့ဆိုတူတူကျေဟုတ်ပြီနော်အဲ့ဒါလေးတွေကမေးတတ်တဲ့ပုံစံလေးတွေပဲဖြစ်ပါတယ်နော်ဝီထိအစဉ်ကြီးကိုတော့ခြားမပြခိုင်းတတ်ဘူးပေါ့နော်ဒါမေးချင်တာခြားမပြခိုင်းတတ်ဘူးဒါပေမဲ့စစကြီးမှပြောထားတဲ့အချက်ကလေးတွေကဒီဆက်မှတ်ဖို့တန်တပုံပါဆိုလို့ရှိရင်အဲ့လိုမျိုးတွစီတွစီလေးတွေနဲ့မေးတတ်တဲ့ပုံစံပေါ့နော်ဒီတိရပါမလားရှင်ဆက်ပါလေဆက်ပါလေရှင်ရပြီနော်โอเคကဲဒါဆိုရင်အောက်ကတော့ပြောထားပြီးသားဟာ၄ကြီးပဲစာနဲ့နဲ့ဖတ်ရမှာเนาะစာနဲ့နဲ့ဖတ်ရမှာဆိုတော့ဒီမှာဘယ်သူရွှေမရောဆိုတော့မဣဝနာရှံတွေ့လားရှိပါပါရှိပါကြည့်အောင်ဇာနာတမပတ်ဇံဝင်စားသည်ဖလာတမပတ်ဖုံဝင်စားသည်និရောဓတမပတ်និရောဓတမပတ်ဝင်စားသည်ဆိုတာလေးဒီပူဇော်ကြည့်အောင်ရှင်โอเคပါ
สานะตมะเปสังวนสาติตัสสัญญากตัยปัญญะสะโดตมถกรรมฐานโกอายุญญุฤสันโซเมสัตไตอเจิญญาสวาผิดณีจินสังวนสาหน่ายโดปุคคุสัญญะปีโดติเหปุถุสินเนผู้ปุคคุ4อย่างสัมมาทาติสันโซเมสัตไตอเจิญญาสวาผิดณีมาบวนไสผิดลาจินพลัตตมะเปผู้วนสาติมิมิโรยาจิปัญสัญทายาโพสัยภิญนิพพานโกอายุญญุฤโพโซเมสัตไตอเจิญญาสวาผิดณีจินผู้วนสาหน่ายโดปุคคุผู้ปุคคุ4อย่างโพมาทาติโพโซเมสัตไตอเจิญญาสวาผิดณีมาบวนไสผิดลาจินนิโยธตมะเปวนสาติไสสิตะเสไสตะสายุญญาอคายอตันฉุญญิญจินโตก้องสวายောက်ရှိณีจินนิโรธตมะเปဝင်စားနိုင်သောပုဂ္ဂိုလ်ပင်စဝေါကာရပုံရှိတမဘက်၈ပါး၉ပါးရရှိပြီးသောအနာဂတ်နှင့်ယဟန္တာပုဂ္ဂိုလ်ဒီဘက်ဆက်ဖတ်ရအောင်မလားဒီဟုတ်ကဲ့ဆက်ဖတ်လိုက်ပါမှာ35နိယောဓတမဘက်ဝင်စားခနေ၌အနာဂါမိပုဂ္ဂိုလ်ဖြစ်မူနေဝတင်ညာနာတင်ညာယရနာကုတုဇော၂ကျင်ယဟန္တာပုဂ္ဂိုလ်နေဝတင်ညာနာတင်ညာယရနာကရိယာဇော၂ကျင်ဖြစ်၏นิโยธาหุสัยสิตะเตสัยตะสายุญญาชุ่ญญิงจินตุก้องสวายောက်ฉิปิภิฏิโยธาตมะบัมมาทาตินิโยธาตมะบัมมาทาติสัยสิตะเตสัยตะสายุญญาชุ่ญญิงจินตุก้องสวายောက်ฉิเนียมานิพพานตุอายุญญุฤออกปาอะไตผิดลาติอนาคันปุคคุอนาคามิผู้โซตะเจยะหันนาปุคโคอรหัตตมะอรหัตตะโพโซตะจิงชุ่ญญิงณีโดสิทธิ์สิทธิ์ตะเสสิทธิ์สายุญญาตะพันเปลี่ยนฤทธิ์ผิดปอลาจิงဟုတ်ดีဟုတ်ดีเนาะดีทียาบิแกดังโซยิงตวามิสิญญาฌานตมะบะဝင်ซาเดฌานตมะบะဝင်ซาเดဆိုတာဘာကိုပြောတလဲဆိုရင်ဇန်เนาะသစ္စာယကတိုင်းပြည့်ညက်အစားရှိတဲ့တမထကမ္မထံအာယုံကိုအာယုံပြု၍ဇန်သောများဇတိုင်းချင်းနေခြင်းအဲ့တော့အဲ့ဒီမှာဒရမိတ်ရှင်များပါလေးကိုပဲ highlight လုပ်ထားရမှာတော့ဆိုရင်တမထကမ္မထံကိုအာယုံပြု၍နော်တမထကမ္မထံကိုအာယုံပြု၍ဇန်သောများဇတိုင်းချင်းနေခြင်းကိုဘာလို့ခေါ်ပါသလဲဆိုရင်ဇာနာတမပတ်လို့ဆိုရဲဇန်ဝင်စားရဲလို့ခေါ်ရဲပေါ့နော်အဲ့တော့ဇန်ကိုဘသူဝင်ဝင်စားနိုင်ပါတလဲဒီမိတ်ဆွေများဇန်ရပြီးတော့ဒီဟိတ်ပုထုဇဉ်နဲ့ဖိုးပုတ်ကို၄ယောက်စလုံးဝင်စားနိုင်ပါတယ်ဟုတ်ပြီเนาะဒါလေးပဲနောက်တစ်ခုကဇန်မထတယ်ဆိုတာဘာကိုပြောတာပါလဲရှင်ဇန်သောများဇက်တိုက်အတိတ်များစွာဖြစ်နေရမှာဘာစိတ်တွေဖြစ်လာတာကိုပြောတာလဲဘဝင်စိတ်များဖြစ်လာခြင်းကိုဇန်မထတယ်လို့ပြောတာဖြစ်ပါတယ်เนาะဒီမိတ်ဆွေများနောက်ဖလားတမဘက်ဖိုးဝင်စားတယ်ဖိုးဝင်စားတယ်ဆိုတာဘာကိုပြောပါတလဲဆိုရင်ဖိုးစိတ်ဖြင့်နိဗ္ဗာန်ကိုအာယုံပြု၍ဖိုးသောများဇက်တိုက်အကျိန်များစွာဖြစ်နေခြင်းကိုဖိုးဝင်စားတယ်လို့ခေါ်တယ်ပေါ့နော်အဲ့ဒါလေးတွေကဟိုဖတ်တော့ဖတ်ထားပေါ့နော်ဒါမေးစေများမေးတော့မမေးတတ်ဘူးဆိုပေမဲ့မေးလာခဲ့သည်ရှိတော့မေးလို့လည်းရတယ်ပေါ့နော်ဖိုးဝင်စားတယ်ဆိုတာဘာကိုခေါ်တာလဲဘသူတွေဟာဖိုးဝင်စားလို့ရတယ်လဲဇန်ဝင်စားတယ်ဆိုတာဘာကိုခေါ်တယ်လဲဘသူတွေဇံဝင်စားလို့ရတယ်လေဒီလိုမျိုးမေးလာခဲ့ဒါလေးတွေအဖြေလေးတွေဖြစ်သွားလိမ့်မယ်เนาะဒါဆိုရင်ဖိုးဝင်စားတာဘာကိုခေါ်တယ်လဲဆိုရင်ဖိုးစိတ်ဖြင့်နိဗ္ဗာန်ကိုအာရုံပြု၍ဖိုးသောများဇက်တိုက်အကျိန်များစွာဖြစ်နေခြင်းကိုဖိုးဝင်စားတယ်လို့ခေါ်ပါတယ်ဘသူတွေဝင်စားနိုင်တယ်လဲဆိုရင်ဖိုးပုဂ္ဂိုလ်၄ယောက်စလုံးဖိုးဝင်စားနိုင်တယ်ပေါ့เนาะဖိုးပုဂ္ဂိုလ်၄ယောက်ဆိုတာကသောတာပတ္တိဖလထံမှသည်အရဟတဖလထံအထိကိုပြောတာဖြစ်ပါတယ်နောက်ဖိုးမထသည်ဖိုးမထရဲဆိုတာကဘာကိုခေါ်တယ်လဲဖိုးသောများဇက်တိုက်အကျိန်များစွာဖြစ်နေရာကနေပြီးတော့ဘာစိတ်ဖြစ်လာတာကိုလဲရှင်ဝင်စိတ်ဖြစ်လာတာကိုပဲပေါ့နော်ဖိုးမထရဲလို့ခေါ်တယ်နောက်နိရောဓဓမ္မဘက်ဝင်စားရဲဆိုတာဘာကိုခေါ်တယ်လဲစိတ်စေတသိက်စိတ်တစားယုံများအခိုက်အတန့်များခြုံငင်းခြင်းစုကောင်းစွာရောက်ရှိနေခြင်းကိုနိရောဓဓမ္မဘက်ဝင်စားရဲလို့ခေါ်ပါတယ်ပေါ့နော်ရာမေဒါဆိုရင်ဏိရောဓတမဘက်ကိုဘယ်လိုပုံကိုမျိုးတွေဝင်စားနိုင်တယ်လဲဆိုရင်တမဘက်၈ပါး၉ပါးရရှိထားသောဘယ်ပုံကိုတွေပဲလဲရှင်အနာဂတ်ပုံကိုနဲ့ယဟန္တာပုံကိုများဝင်စားနိုင်ပါသည်အဲ့တော့ဒီနေရာမှာတော့ရမိတ်ဆွေများပြင်စာဝေါကာရဘုံရှိဆိုတာလေးကိုတော့
บลูคอมเนาะส่วนแล้วได้คุณลีเดอร์เทถาบ่เนาะปาติเนี่ยบ่เนาะแต่คาเดียนจ้าจะชุบผีดีมาไม่ป่าวจะชุบผีดีมาจ้าเราปาถ้าด่าเนี่ยเยอะสิแต่แกเดินจ้าเราปลายบ่เมื่อเดินจ้าวกาลาพงศิสุราลีค่ะที่ผีดีอยากเทบียามเนาะมาเป็นเราลองส่วนนี้เราจะมาไปวันจ้าเราฮะแค่นั้นก็ว่าชีเดพงมาไปวันจ้าลูยามาด้วยไม่เสียงกามาดูกันที่คนในพงบีการ์เรคาจ้าลูเชนเนบีชาวเทเนาะพี่ก็ได้ขาใจวิทยาผู้ใจอ่ะเนาะsorry ต้องถามว่าจะ sorry อาจจะเนี่ยแต่เดนอะไรรูปภาพยังมาสังอาบอกบ่เนาะไอ้ที่ผมนี่มาเอ๊ะแบบที่ไหนน่ารู้สุดเลยขาใจเนาะเวลาไหนไอ้ตอนที่นี่มาบ่เนาะพี่สาวว่าการาพงศิรู้สุดเลยขาใจพี่สาวว่าการาพงศิสุดเลยนี่อะไรพี่เชนเนอร์ว่าไม่สวยเนี่ยแต่รูปยังไม่รู้สุดยิ่งเนาะกามาตุกัดดีคนบ่เนี่ยอะเนี่ยแต่จริงอยู่ป่า5บ่ဖြစ်ပါတယ်ดว่าไม่จริงนะဟုတ်ပြီเนาะပြင်သာဝကာရဆိုရင်တော့နေကြ26ဘုံလို့သွားอยู่နေမှာဆိုလို့ဒါပြင်သာဝကာရဆိုရင်ดว่าไม่จริงนะ26ဘုံလို့တည်ထားတာမဟုတ်လားရှင်ဟုတ်တယ်เนาะအဲ့ဒါအပေးလို့ပါရှင်အဲ့ဒါလေးကိုလုံးဝပါလို့မရအောင်เนาะဒါမေးစင်။ဘယ်ပုံသားတွေကလုံးဝအဲ့တော့ဒီဒီစာဝေါကာရာစာဝေါကာရာ26ပုံဆိုလည်းရတယ်။ဟုတ်တယ်ရတယ်။အဲ့လေးပုံချင်းမြေစာဝေါကာရာပုံပေါ့เนาะ။အဲ့တော့26ပုံမဟုတ်တော့ဘူး။အဲ့နဲ့ဘယ်နှပုံဖြစ်တော့မလဲဒါမေးစင်။22ပုံပဲကျန်။ Oh sorry 28ပုံနဲ့25ပုံနဲ့ပေါ့เนาะ။ဆိုတော့22ပုံပဲကျန်တော့မှာပေါ့เนาะ။ဒါမေးစင်။ဟုတ်သလားရှင့်။ဟုတ်ပါလားပါရဲ့ရှင်ဟုတ်ပါရဲ့ဒီမှာတကယ်ခဏဘုံလေအတင်ရတဲ့ချင်းယူပါ35ပေါ့အရူပဘုံကဒီရောရတမဘဝင်စားလို့မရဘူးเนาะဒါမေးရှင်မြောက်တမနော်အဲဘာဖြစ်လို့တော့ရှင်အရူပမြန်မာကြီးတွေကအောက်အောက်ရူပဆန်အရူပဆန်တွေကိုမဝင်စားတော့ဘူးလေဟုတ်တယ်ဟုတ်အရူပမြန်မာကြီးတို့ဒီအောက်အောက်ရူပဆန်အရူပဆန်တွေကိုဝင်စားခြင်းရှိပါသလားရှင်ရှိပါတယ်မရှိဘူးเนาะအရူပဘုံမှာဏိရောဓဓမ္မဘက်ဝင်စားလို့ရသလားဆိုရင်ဏိရောဓဝင်စားလို့မရဘူးဗာမိတ်ရှင်ညာဘာဖြစ်လို့တော့ဆိုရင်အော်အော်ရူပဆန်အရူပဆန်တွေကိုဝင်စားခြင်းမရှိတော့ဘူးဘာဖြစ်လို့လဲဆိုရင်ဓမ္မိတ်ရှင်ညာကဒီဏိရောဓဓမ္မဘက်ဝင်စားမယ်ဟိဆိုရင်ဘယ်ဆန်ကနေပြန်ဝင်စားရမှာတော့ရူပဝင်စားတော့ဓမ္မဆန်ကနေပြန်ဝင်စားရမှာအဲ့တော့အရူပဘုံသားတွေကရူပဝဆရဇံတွေကိုလုံးဝမဝင်စားတော့အာကာသနိစ္စယရဏဇံဝိညာဉ်နိစ္စယရဏဇံတွေလည်းမဝင်စားတော့ဘူးဖြစ်ပါတယ်ဒီအတွက်ကြောင့်မလို့အရူပဘုံသားမြမကြီးတွေဒီဘာမဖြစ်နိုင်ဘူးလို့ဆိုရင်ဒီရောဓသမဘက်ကိုဝင်စားလို့မရဘူးဖြစ်ပါတယ်เนาะဒါကြောင့်ကာမတုက္ကတိ9ဘုံအတေညာတကျင်ရူပ15ဘုံဆိုတော့ဒီဘုံတွေမှာပဲဘာဖြစ်လို့ရမှာတော့ဆိုရင်ဝင်စားလို့ရမှာဖြစ်ပါတယ်ရှင်မောင်မေဆွေညာဟုတ်ပြီเนาะဒီတိရပါမလားပါတယ်ဆုံးပါတယ်ရှင်โอเคအစရင်ခဏလေးเนาะဒီဟာလေးတစ်ဆက်တည်းဖြတ်လိုက်မယ်ဆိုတော့ဒီဘက်ဆက်ကပိတ်လိုက်မယ်ဒီဘက်ဆက်နဲ့ဝင်ခဲ့မယ်เนาะဟယ်လိုရပါတယ်ရပါတယ်ရှင်ဟာရပါတယ်ရှင်ခဏလေးနှစ်ချက်လေးတက်လိုက်ပါအောင်မယ်လို့ဆိုခိုင်းကြားပြီလားရှင်ကြားပါလေဟုတ်ကြားပါလေရှင်ဟုတ်โอเคဒါဆိုရင်ဓမ္မိတ်ဆွေများအားလုံးဒါဆိုရင်ဏိရောဓသမဘက်ဝင်စားတာ ਨੇ ရပြီဆာမျက်နှာ35ကိုသွားကြည့်လိုက်ရင်ဏိရောဓသမဘက်ဝင်စားခါနီးဆိုတာလေးကို highlight လုပ်ထားမယ်เนาะဏိရောဓသမဘက်ဝင်စားခါနီးအနာခံပုဂ္ဂိုလ်ဆိုရင်ဘာသောတွေဆိုပါမလဲနေဝသင်္ကနာတဲ့အနာကုသိုလ်သောနှစ်ကြိမ်ယဟန္တာပုဂ္ဂိုလ်ဆိုရင်ဘာသောရီသောပါမလဲနေဝသင်္ကနာနေနာသရိယသောနှစ်ကြိမ်ဒီနိရောဓဆိုတာဘာကိုပြောပါသလဲစိတ်စိတ်တသိစိတ်တစားယုတ်တိချုပ်သွားရောပြီးတော့ကနိရောဓဓမ္မဘက်မှထားသောအခါဆိုရင်အနာဂံပုဂ္ဂိုလ်ဆိုရင်အဲ့ဒီနေရာမှာအနာဂါမိဖြစ်သောသည်တစ်ကြိမ်ယဟန္တာပုဂ္ဂိုလ်ဆိုရင်အရဟတာဖြစ်သောသည်တစ်ကြိမ်ဆိုပြီးတော့စုစုပေါင်းဒါနာဂံပုဂ္ဂိုလ်နဲ့ယဟန္တာပုဂ္ဂိုလ်တွေဒီဟာဖြစ်သွားလိမ့်မယ်ပေါ့เนาะဒီဟုတ်ပြီเนาะโอเค
อาศัยยิ่งชงยิ่งดีเลยสิสิเด็ดดีเลยสิที่สายอยู่ดีจะเพิ่มเฉพาะลาลาโก้นี่เราจะมาประกาศนี่ถ้าเรียบบุญสิ่งลีจ้าตัวพิเศษเอริทบุญสิ่งดูนะวิธีสิ่งบุญสิ่งดูดีถ้าเดลี่สิบแปดนี่มาไปลงส่วนเช่นนี่มาไปส่วนชงนี่เลยสิสิเด็ดดีเลยสิที่สายอยู่ดีเพิ่มดีรอบเฉลาลาไปบ่เนาะว่าไม่ใช่เนี่ยอาศัยที่ฮาริยาบามลาเช่นว่าไม่ใช่เนี่ยยามิโอเคบ๊ายบายบ๊ายบายอาศัยจะเสร็จเสร็จตัวอะไรไหมเนาะที่แบบก็เอากาลีช่วงนี้ตัวเดียร์เนี่ยที่นี่ตัวเดียร์มีอะไรสุดเลยกังสิงโอจีลายอ่ะอันนี้มาเราไม่ใช่เนี่ยนี่เราถ้าทำมาเป็นวันซาร์เรตุเนี่ยตีตัวเย่นี่เราถ้าทำมาเป็นวันซาร์เรตุเนี่ยในแบนเนี่ยบ่เนาะนี่เราถ้าทำมาเป็นวันซาร์เรตุบาร์เรช่วงนี้บาร์เดลเช่นเราไม่ใช่เนี่ยใช่บาร์เรพี่นี่บาร์เดลเช่นเราไม่ใช่เนี่ยกัมมะซายุกัมมะซายุอาหาราซายุนี่เนาะเออสิสิตะติพี่ตาหิยุคแท้ก็ส่วนสิตะซากัมมะซายุสิตะซาอุตุซาอาหาราซายุဆိုပြီးတော့ยุค4မျိုးရှိတဲ့အနေမှာเนาะဒီရရဓမ္မဘက်ဝင်စားတဲ့သူဟာစိတ်စိတ်တသိနဲ့စိတ်တဆာယုတ်တွေချုပ်နေပြီးတော့ကမ္မဇာယုတ်ဥဒုဇာယုတ်အာဟာရဇာယုတ်တွေဟာဖြစ်နေတယ်တေသူဆိုရင်တော့ဘာတွေချုပ်သွားပြီလဲရှင်ရောမိတ်ဆွေများစိတ်စိတ်တသိစိတ်တဆာယုတ်ဇာယုတ်အာဟာရဇာယုတ်ယုတ်လေးမျိုးတဲကစိတ်တဆာယုတ်ကမ္မဇာယုတ်အာဟာရဇာယုတ်တွေအလုံးချုပ်သွားပြီးတော့ဓာတ်ခောက်တယ်ပါဓာတ်ခောက်တယ်ဆွဆွတန်လာမသိဘာယုတ်တွေကြံနေပါမလဲရှင်ရာမေဆွေများဥဒုဇာယုတ်တွေဆက်ပြီးတော့ကြံနေခဲ့မှာပဲဖြစ်တယ်ဟုတ်ပြီနော်ဒါကဘာတော့ဆိုရင်និရောဓတမဘက်ဝင်စားတဲ့သူ ਨੇ တေသူအထုကိုပြောလိုက်တာပေါ့နော်ဒါនិရောဓနဲ့နိဗ္ဗာန်နဲ့និရောဓတမဘက်နဲ့နိဗ္ဗာန်နဲ့ဆိုရင်ဘာထူးလဲនិရောဓကစောစောအတိုင်းပဲစိတ်စီတသိမ့်နဲ့ဘာတွေချုပ်နေမလဲရှင်စေတသာယုတ်တွေချုပ်နေပဲဘာတွေဖြစ်နေမလဲရှင်ဒီမှာမိတ်ဆွေများကာယယုတ်ဥဒုဇာယုတ်ဟာရသာယုတ်တွေဖြစ်နေတော့နိဗ္ဗာန်ဆိုရင်တော့အကုန်လုံးချုပ်သွားပြီမဟုတ်ဘူးလားရှင်ဒီမှာမိတ်ဆွေများဒုက္ခနဲ့ဒုက္ခတွေအားလုံးဘာဖြစ်သွားတာတော့ဆိုရင်ချုပ်နေသွားပြီဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်မှာဖြစ်နေတဲ့တရားရှိသေးလားမရှိတော့ဒီတော့ဒါကြောင့်မလို့ဒါလေးတရားတော့မေခေါဟောင်းနေတဲ့ခါကြရင်လည်းတွေ့ပါလိမ့်မယ်နော်ဒီမှာမိတ်ဆွေများအဲ့ဒါကြောင့်မလို့သိစိတ်တော့မပြောတော့ဘူးဆိုတော့ကဒီနေ့ဒီနားလေးမှာနားထားလိုက်မယ်လीเนาะဒရမိတ်ဆွေများဟုတ်ပြီလားရှင်ဟုတ်ပါအဲ့ဒါဆိုရင်ဒီနေ့ကဘာအလုံးပြီးသွားပြီတော့ဆိုရင်အပနာဇောဝါရမနောဒွာရဝိသီဆိုတဲ့အခန်းအလုံးပြီးသွားပြီဖြစ်ပါတယ်မနက်ပြန်ကြရင်တော့ဒီမလို့ဇဝနာဝါရလေးကနေပြီးတော့ဂျန်တဲ့အပိုင်းလေးတွေဆက်သွားကြမယ်လीเนาะဒရမိတ်ဆွေများโอเคဟုတ်ပြီရပါပြီလားရှင်ရပါပြီရှင်โอเคပါ ဟာလဲပါလားရှင်ဟာလဲပါလဲရှင်မဟုတ်ပြီเนาะအဲ့တော့ပြီးခဲ့တဲ့တစ်ခေါက်ကတက်ထားတဲ့သူတွေဆိုရင် revision ဖြစ်တာပေါ့အခုတစ်ခေါက်ဆိုရင်တော့လဲဒါပို့ပြီးတော့နားလဲသွားမှာပေါ့เนาะအခုမှစတက်တဲ့သူတွေကလည်းပဲစူးစမ်းပြီးတော့နည်းနည်းလေးအားထည့်လိုက်လို့ရှင်เนาะရသွားမှာပါလေညာဆိုရင်ဂျာမိတ်ဆွေများနဲ့ဣမွန်တို့နှမအဓိကအရေးကြီးတာဒီဝီထီတွေဖြစ်ဖို့အရေးကြီးနေတာဟုတ်တယ်เนาะရှင်ကကာမဇောတွေဇောတဲ့ဝီထီတွေကြီးပဲဖြစ်မနေနဲ့အပနာဇောတွေဇောတဲ့ဝီထီလည်းဖြစ်အောင်လို့ကြိုးစားကြရမယ်ဟုတ်တယ်เนาะအပနာဇောတွေဇောတဲ့ဝီထီဖြစ်မှအရိယာပုဂ္ဂိုလ်ဖြစ်မှဆိုတော့လေเนาะနောက်မယ်ကြောင်းလိုက်အောင်တလန်းအောင်မယ်ကာမနာနော်ဘယ်နာโอเคโอเคအဲ့ဆိုရင်အားလုံးပဲမနက်ဖြန်ပြန်တွေ့ပါမယ်နော်နာနာရှင်အဲ့ဆိုရင်အားလုံးပဲတနင်္လာနေ့ဘုရားရှိခိုးမြတ်တမ်းပေးဝေကြပါစို့ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာသရိယဂုဏောအနန္တောသံဃာဂုဏောယေရှုစတိမြတ်ဘောဒေဝတာမိယောတိယနုလသောမူ၍ရှိခိုးတော်ဘာဟိရှင်ဖေယျယနေ့ယခုဤဓမ္မဒေသနာတော်ကိုနာ
ายุเตจายาโตพุทโธกามุโรอิภูบากาโตโกละกาชะนีตะเนนฤดวามิสิตะเนนะตะเนตุญะตะเนนายุณีเซนิสောက်ติทาโตตีลากุโตเตยธรรมโตโกยุติสวานายุเตจาจาโตวามิสิโตอิธรรมตาวะนาภาวนากามุกุโตเมตตาเสดนาภิญโพชะเตจาปิยะโตธรรมเตตนาภาวนากามุกุโตโกกัมมิตะเนสาสวามิเตตะเนสาด้วยวะลุแดปิทาจาโตกุโตชินโตอิทานากามุกุโตสุสุโรโก32ปุญญะเจริญจากုံတော့ဝိနည်းသူခိတာဒုခိတာတတဝါနန္ဒာရူအမြပေးဝေပါဤအလုံးပဲမြရကြပြီဒါရုခရမဏာချပြီးလည်းအလုံးကိုစိတ်နဲ့ပြအကျမ်းမှလည်းဖြာနိုင်ကြပါစေရှင်အလုံးစိတ်ချမ်းသာခြင်းကိုဤကျမ်းမှခြင်းတို့နေပြည့်စုံ၍ပေးဥပအန္တရာယ်များကင်းရှင်းကြပြီးလည်းကောင်းချုပ်ပေးမိလို့အင်စန္ဒများနေပြည့်စုံနိုင်ကြပါစေရှင်အလုံးကြာကြာသည်များရှိသည်များကုသိုလ်အမြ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 ယူတော်မူကြပါကုန်လောတာတုတာတုတာတုအာလောအာလောသာသမ ्या ရှိရှိသမ ्या သို့တူအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအာလောသာသမ ्या ရှိရှိသမ ्या သို့တူအမြအမြအမြယူတော်မူကြပါကုန်လောတာတူဒါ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 တူ
ดมาไม่เสียอย่าอารมณ์เป็นเส้นทางอ่ะตัวแม่ผู้ในเป็นตัวย่าอย่าอย่าจ้าอาชีพที่บารมีเท่าเป็นกุศลทุ่มยาที่จะไปเสียเองเรื่องเสนอปีบาร์ดีจะมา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 จะม